အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆီယမိုးရှင်ရဲ့သူစိတ်ရကြတိုင်းဖတ်ဖို့ဆိုတဲ့စာအုပ်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်သူစိတ်ရကြတိုင်းဖတ်ဖို့စိတ်ဓာတ်ပြန်တက်လာဖို့အကောင်းဆုံးနီလန်လေးတွဲတကယ်တော့စိတ်ဓာတ်ကြတယ်ဆိုတာတင်တယောက်တည်းမဟုတ်ပါဘူးကျွန်တော်တို့လူသားအားလုံးစိတ်ဓာတ်ကြတတ်ပါတယ်ကျွန်တော်လည်းစိတ်ဓာတ်ကြတတ်ပါတယ်ဒါကြောင့်တင့်မှာစိတ်ဓာတ်ကြဖို့ရှိပါတယ်အားငယ်စရာမလိုပါဘူးပိုက်ဆံမရှိလို့ချစ်သူနဲ့အဆင်မပြေလို့မိသားစုနဲ့အဆင်မပြေလို့အလုံးမအဆင်မပြေလို့ဆောင်ဝေးဝဲကြလို့ရုံမလာလို့စသဖြင့်အမျိုးမျိုးကိုစိတ်ထဲကျနေတတ်ကြပါတယ်စိတ်ထဲကျတာဆင်းရဲချမ်းသာမရွေးပါဘူးပိုက်ဆံချမ်းသာတဲ့သူတွေတော့စိတ်ချမ်းသာမယ်လို့တင်ထင်မှာပေါ့တကယ်တော့တင်ထင်တယ်လို့မဟုတ်ပါဘူးဥပမာတင်ကတိတ်မချမ်းသာတဲ့တာမန်ရုံဝင်တဲ့တယောက်ဖြစ်ပြီးတင်မှာတင်အရင်ကြိုက်တဲ့ iPhone လေးတစ်လုံးရှိတယ်ဆိုပါစို့အဲ့ဒီ iPhone လေးတနည်းအားမှာမိကြံခဲ့ရဆိုရင်တင်ဘလို့ခင်စားရမလဲခဏလောက်တွေးကြည့်လိုက်ပါ9သိန်း8သိန်းလောက်တန်မိုးရှိတဲ့ပစ္စည်းတစ်ခုအတွက်အဲ့ဒီလောက်တောက်ကတွေရောက်ပြီးစိုးရင်ပူပန်တတ်နေရင်တင်းထောင်မှများစွာချမ်းသာတဲ့သူတွေရောဘလို့စိတ်ထဲမှာဖြစ်နေမင်းထင်လဲသူတို့တွေကဒီလောက်ချမ်းသာရင်တော်ပါပြီဆိုပြီးရက်သွားတဲ့သူမရှိပါဘူးဒီထက်ပိုချမ်းသာဖို့ကြိုးစားနေတဲ့သူတွေကြီးပါပဲသူတို့မှရှိတဲ့ချမ်းသာမှုတွေကိုမပြောက်ပြောင်းအမြဲထိန်းသိမ်းနေရပါတယ်တကယ်တော့အောင်မြင်မှုဆိုတာပျော်ရွှင်မှုပါလူတွေကပျော်ရွှင်မှုရဖို့ပိုက်ဆံကအထူးကကြတယ်လို့သတ်မှတ်လိုက်တယ်။အဲ့ဒီတော့ပိုက်ဆံနဲ့ပျော်ရွှင်မှုဆိုတဲ့ညီမျှချင်းနဲ့သူတို့ဘဝကိုပေါင်ခတ်လိုက်တယ်။သူတို့အဲ့ဒီဘောင်ထဲမှာနေခိုင်ကြတယ်။ဒါပေမဲ့သူတို့ပျော်ရွှင်ခြင်းအစင်မှန်ကိုမရရှိကြဘူး။သူတို့ဘဝတွေကိုလောဘတွေနဲ့အနာသက်တယ်။သူတို့ရဲ့ညီမျှချင်းကလောဘနဲ့ပိုက်ဆံပေါင်းရင်ပျော်ရွှင်မှုဖြစ်လာတယ်။ကျန်လာတော့ညီမျှချင်းရဲ့တစ်ဖက်ကပျော်ရွှင်မှုသူတို့ရှိမှမရှိတော့ဘူး။သူတို့ရှိမှကြံခဲ့တာကလောဘနဲ့ပိုက်ဆံဖြစ်သွားတယ်သူတို့ရဲ့ဘဝတွေကဘာနဲ့တူလဲဆိုတော့ကြောက်တုံအကြီးကြီးတတုံကိုအယမ်းမတ်တဲ့တောင်ကုန်းပေါ်ကိုတွန်းတင်နေရတယ်လို့ပဲသူတို့တက်လာမြင်လာလေးလေးအဲ့ဒီကြောက်တုံကြီးကိုနောက်ပြန်မကြအောင်အပူဆက်ရလေးလေးပါပဲတချို့ကလည်းအဲ့ဒီကြောက်တုံကြီးတွန်းနေတော့အယမ်းလာတဲ့ကြယ်လေးတွေရဲ့ပဝင်းကျင်ကငှက်ကလေးတွေရဲ့ဒီဆိုတဲ့တွေကိုမခံစားမိလိုက်ကြဘူးတချို့ကလည်းမနိုင်တဲ့ကြောက်တုံကြီးမို့လို့ဒလိခောက်ခွေးပြုတ်ကြကြတယ်တချို့ကလည်းချွေတန်တရရဲ့နဲ့တချို့ကတော့ထိတ်ဆုံးရောက်သွားကြတယ်ဒါပေမဲ့နောက်ထပ်တရမယ့်တောင်တွေအများကြီးရှိမှအပေါ်ဆုံးရောက်မှတီးခွင့်ရလိုက်တယ်ပိုက်ဆံနဲ့တတ်မှတ်ထားတဲ့အောင်မြင်မှုနောက်ကိုလိုက်ရင်ဘဝမှာအရေးအကြီးဆုံးအရာအလုံးကိုဆုံးရှုံးလိုက်ရတယ်ပိုက်ဆံကအရေးမကြီးဘူးလားလို့မေးရင်တော့အရေးကြီးပါတယ်ဒါပေမဲ့ပြုရှင်မှုကိုပေးဆွမ်းနိုင်တဲ့တခုရဲ့တော့အကြောင်းရင်းတော့မဟုတ်ပါဘူးသူကအစက်ပိုင်းတစ်ခုထက်မပိုပါဘူးတတ်မှတ်တဲ့သူပေါ်မှာတော့မူတည်ရပါတော့တင်ကပိုက်ဆံတည်တာပျော်ရွှင်မှုကိုဆောင်ကျင်းပေးနိုင်တဲ့အရာလို့သတ်မှတ်ရင်တော့ပိုက်ဆံတွေရှာပြီးပြောင်းဆန်းရှင်းနိုင်ပါတယ်။အဲ့ဒီလိုမှမဟုတ်ဘဲပိုက်ဆံကအရာရာမဟုတ်ဘူးလို့တင်ယူဆရဆိုရင်တော့အောက်ပါနီလန်လေးမျိုးအတိုင်းဆန်းကြည့်စေချင်ပါတယ်။တစ်အတွေးတွေကိုပြောင်းလဲကြည့်လိုက်ပါ။စိတ်ကအရာရာပါပဲ။ဥပမာတင်ကြုံဘူးလား။တင်မှန်နဲ့ကြည့်လိုက်တော့တစ်ခါတလေမှချောနေတတ်ပါတယ်။ထိုးချိန်မျိုးဆိုကိုကိုကိုအားရနေတတ်ပါတယ်။သူရှိသူရှိကိုထွက်တော့လဲယုံကြည်မှုအပြည့်နဲ့ထွက်နိုင်ပါတယ်။ထုံးနေမျိုးစုဘာပဲလုပ်လို့အောင်မြင်တာများပါတယ်။ဒါပေမဲ့ကျွန်တော်တို့တွေကမှန်ကြည့်ပြီးကိုယ့်အပြစ်ကိုအရှာကြဆုံးလူသားမျိုးတွေလေ။နှခေါင်းကမလှဘူး၊နှရွက်ကကားတယ်၊မျက်လုံးကဆွေးတယ်၊ကိုယ့်ကိုယ်ကိုကဲ့ရစ်ပြီးတော့စိတ်ဓာတ်ကိုအောက်ဆုံးထိဆွဲချလိုက်ကြပါတယ်။ထုံးနေမျိုးဆိုရင်တော့စိတ်ဓာတ်တွေချနေတတ်ပါတယ်။ကိုယ့်ကိုယ်ကိုယုံကြည်မှုကကျသွားတယ်။အကျိုးဆက်အနေနဲ့တနေ့လုံးကိုပါလို့လို့အဆင်ပြေတော့ဘူးဒီအခြေအနေကိုပြန်သုံးသပ်ကြည့်အောင်တင့်ရုပ်ကတလောက်ပါပဲပြောင်းသွားတာကတင့်စိတ်ပါတင့်စိတ်ကတင့်ကိုအချင်းချလိုက်တယ်တင်ကလည်းအချင်းချခံရအောင်နေရာမကလိုက်ပြီးတွေးတယ်စိတ်ကအရာရာပါပဲအလူတယောက်လေထဲမှာလွင့်မျောနေတဲ့ကြိမ်တွေကိုလည်းရှင်ရုပ်တွေဈာရုပ်တွေအဖြစ်မြင်ကြည့်လိုက်လို့ရတယ်ရဘက်ခေါင်းရင်းမှာထောင်ထားတဲ့ဖြားလိုက်ကြီးကိုလည်းတရေလို့တွေးပြလိုက်လို့ရတယ်အဲ့ဒီတော့တေချာပြန်ပြီးစဉ်းစားရင်ပြုရှင်မှုရဖို့ဆိုတာစိတ်ကိုပြင်ရမှာပါပိုက်ဆံမဟုတ်ပါဘူးပိုက်ဆံနဲ့ညီမျှချင်းချခြင်းရင်လည်းရပါတယ်ဒါပေမဲ့အဲ့လိုစဉ်းစားရင်တော့စိတ်ချမ်းသာဖို့ပိုက်ဆံအရင်ရှာကြည့်လိုက်ပါဒီစာအုပ်ကိုဖတ်နေကြတဲ့ကတင်စိတ်ဓာတ်ပြန်တတ်ခြင်းတဲ့သူဆိုတာသိကြပါတယ်တင့်အကျွေးတွေနည်းနည်းလောက်ပြောင်းလဲကြည့်ပါတင်ရဲ့အထက်ကသူတွေကြီးပဲမကြည့်ပါနဲ့တင်စိတ်ဓာတ်ကျနေလေဆိုရင်ဘတ်စကားတွေဈာတဲ့ပြေးလွှားပြီးပန်းရောက်နေတဲ့ကလေးတွေသူများကြောင်းစင်ဝတ်စုံလေးတွေကိုငေးကြည့်နေတဲ့ကလေးတွေတနေ့လုံးမှာထမင်းတစ်နက်ပဲစားရတဲ့သူတွေအာဖရိကမှာနှစ်ရက်မှတစ်ခါလောက်ပဲအစာစားခွင့်ရတဲ့ကလေးတွေကိုအားနာပါတင့်မှာရုပ်ပိုင်းဆိုင်ရာအားနည်းချက်ရှိတယ်လို့ထင်ရင်ဆယ်ထဲမှာတင်ခဲ့ရဘူးရဲ့ဟယ်လင်ကယ်လာကိုအားနာပါ
မျက်စီလည်းမမြင်နားလည်းမကြားခဲ့တဲ့ Helen တော့ဘဝကိုရင်ဆိုင်နိုင်ရင်တင်ကရောတင့်မျက်လုံးမလှဘူးထင်ရင်တစ်ခါတော့မျက်လုံးမိတ်ပြီးလမ်းလျှောက်ကြည့်ပါဦးမျက်စီမမြင်တဲ့သူတယောက်ဆိုရင်ရောဘယ်လိုနေမလဲတင်အရန်ကံကောင်းပါတယ်တင်ဆိတ်နေကြနေတဲ့အချိန်ဒီစားကိုတင်ဖတ်နိုင်ပါတယ်ဘဝရဲ့အလှပတွေကိုခံစားနိုင်ပါတယ်မနှက်ဖြန်ဆိုတာမတိကျတဲ့အရာမို့လို့လက်ရှိအချိန်ကိုလေးစားပါဘယ်တော့မှမကောင်းတဲ့စိတ်ဓာတ်နဲ့အရာရာကိုမကြည့်ပါနဲ့အဲ့ဒါဟာဆိတ်တဲ့ကြခြင်းရဲ့အထူးအကြောင်းရင်းတစ်ခုပါအချုပ်ခံတဲ့ကအချင်းချခံထားရတဲ့အချင်းသားနှစ်ယောက်ကပြတင်းမောက်အပြင်ဘက်ကိုပြန်ညွှန်ကြည့်လိုက်တယ်ပထမတစ်ယောက်ကပြောတယ်အပြင်မှာရေဘွက်တွေကြီးပဲစိတ်ပြတ်ဖို့ကောင်းလိုက်တာဒုတိယတစ်ယောက်ကပြောတယ်ဒီညကလာတာရင်တော့ကျယ်လူလဲဆုံပြီးအရန်လှလိုက်တာလူတွေရဲ့အတွေ့တွေဟာလူတွေရဲ့ပျော်ရွှင်မှုပါပဲတင်မပြောင်းလဲနိုင်တဲ့အရာတွေကိုအကောင်းမြင်ကြည့်ပါတင်အရင်ကထပ်ပို့ပြီးစိတ်ချမ်းသာလာတာတွေ့ရလိမ့်မယ်နှစ်တင့်ကိုတင်ချီကျူပါတင့်ကိုတင်အမြဲအပြစ်ရှာနေတာကိုခဏလောက်ရပ်ပြီးတစ်ခါလောက်ဖြစ်ဖြစ်တင့်ကိုတင်ချီကျူကြည့်ပါတင်ပါပဲလို့လို့တစ်ခါခုအောင်မြင်စွာပြီးဆုံးသွားတိုင်းတင့်ကိုတင်ချီကျူဖို့မမေ့ပါနဲ့လူတိုင်းလူတိုင်းမှာပင်ကိုအရေးချင်းရှိပါတယ်တင့်မှာလည်းရှိပါတယ်တင့်မှာချီကျူစရာတစ်ခုမှမရှိဘူးလို့တင်ထင်လို့လားချီကျူစရာတစ်ခုခုရအောင်ဖန်တီးပါဥပမာစိတ်သဘောထားကောင်းအောင်နေကြည့်ပါဒါဟာတော်တော်လေးကိုချီကျူစရာကောင်းတဲ့အရာပါဒါမှမဟုတ်ကိုကိုကိုနှိတ်ချပြီးနေကြည့်ပါဒါဟာလည်းလူတိုင်းမလုံနိုင်တဲ့အရာအတွေးပါဒါမှမဟုတ်အချိန်လေးစားတဲ့သူတယောက်ဖြစ်အောင်နေကြည့်ပါဒါကလည်းတော်တော်ကိုချီကျူးစရာကောင်းတဲ့အချက်ပါအဲ့ဒါလေးလုပ်ဖို့ပိုက်ဆံတစ်ပြားမှမလိုပါဘူးတင်လှုပ်ရှင်ဖို့ပဲလိုတာပါနောက်တစ်ချက်အရေးကြီးတာကသူများကိုလည်းချီကျူးပါရိုးရိုးသားသားချီကျူးတာကချီကျူးခံရတဲ့သူကိုလည်းစိတ်ချမ်းသာစေပါတယ်3ဘောင်ထဲမှာမနေပါနဲ့တိကိုတင်ပေါက်ခတ်ထားတာအရင်ဆိုပါတယ်တခုခုကိုမလုံနိုင်ဘူးအခက်ခဲတခုကိုမဖြတ်ကျော်နိုင်ဘူးစသဖြင့်တွေးရတာအရင်တွေပါတယ်ဒါပေမဲ့အဲ့ဒီလိုတွေးတာဟာဘာမှကိုအသုံးမဝင်ပါဘူးတင်းရဲ့ comfort zone တွေကထွက်ကြည့်ပါဥပမာတင်းကအင်္ဂလိပ်စာသင်တဲ့တခုမှအမြဲတမ်းရှေ့ထွက်ပြီးမပြောရဘူးဆိုပါစို့တစ်ခါတော့ထွက်ပြောပြီးအောင်ထွက်ပြောပါအဲ့ဒီလိုများများလုပ်ပြီးမှတင်းကိုတင်ယုံကြည်မှုတက်လာမှာပါအကျိုးဆက်အနေနဲ့တင့်ကိုတင်ချီကျူဖို့အရာတွေတိုးလာမှာပါတင့်ကိုတင်လက်ခံမှာဒီအချက်ကအရင်ကအရေးကြီးပါတယ်တင်ကစင်ရသည်ဖြစ်စေဝါသည်ဖြစ်စေပိန်သည်ဖြစ်စေတင့်ကိုတင်လက်မခံသေးတဲ့၍ဖုံးကွယ်ဖို့ကြိုးစားနေတဲ့၍တင်မလုံးယုံမှုတွေနဲ့စိတ်ဆင်းရဲနေရအောင်မှာပါပဲလောကကြီးနဲ့တားကြဖို့ဆိုတာအရင်ဆုံးကိုယ့်ကိုယ်ကိုလက်ခံရပါတယ်တင့်ကိုတင်လက်ခံသွားရင်တင်းရဲ့ရုပ်ရည်ဟာတိတိတတ်တာကိုပြောင်းလဲသွားပါလိမ့်မယ်ယုံကြည်မှုအပြင်းနဲ့အယံကိုကြည့်လို့ကောင်းနေပါလိမ့်မယ်။ဒါကြောင့်တင့်ကိုတင်လက်ခံမှာယုံကြည်ပါ။ဘောင်ထဲမှာမနေပါနဲ့။ဘောင်အပြင်ထွက်ကြည့်ပါ။အပြင်မှာအယံလာပါလေ။လေမိမိမှာရှိတာကိုတန်ဖိုးထားပါ။တချို့သူတွေကသူတို့မှာရှိတာကိုတန်ဖိုးမထားတတ်ကြပါဘူး။ iPhone လေးလိုချင်တာပဲတည်တယ်။ပထမဆုံးဖုန်းလေးမကင်နိုင်တော့ကခံစားချက်ကိုမမှတ်မိကြဘူး။မိမိအိမ်ရဲ့လုံခြုံအေးမြမှုကိုခီးထွက်နေတော့ဒုက္ခရောက်နေတဲ့အချိန်မှာတန်းတားတတ်ကြပါရဲ့အိမ်မနေတော့ကတော့အကူမရှိလို့အိမ်ကအထမင်းလို့ဆက်တပြင်းစင်ကြီးအမျိုးမျိုးပေးတတ်ကြပါရဲ့ကျမချင်းရဲ့အကျိုးကျေးဇူးကိုမြင်မကောင်းမှသတိရကြပါရဲ့မအီမတာနဲ့နေထိုင်မကောင်းတဲ့အချိန်မှာနေထိုင်ကောင်းတော့ကဘလို့ဆိုတာကိုသတိရပါရဲ့ပုံမှန်အတိုင်းနေကောင်းနေချိန်မှာတော့ကျမကြီးရဲ့တန်ဖိုးကိုမတိတတ်ကြပါဘူးဒါကြောင့်မိမိမှာရှိတာလေးတွေကိုတန်ဖိုးထားကြပါဖိုင်ကလေးများကပြည်တဲ့ဘွားတတနာတခါတော့ငါတက္ကသိုလ်တစ်ခုမှာအတူတူတက်ခဲ့တဲ့ငွေချင်း၃ယောက်ရှိပါတဲ့တနေ့တော့သူတို့၃ယောက်ပြန်ဆုံမိကြပြီးစကားလက်ဆုံးပြောကြရတာကနေပြင်ဆင်ယူသွားပြီဖြစ်တဲ့သူတို့ရဲ့တက္ကသိုလ်တုန်းကဆရာကြီးစီအလဲသွားဖို့အကြံရသွားပါတယ်သူတို့သွားလေတော့ဆရာကြီးကနှွေးထွေးစာကြိုးဆိုပါတယ်သူတို့အားလုံးစကားပြောရတာကနေသူတို့ဘွားမှာအလုံးမှာကြုံတွေ့ရတဲ့ချိန်ပြည့်ကြီးမှုတွေအကြောင်းရောက်သွားပါတယ်ဆရာကြီးကလာလေတဲ့သူတပည့်တွေကိုလက်ဖက်ရည်ဧခံမှုမိဖို့ကြောင့်လည်းကိုဝင်သွားပါတယ်ခဏအကြာမှလက်ဖက်ရည်အိုးနဲ့အတူခွက်များကိုကင်ပြီးထွက်လာပါတယ်ဆရာကြီးတင်လာတဲ့ခွက်များထဲမှာတော့ကြွေခွက်ပလတ်စတစ်ခွက်ဖန်ခွက်စသဖြင့်အစုံအလင်ပါပဲတချို့ခွက်များကတော့တာမန်ပုံတုံးခွက်များဖြစ်ပြီးတချို့ခွက်များကတော့ဈေးကြီးပြီးလက်ရလည်းအတော်မြောက်ပါတယ်ဆရာကြီးကတပည့်တွေကိုလက်ဖက်ရည်သုံးဆောင်မှုဖိတ်ခေါ်လိုက်ပါတယ်တပည့်တွေလက်ဖက်ရည်ခွက်များကိုစတင်ပြီးသုံးဆောင်ချိန်မှာတော့ဆရာကြီးကစကားဆပြောပါတယ်။မင်းတို့တွေအားလုံးပုံစံခတ်သုံးသုံးခွက်တွေကိုမသုံးမဲနဲ့လှပတဲ့ခွက်တွေကိုပဲရွေးချယ်ကြတာကိုသတိထားမိကြလား။
အဓိကမင်းတို့မှာဖြစ်အားတွေဝင်လာတဲ့အကြောင်းရင်းကတော့မင်းတို့တွေဟာအချိန်တိုင်းမှာအကောင်းဆုံးတွေပဲလိုချင်ကြပြီးမင်းတို့အတွက်တကယ်အသုံးဝင်လားမဝင်လားကိုတခါမှတည်တည်ချာချာမစဉ်းစားကြတာပါပဲမင်းတို့လှပတဲ့ခွက်တွေကိုရွေးလိုက်ပေမဲ့လက်ဖက်ရည်ရဲ့အရသာကတော့ဒီအတိုင်းပါပဲမင်းတို့တကယ်တောက်ချင်တာကလက်ဖက်ရည်ဖြစ်ပေမဲ့မင်းတို့အားလုံးလက်ဖက်ရည်အကြောင်းကိုမေ့ပြီးခွက်အကောင်းစားကိုအရင်ရအောင်ကြိုးစားကြရတယ်။ပြီးတော့ဘသူခွက်ကပိုကောင်းလဲဆိုတာတယောက်နဲ့တယောက်အကဲခတ်ကြရတယ်။လက်ဖက်ရည်အရသာတောင်းတစ်ခါတလေမေ့နေတတ်ကြပါရဲ့။ကဲအခုစဉ်းစားကြည့်လက်ဖက်ရည်ဆိုတာမင်းတို့ရဲ့ဘဝကိုဆိုလိုတာပါ။ခွက်ကတော့မင်းတို့ရဲ့အလောအကန်းယာတို့ပိုက်ဆံတွေပါ။ခွက်နဲ့တူတဲ့အလောအကန်းယာတို့ပိုက်ဆံတွေကဘဝကိုထည့်ထားတဲ့ခွက်တစ်ခုပါ။အဲ့ဒါတွေကခွက်ကလေးတွေကဘဝရဲ့အတိတ်ပဲမဟုတ်ပါဘူး။ကမ္ဘာမှာအပျော်ဆုံးလူသားတွေကအကောင်းဆုံးသောအရာအလုံးကိုပိုင်ဆိုင်ခြင်းမရှိပါဘူး။သူတို့တွေကသူတို့စီမှာရှိတဲ့အရာတွေကိုအကောင်းဆုံးဖြစ်အောင်လုပ်လို့ရှိပါတယ်။ဒါကြောင့်ရိုးရိုးရှင်းရှင်းနေပါ၊ရရရော်ရော်ချစ်ပါ၊နက်နက်ရှိုင်းရှိုင်းကြည့်ဆိုင်ပါ၊ကြည်ကျဉ်နာနာပြောဆိုပါ။ပြီးရင်တော့လက်ဖက်ရည်ကိုတုံးဆောင်ပါတော့။ဒီပုံမြင်လေးကဘဝမှာမကြိုးစားဖို့ပြောတာမဟုတ်ပါဘူး။လောကကြီးမှာမြတ်မြတ်တတအယုံဆိုင်တတ်ဖို့ကိုဆိုလိုတာပါ။အကောင်းဆုံးကြိုးစားပါဒါပေမဲ့လောဘတွေအရင်မတက်မိပါစေနဲ့တိမရှိတာတွေကိုအကောင်းဆုံးဖန်တီးပါစင်ကောင်ကပေးတဲ့ဘွားတင်ငန်းစာတခါတော့ငါလူတယောက်ဟာခရီးသွားနေရင်ဆင်းရဲထားတဲ့အနာကိုဖျက်သွားမိတဲ့အခါမှာဆက်ကျင်ရလိုက်ပြီးဒီလောက်ကြီးမားတဲ့ဆင်းရဲကိုဘာလို့အများကြိုးတိတိလေးနဲ့ချုံနောက်လို့ရတာလဲလို့သူကစဉ်းစားမိသွားပါတယ်ချင်းကျိုးတွေနဲ့လည်းမချီထားလောင်အိမ်နဲ့လည်းမထည့်ထားပဲနဲ့ဘလို့ထိန်းထားတယ်လဲဆိုတာကိုစဉ်းစားရခတ်သွားပါတယ်ဆင်းရဲအချိန်မီွေးကျိုးတွေကိုဖျက်ပြီးထွက်ပြေးသွားနိုင်ပေမဲ့တကောင်မအဲ့လိုမပြေးတာကိုတွေ့ရတော့သူအရန်အံ့ဩသွားပါတယ်ဒါနဲ့သူလည်းအရန်တိကျင်စိတ်ပြင်းသွားပြီးအနည်းနာမှရှိတဲ့ဆင်းရဲကိုဘာလို့အများဆင်းရဲကထွက်ပြေးဖို့မကြိုးစားရလဲလို့မေးလိုက်ပါတယ်ထိုကမှဆင်းရဲကြီးကရှင်းပြပါတယ်ဆင်းကလေးတွေကိုငင်းငယ်ကလေးကအရွယ်အစားတစ်မျိုးတည်းတော့ကျိုးနေပဲခြီးခဲ့ပါတယ်အဲ့ဒီအရွယ်တုန်းကသူတို့ကျိုးတီတီလေးတွေကကောင်းကောင်းထိရှုံနိုင်မယ်လေသူတို့ကြည်လာတဲ့အခါမှာတော့သူတို့ကိုအဲ့ဒီကျိုးတွေကကောင်းကောင်းထိရှုံထားနိုင်နေဆိုတာကိုတတိချာယုံကြည်သွားပါတယ်အဲ့ဒါကြောင့်သူတို့ဘယ်တော့မှထွက်ပြေးဖို့မကြိုးစားတော့တာပါလို့အချိန်နှိမ်ကဖြေချခဲ့ပါတယ်သူလည်းအယံကိုအံ့ဩသွားပါတယ်ဒီစင်တွေဟာသူတို့ကိုခြိထားတဲ့ကျိုးတွေကိုမဖျက်နိုင်ဘူးလို့ယုံကြည်နေတဲ့အတွက်လွတ်မြောက်အောင်မကြိုးစားပဲအမြဲအချို့အနှောင်းအခိုင်အစားခံနေရတာကိုသိလိုက်ရပါတော့တယ်ဒီစင်းရလိုပဲကျွန်တော်တို့ဘုရားမှာတစ်ချိန်တစ်ခါကြောက်ရွံ့ဘူးယုံနဲ့မလုံနိုင်ဘူးလို့ယုံကြည်ပြီးမလုံဖြစ်တဲ့အရာတွေဘလောက်တောင်များများဆဆရှိနေပါပြီလေကြောက်ရွံ့ခြင်းဆိုတာတင်ယူခြင်းရဲ့တစ်စိတ်တစ်ပိုင်းမှာဒါကြောင့်လက်မမြောက်အရှုံးမပေးပဲအရာရာကိုရင်ဆိုင်ကြပါစို့ကြောက်ရွံ့လို့စိတ်ညစ်နေအခုပဲပြန်ပြီးကြိုးစားကြည့်ပါနော်တောမဲ့အယ်ဒီဆင်ဟာအချိန်မောင်းမြောင်းစွာကြိုးစားပြီးမှမိလုံးကိုတီထွင်နိုင်ခဲ့တာပါလဲကြတိုင်းပြန်ထပါသူများထူပေးမှပြန်ထားတဲ့ရင်ထူပေးမဲ့သူမရှိတဲ့နေ့တနေခံရလိမ့်မယ်လူတိုင်းဘဝပန်တိုင်းကိုလျှောက်လန်းရမှာချော်လဲတတ်ကြပါတယ်ခုဘာသာပြန်ထားခဲ့ရတာတွေလည်းရှိတယ်တချို့သူတွေကူညီပြီးထားခဲ့ထူခဲ့တာတွေလည်းရှိတယ်ကျွန်တော်ဘဝမှာတော့များသောအားဖြင့်ခုဘာသာထားခဲ့ရတာများပါတယ်ထူပေးတဲ့သူဆိုတာမရှိတဲ့လောက်ကိုရှားပါတယ်ဘေးနာကဖျက်လျှောက်သွားရင်လှည့်ကြည့်ယုံကြည့်သွားတဲ့သူတွေလည်းရှိပါတယ်ဒါပေမဲ့သူတို့ကိုကျွန်တော်မမုန်းပါဘူးသူတို့ကြောင့်ကိုဘာသာပြန်ထားတဲ့လေးကျင့်ကိုမွေးယူတတ်ခဲ့တာပါသူတို့ကြောင့်ပဲငါသာလင်းငါဘဝရဲ့ပဲ့ခံရှင်ဆိုတာကိုလက်ခံလာတတ်ခဲ့တာပါချော်လဲတာတဘာဝဆိုပေမဲ့ပြန်မထနိုင်ရင်အပြန်အဆိုင်များတဲ့ဒီနေ့ခေတ်ပြိုင်ပွဲကြီးထဲမှာတက်နေခံရနိုင်ပါတယ်ဒါကြောင့်တင်းချော်လဲတိုင်းတစုံတယောက်လာထူပေးပါစီလို့ဆုမတောင်းပါနဲ့တင်းဘာသာပြန်ထနိုင်အောင်ကြိုးစားပါတင်းပြန်ထနိုင်တဲ့အချိန်ရေများလာလေးလေးတင်းကိုတင်းပို့ယုံကြည်လာလေးလေးပါပဲလူကြီးမှုတွေများလာလေးလေးတင်ဟာဆွမ်းအားတွေပူရှိလာလေးလေးပါပဲပထမသူတို့တင်ကိုလစ်လျူရှုမယ်နောက်တော့တင်ကိုလှောင်ရင်မယ်နောက်တော့တင်ကိုတိုက်ခိုက်မယ်အဲ့ဒီနောက်တင်နိုင်လိမ့်မယ်မဟာတမဂန္ဒီကျွန်တော်အရန်တဘောကြတဲ့ဆိုရိုးလေးပါတကယ်လဲမှန်ပါတယ်ဒါပေမဲ့တေချာပြန်ဖတ်ကြည့်ရင်အပေါ်ကသုံးစင်းကိုဖျက်ချော်နိုင်မှတင်အနိုင်ရမှာပါလူတော်တော်များများကအပေါ်ကသုံးစင်းတံကိုမခံနိုင်ကြပါဘူးအမြင်သူတွေပဲကြော်ဖြတ်နိုင်ကြတာပါတင်ရောဘဝမှာအမြင်နဲ့သူမဖြစ်ချင်ဘူးလားတင့်ကိုလေးလျူရှုတဲ့သူတွေလည်းတင်ကြုံခဲ့ပုံမဲ့တင့်ကိုလောင်ရည်ဘူးတဲ့သူတွေလည်းတင်ကြုံခဲ့ပုံမဲ့တင့်ကိုတိုက်ခိုက်တဲ့သူတွေကိုလည်းတင်တွေ့ရမယ်ဒါပေမဲ့တင်အောင်မြင်ခြင်းရင်ထိုအစီအမျိုးကိုဖျက်ချော်ရပါမယ်အခုချိန်ကစပြီးအဲ့ဒီအရာတွေပေါ်အယုံအယံမဆိုင်ပဲတင်လို့ဆရာရှိတာကိုချိုးချိုးဆဆလောက်တော့နော်ပြစ်ဆုပ်ပံမှာနေထိုင်မှာစိတ်ဓာတ်ကြရည်ဆိုတာကကျွန်တော်တို့လူသားတွေရဲ့မွေးရပါအချင်းတစ်ခုပါစိတ်ဓာတ်မကြအောင်အမြဲတမ်းကိုကိုကိုမြင့်တင်နိုင်တာကလူတော်တွေရဲ့အမှုအချင်းမှာ
တကယ်တော့သင်ဘာလို့စိတ်ရကြလဲပြန်တွေးကြည့်ပါ။ညာတော့အဖြစ်စိတ်ရကြတာတွေကပြီးခဲ့တဲ့အကြောင်းအရာတွေဖြစ်နေတာကိုသင်သတိထားမိလိမ့်မယ်။အတိတ်ဆိုတာပြန်မတွေးရင်မရှိတော့ပါဘူး။ပြန်တွေးလို့သာခေါင်းထဲခဏခဏရောက်လာတာပါ။ဒီတော့မနေ့ကသင်ကိုသင်ဘောဆိုတာမေးလိုက်ပါတော့။သင်ကိုတိစာဖောက်သွားတဲ့ရီစာဟောင်းအကြောင်းမေးလိုက်ပါတော့။သင်ကိုတိတငယ်ချင်းကနှလုံးဆွေတယ်လို့ပြောတာလည်းမေးလိုက်ပါတော့။တင့်ကိုအရင်အရက်ပူတာပဲလို့ပြောတဲ့သူအကြောင်းလဲမစင်စားနဲ့တော့ဘလို့စိတ်ညစ်စရာမျိုးကမှမစင်စားပါနဲ့တော့တင့်ရဲ့အတိတ်တွေကတင့်ကိုချေလဲနေတာကိုခွင့်မပြုပါနဲ့အတိတ်အကြောင်းပြောပြီးတော့အနာဂတ်အကြောင်းပြောပြရစီမနေ့ဖြန်တော့တင့်အသက်ရှင်ပါမလားမသိဘူးလို့ပြောရင်တင့်ကဖွားရဲ့လွဲပါလေးချောပါသေးဆိုပြီးကျွန်တော်ကိုစိတ်ဆိုးအောင်မယ်ဒါပေမဲ့အဲ့ဒါကတကယ်ကိုဖြစ်နိုင်တဲ့အမှန်တရားတစ်ခုပါအဲ့ဒီတော့မနေ့ဖြန်အကြောင်းစဉ်းစားပြီးအိပ်ပြက်ခဲ့ရတဲ့တင့်ရဲ့ညတွေကိုရေစုံမျောလိုက်ပါတော့အဲ့ဒီလိုပြောတော့အနာဂတ်ကြောင့်မစင်စားရင်တင့်မိသားစုအတွက်ဘယ်လိုလုပ်ရမှာလဲလို့ကျွန်တော်ကိုတင်ကပြန်မေးမိထင်ပါတယ်။အရာရာကိုအချိန်တိုင်းမှာအကောင်းဆုံးလုပ်နေတဲ့သူအတွက်အနာဂတ်ဆိုတာလှပပြီးတာပါ။တင်အကောင်းဆုံးနေတာအချိန်တိုင်းမှာလုပ်နေပါ။အကောင်းဆုံးနေလုပ်ရုံကလွယ်ပြီးတင်အနာဂတ်ကိုပြုပြင်လို့ရမယ်နည်းလမ်းမရှိပါဘူး။အနည်းချုပ်လိုက်တော့တင်ညတိုင်းနှစ်ဖူးပေါ်လက်တင်ပြီးမနေ့ဖြန်အကြောင်းပူပန်စဉ်းစားခဲ့တာတွေအားလုံးကအကျိုးကိုမရှိပါဘူး။လုံးဝမစင်စားနဲ့လို့တော့မပြောချင်ပါဘူးချင်းချင်းစရာတွေကိုဒါမစင်စားဖို့ပြောတာပါငါအင်္ဂလိပ်စာကိုတေချာလေ့လာရင်ကောင်းမလားလို့တင်းစစင်စားခဲ့တဲ့အချိန်ကနေခုလက်ရှိတေချာမလေ့လာဖြစ်တဲ့အချိန်ထိတွက်လာရင်တော်တော်ကိုကြာနေပါပြီအဲ့ဒီအချိန်တွေမှာဒါတင်းလေ့လာလိုက်ရင်အခုလောက်ဆိုကြွကျင်နေတော့ပါပြီဒါပေမဲ့အဲ့ဒါအတိတ်ဖြစ်သွားပြီအဲ့ဒီအကြောင်းမေးလိုက်တော့အားတော့မှပဲတေချာလေ့လာတာပေါ့ဆိုပြီးအနာဂတ်နဲ့ကြိုင်မပေါက်ပါနဲ့တော့ခုပဲစပြီးစူးစမ်းပါတော့တင်ရဲ့လက်ရှိအချိန်လေးကိုပဲပျော်ပျော်လေးနေကြည့်ပါ။မီးကလေးကိုအတူယူပါ။တခါတော့ငါလေသမားတယောက်စီမှာမီးတစ်ကောင်ရှိပါတယ်။တနေ့မှာတော့ထိုမီးလေးရေတွင်းထဲကိုပြုတ်ချသွားပါတယ်။ဒါနဲ့ထိုလေသမားလည်းမီးကလေးကိုကယ်ဖို့အကြံဉာဏ်ထုတ်မရဘဲဖြစ်နေပါတယ်။မီးကလည်းအရွယ်နဲ့ရနေပြီဖြစ်တာကတကြောင်ရေတွင်းကလည်းပျက်စီးနေတာကတကြောင်ကယ်ဖို့ကိုအချိန်ယူပြီးစဉ်းစားမနေတော့ပဲရေတွင်းကိုမြေကြီးဖို့ပြဖို့ဆုံးဖြတ်လိုက်ပါတယ်။ဒါနဲ့လေသမားကြီးလည်းအင်းနီနာချင်းတွေကိုခေါ်ပြီးအကူအညီတောင်းလိုက်ပါတယ်။သူတို့အားလုံးတက်ညီလက်ညီနဲ့ရေရင်းကိုမြေဖို့ရန်စတင်လှုပ်ဆောင်ကြပါတော့တယ်။သူတို့မြေကြီးတွေစဖို့တာနဲ့တပြိုင်နက်မြေလည်းသူ့ကိုတပ်ဖို့စူးစမ်းနေကြတာကိုသဘောပေါက်ကစတင်ပြီးဩပါတော့တယ်။ဒါပေမဲ့ခဏအကြာမှာမြေဟာချက်ချင်းဆိုသလိုစူးစမ်းဆောင်အောင်နေတာကိုရက်ပြီးချက်ချင်းမဲ့ပြုတ်ရှင်တဲ့အတံမျိုးဩပါတော့တယ်။ရည်ရင်းထဲကိုမြေကြီးအနှင်းငယ်ဖို့အပြီးမှာလေသမားကြီးလည်းစူးစမ်းကျင်တာနဲ့ရည်ရင်းထဲကိုငုတ်ကြည့်လိုက်ပါတယ်။သူတွေ့လိုက်ရတာကတော့မြေဟာသူ့ကျော်ပေါ်ကျလာတဲ့မြေကြီးတွေကိုခါချနေပြီးထိုမြေကြီးတွေပေါ်မှာရပ်နေတာကိုတွေ့လိုက်ရပါတယ်။လေသမားကြီးနဲ့အင်းကြီးချင်းများအတော်ကြာမြေကြီးဖို့ပြီးမှာတော့မြေဟာသူ့ကျော်ပေါ်ကမြေကြီးတွေကိုခါချလိုက်မြေကြီးတွေအပေါ်ရပ်လိုက်နဲ့ရည်ရင်းအဝနာအထိရောက်နေပါပြီ။တိတ်မကြခင်မှာတော့ရည်ရင်းရဲ့အပေါ်ဆုံးအထိရောက်လာပြီးရည်ရင်းထဲမှာလွတ်မြောက်သွားပါတော့တယ်။ကျွန်တော်တို့တွေရဲ့ဘဝမှာလည်းဒီလိုအလားတူပါပဲလောကကြီးကတော့တင့်ကြောကုန်ပေါ်ကိုအခက်ခဲတွေပြစ်ချမှာပါပဲဒါပေမဲ့ဒီလိုမျိုးဒုက္ခတွေကလွတ်ချင်ရင်တော့တင့်ကြောကုန်ပေါ်ကအခက်ခဲတွေကိုခါချနိုင်အောင်ကြိုးစားပြီးထိုအတွေ့အကြုံများကိုအသုံးပြုကနောက်တဲ့ဆင့်ကိုတက်ရမှာဖြစ်ပါတယ်ဘဝမှာတင့်ပေါ်ဖြစ်ပျက်တာတွေထက်တင်ကဘလို့ပြန်ပြီးတုံ့ပြန်လဲဆိုတာကပိုအရေးကြီးပါတယ်အခုပဲမြေကြီးမုံများကိုခါချပြီးအပေါ်ကိုတက်လှမ်းကြပါစို့ပြောချင်ရင်လိုက်နာတင်သည့်အချက်ခုနှစ်ချက်နံပါတ်1တင်းရဲ့အတိတ်နဲ့ညီချမ်းမှုယူပါဒါမှအတင်းရဲ့အတိတ်ကတင်းရဲ့ပစ္စုပန်ကိုမနှောက်ယှက်တော့မှာပါလူတော်များများစိတ်ဆင်းရဲရတဲ့အကြောင်းရင်းကတော့အတိတ်ကအကြောင်းတွေကိုပြန်တွေးနေလို့ပါပဲအတိတ်ကမအောင်မြင်ခဲ့တာတွေကြောက်ရွံ့ခဲ့တာတွေစိတ်ညစ်စရာတွေကိုပြန်တွေးလေးရှိလို့စိတ်ဆင်းရဲကြတာများပါတယ်ဒီတော့အခုချိန်ကစပြီးပြန်သွားလို့မရတော့တဲ့အတိတ်နဲ့ညီချမ်းရေးယူပြီးလက်ရှိလုပ်နေတာကိုပဲအကောင်းဆုံးဖြစ်အောင်လှုပ်ဆောင်လိုက်ပါနံပါတ်1အခြားသူတွေတင့်ရဲ့အကြောင်းဘယ်လိုတွေးလဲဆိုတာတင့်ကိစ္စမဟုတ်ပါဘူးအခြားသူတွေကတင့်ရဲ့အကြောင်းကိုဘယ်လိုတွေးမလဲဆိုပြီးစဉ်းစားရတာကလည်းတကယ်တော့တင့်ကိုစိတ်ညစ်စေပါတယ်ဘာမှကိုမလုပ်ရသေးဘူးငါဒါလုပ်ရင်သူတွေဘာများပြောချမလဲဆိုပြီးတွေးရတာကတင့်ရဲ့အတွက်ပင်ပန်းလာပါတယ်တင့်လုပ်ရရှိရင်ဖြစ်မြအောင်လုပ်ပါကိရတာချီကျူးတာကသူတို့အလုပ်ပါတင့်အလုပ်မဟုတ်ပါဘူးတင့်အလုပ်ကတင့်လုပ်ရရှိတာကိုပြင်းမြအောင်လုပ်ဆောင်ဖို့ပါနံပါတ်3အချိန်ကအရာအလုံးဒီပါကိုကုစားနိုင်ပါတယ်အချိန်ပေးပါအကောင်းဆုံးသမားတော်ကတော့အချိန်ပါပဲအချို့ကိစ္စတွေကအချိန်ပေးဖို့လိုပါတယ်ချက်ချင်းလို့ချက်ချင်းမဖြစ်ပါဘူးအချိန်အတိုင်းသာတစ်ခုပေးမှဖြစ်တာပါဒါကြောင့်အချိန်ပေးတဲ့အရာတွေကိုအချိန်ပေးပါနံပါတ်4
တင်းရဘွားကိုအခြားသူများရဲ့ဘွားနဲ့မနိုင်ရှင်ပါနဲ့သူတို့ကိုလည်းမဝေဖန်ပါနဲ့တင်းဟာကဘာပေါ်မှာဘသူနဲ့မှမတူတဲ့တဝူတီတော်သူတယောက်ကဒီတော့တင့်ကိုတင်းဘသူနဲ့မှလိုက်ပြီးမရှင်ပါနဲ့သူများတွေကိုလည်းမဝေဖန်ပါနဲ့ဘာလို့လဲဆိုတော့သူတို့ရဲ့ဘွားဗန်နိုင်ကဘာလဲတင်းမှမသိတာနံပါတ်5အတွေးမလိုမှစေးနဲ့အရာအလုံးရဲ့အဖြေကိုသိကြရမလိုပါဘူးအကောင်းမြင်တတ်ဖို့ပဲလိုတာပါအချို့တွေကအရန်တွေးလွန်းတတ်ပါတယ်အားလုံးရဲ့အဖြေကိုသိကျင်ကြပါတယ်အကျိုးဆက်အနေနဲ့စိတ်ပင်ပန်းပါတယ်တင်းအရာအားလုံးရဲ့အဖြေကိုသိဖို့မလိုပါဘူးလောကကြီးမှာတင်းကိုဘလို့အရာတွေဖြစ်ပြလဲဆိုတာကအရေးမကြီးပါဘူးတင်းကထိုအရာတွေကိုဘလို့တုံ့ပြန်လဲဆိုတာကဒါအရေးကြီးတာပါနံပါတ်6တင်းရဲ့ပျော်ရွှင်မှုအတွက်တင်းကလွယ်ပြီးမိသူမာမာတာဝန်မရှိပါဘူးတင်းရဲ့ပျော်ရွှင်မှုအတွက်တစုံတယောက်တစုံတရာကိုတာဝန်မပေးလိုက်ပါနဲ့သူတို့မရှိတော့ရင်တင်းမပြောမရှင်ဖြစ်လာပါလိမ့်မယ်။တင်းသားလျင်တင်းဘွားရဲ့ပဲ့ကိုင်ရှင်မှာနံပါတ်9ပြောမှာလောကကြီးတစ်ခုလုံးကပြဿနာတွေကတင်းပြဿနာကြီးပဲမဟုတ်ပါဘူး။မတေချာတဲ့မနှက်ဖြံကိုစိတ်ပူနေမဲ့အစားတေချာတဲ့ယခုလက်ရှိအချိန်လေးမှာပျော်ရွှင်အောင်နေပါ။တင်းကိုတင်းစိတ်မပြတ်တင်းနဲ့အချက်ရှိချက်တင်းကိုတင်းမြင်တဲ့အမြင်ကသူများတွေတင်းကိုမြင်တဲ့အမြင်ထက်ပိုအရေးကြီးပါတယ်။တင့်ကိုတင်မအချင်းမကြည့်ရင်တင့်ကိုဘသူမှအချင်းကြီးမှမဟုတ်တော့ပါဘူးဒါကြောင့်တင့်ကိုတင်ပြင်ပြင်းတဲ့အမြင်ကအရန်ကိုအရေးကြီးပါတယ်တင်းကြွရှုံဘူးယုံမှားဘူးယုံနဲ့တော့တင့်ကိုတင်စိတ်မပြတ်တင်ပါဘူးဘာလို့လဲဆိုတော့လူတိုင်းကြွရှုံဘူးလို့ပါပဲတင်းအောင်မြင်ချင်တာကောင်းပါတယ်ဒါပေမဲ့အောင်မြင်ချင်တဲ့စိတ်ကြောင့်လူချင်တာတွေမရတဲ့အခါတင့်ကိုတင်စိတ်မပြတ်တင်ပါဘူးစိတ်ထဲကြရည်ဆိုတာပုံမှန်ဖြစ်ပေမဲ့အောက်ဆုံးထိကြသွားရင်တော့ပြန်ဆွဲတင်ရတာခလေးရှိပါတယ်ဒါကြောင့်တင့်ကိုတင်စိတ်ပြတ်နေရင်အောက်မှာပေါ်ပြပေမဲ့အချက်လေးတွေကိုဖတ်စီခြင်းပါတယ်တင့်ကိုတင်ဘာလို့စိတ်မပြတ်တင်လဲဆိုတဲ့အကြောင်းပြချက်၈ခုကိုဖော်ပြပေးလိုက်ပါတယ်နံပါတ်၁တင်အမြဲတမ်းကြိုးတက်နိုင်ပါတယ်တင်ဘယ်အသက်အရွယ်ပဲရောက်ရောက်ဘလောက်ပဲအမားတွေလှုပ်ခက်လှုပ်ခက်တင်သာကြိုးစားရင်တင့်မှာကြိုးတက်နိုင်တာတွေအများကြီးရှိပါသေးတယ်ဒါကြောင့်တင့်ကိုစိတ်ထဲကြစီခဲ့တဲ့အမားတွေရှိရင်နောက်တစ်ခါပြန်မမားအောင်လှုပ်ပါအရင်တစ်ချိန်ကထက်တို့တအောင်လုပ်ပါနံပါတ်1ဘသူမှမပြည့်စုံပါဘူးတင်းပြည့်ပြည့်စုံတဲ့လူတယောက်ဖြစ်ဖို့ကြိုးစားနေတယ်ဆိုရင်တော့ဝမ်းနဲ့ဆောင်နဲ့ပဲပြောပြရစီကျွန်တော်တို့လူသားအလုံးအရာရာပြည့်ပြည့်စုံတဲ့သူမဖြစ်နိုင်ပါဘူးလူတိုင်းလူတိုင်းအားနဲ့ချက်ကိုကြီးရှိတတ်ကြပါတယ်ဒါကြောင့်တင်းမှမပြည့်စုံရင်အခြားသူတွေလည်းမပြည့်စုံဘူးဆိုတာမမေ့ပါနဲ့နံပါတ်3လူတိုင်းအမားလုပ်တတ်ကြတယ်အမားတစ်ခါလုတ်တိုင်းသာတင်မမေ့ချေဆိုတင့်အောင်နောက်ထဲမှာအချားရတွေထည့်ဖို့နေရာတောင်ရှိမှမဟုတ်ပါဘူးလူတိုင်းလူတိုင်းအမားလုတ်တက်ကြပါတယ်တင်လည်းအမားလုတ်တက်တယ်ကျွန်တော်လည်းအမားလုတ်ဘူးရယ်စကပုံတစ်ခုရှိတယ်အမားဆိုတာပြန်တတိမရနေရင်စကလုံးတစ်ခုတည်းမပူဘူးတဲ့အမားလုတ်ပြီးရင်ချက်ချင်းမပြရမယ်လို့ဆိုလိုတာမဟုတ်ပါဘူးအချားစကပုံတစ်ခုကတော့အမားကောင်းကိုမဖြုံတီးလိုက်ပါနဲ့အဲ့ဒီအမားကနေတစ်ခုခုရအောင်ယူပါတဲ့အမားရေရှိရင်အဲ့ဒီအမားကနေတင်ငန်းစာယူပါပြီးရင်အဲ့ဒီအမားနောက်တဲ့ချိန်မှာမအောင်ကြိုးစားပါနံပါတ်4အမြဲတမ်းမျှော်လင့်ချက်ရှိတယ်အလုံးမရလို့ချစ်သူနဲ့ကွဲလို့အင်းလေးတစ်လုံးတောင်ပိုင်ဆိုင်ခွင့်မရှိလို့ဆရှိတဲ့ဖြင့်စိတ်စဉ်ရဲနေရင်တင့်မှာမနှက်ဖြံဆိုတဲ့မျှော်လင့်ချက်ရှိသေးတယ်ဆိုတာမမေ့ပါနဲ့လူရိုင်းမနှက်ဖြံကိုမျှော်လင့်ခွင့်မရှိပါဘူးကိစားဖြစ်နေတဲ့သူတွေယောဂဆိုးခံစားနေရတဲ့သူတွေAIDS ဖြစ်နေတဲ့ကလေးတွေသူတို့တွေရောမနှက်ဖြံကိုတင့်လို့ရဲရဲဝံ့ဝံ့မျက်လင့်ရင်မယ်လို့တင်ထင်လို့လားမနှက်ဖြံတိုင်းမှာတင်ပိုကောင်းတဲ့အလုပ်တစ်ခုရသွားနိုင်ပါတယ်အရင်ချစ်သူထက်တင့်ကိုပိုချစ်တဲ့ချစ်သူတယောက်လည်းရသွားနိုင်ပါတယ်အရေးကြီးတာကအမြဲတမ်းမျှော်လင့်ချက်ရှိပြီးအချိန်တိုင်းအကောင်းဆုံးလှုပ်ဆောင်နေဖို့ပဲလိုတာပါနံပါတ်5စိတ်အားတကြွစွာနေပါဘဝမှာအောင်မြင်တဲ့သူတွေကစိတ်ဓာတ်ကြည်ရင်လွန်မှုခြင်းကိုဘယ်တော့မှမခံပါဘူး။သူတို့ကကြနေတဲ့စိတ်ဓာတ်ကိုအမြဲပြန်ကောက်တင်ပါတယ်။တိုက်နေတဲ့တိုက်ပွဲကိုနိုင်အောင်တိုက်ပါတယ်။တကယ်တော့အောင်မြင်ခြင်းရဲ့လဝိတ္တမားတွေကိုအတူယူရပါမယ်။လဝိတ္တမားဆိုတာတစ်ချိန်တစ်ခါတော့မူးမေ့သွားလောက်အထိုးခံပူပါတယ်။ဒါပေမဲ့မူးဝေးနေတဲ့စိတ်ကိုပြန်စုစည်းဒန်လူကြီးရဲ့အမှတ်စဉ်ကိုတည်ချနာထောင်ထိုးနေတဲ့ပွဲကိုဆက်ပြီးအနိုင်ရအောင်ထိုးရပါတယ်။တစ်ခါတလေလောကကြီးမှာအရှိုက်ကိုအထိုးခံရသလိုမူးမေ့သွားလောက်တဲ့လောကဓာတ်တရားတွေတင်ခံစားရပါလိမ့်မယ်။ဒါကတင်းတယောက်တည်းမဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီအချိန်ကြာရင်တင်းရဲ့စိတ်တွေကိုပြန်စုစည်းပါ။တင်းတိုက်နေတဲ့တိုက်ပွဲကိုနိုင်အောင်ဆက်တိုက်ပါ။ဘယ်တော့မှလဲကျနေတဲ့နေရာမှာပဲပျော်မနေပါနဲ့။တင်းကိုတင်းစိတ်တက်တကြွအောင်အမြဲနေပါ။နံပါတ်6တင်းကိုတင်းသူများတွေနဲ့မနိုင်ရှင်ပါနဲ့။
လူတော်များများစိတ်နဲ့ကြားရခြင်းအကြောင်းရင်းကသူတို့ကိုယ်သူတို့သူများတွေနဲ့လိုက်နိုင်ရှင်လို့ပါပဲ။သူများတွေကရုပ်ပိုလာတယ်၊ပိုက်ဆံပိုရှာနိုင်တယ်စသဖြင့်ပေါ့။လူတွေကအများအမြင်မှာသာပြောစရာတွေ၊ကြွားစရာတွေထုတ်ပြနေကြတာပါ။သူတို့စိတ်ထဲမှာလည်းစိတ်နဲ့ကြားနေသူတွေအများကြီးပါပဲ။ဒါကြောင့်တင့်ကိုတင်ဘသူနဲ့မှမနိုင်ရှင်ပါနဲ့။နံပါတ်9တင့်ကိုသူများတွေလွှမ်းမိုးတော်ကိုမခံပါနဲ့။အခြားသူများကြောင့်တင်စိတ်ဆင်းနေတဲ့နေရာတွေဆိုရင်တင်ရဲ့စိတ်ကိုပြင်ပြင်တင့်ပါပြီ။တင်ရဲ့တန့်ရှင်တဲ့စိတ်ကိုညဉ့်ဉန်းတဲ့သူတွေကြောင့်ဘယ်တော့မှမထိကြိုက်ပါစေနဲ့အခြားသူတွေတင့်ကိုဘလို့ထင်လဲစဉ်းစားလေလေတင်သူတို့ရဲ့အချင်းသားဖြစ်လေလေပါပဲတင်ကစိတ်ထဲမှာတင်ငယ်နေရင်အပြင်မှာလည်းတင်ငယ်နေတဲ့ပုံပေါက်နေတတ်ပါတယ်ရုပ်မချိုးပေမဲ့ confidence အပြည့်ရှိတဲ့သူတွေတင်မြင်ဘူးမှာပါသူတို့တွေကသူများတွေသူတို့ကိုဘလို့ထင်လဲဆိုတာထက်သူတို့ကိုသူတို့ဘလို့ထင်လဲဆိုတာကိုပိုခရူးဆိုင်ပါတယ်သူများရဲ့အချင်းသားမဖြစ်ပါစေနဲ့နံပါတ်8ဘယ်တော့မှအယုံမပေးနဲ့ဒီချိန်တခါတော့ကျွန်တော်တို့အားလုံးကြောက်ရွံ့ပူကြတာကြီးပါပဲအမြဲတမ်းနိုင်ဖို့မဖြစ်နိုင်တယ်လို့အမြဲတမ်းလဲရှုံးမနေပါဘူးဒီချိန်တခါကြောက်ရွံ့ပူရုံနဲ့တော့တင့်မျော်လင်းချက်တွေကိုချိန်မချိုးလိုက်ပါနဲ့တင်လည်းမမြောက်သေး၍မရှုံးသေးပါဘူး motivation နဲ့ရည်ချိုးခြင်းကိုနေ့စဉ်လုပ်ပါ motivation ဆိုတာပါလဲ motivation ဆိုတာကတော့ကျွန်တော်တို့ဘဝမှာလိုချင်တဲ့အရာတွေကိုရရှိရင်ကြိုးစားရမှာမရှိမဖြစ်လိုအပ်တဲ့စိတ်ခံစားချက်အသွင်တစ်မျိုးပါပဲကိုယ်လိုချင်တဲ့အရာတွေကိုရယူဖို့ဆိုတာတွန်းအားတစ်ခုလိုအပ်ပါတယ်။အဲ့ဒီတွန်းအားကိုကိုကိုယ်တိုင်ပဲမွေးထုတ်ရပါတယ်။အဲ့ဒီတွန်းအားနဲ့ကိုကိုကိုယ်တွန်းရင်ရှေ့ကိုတက်ရပါတယ်။ဒါပေမဲ့အဲ့ဒီ motivation ဆိုတဲ့တွန်းအားမရှိတဲ့အချိန်မှာတော့လူတော်တော်များများဟာစိတ်ဓာတ်တွေကျပြီးရက်တန့်နေလေးရှိပါတယ်။ဒီတော့ motivation ကိုအမြဲလိုအပ်တာပေါ့။ကျွန်တော်တို့နေ့တိုင်းရေချိုးသလိုပဲ motivation ဟာလည်းမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်။ motivation မရှိရင်ဘာဖြစ်မလဲ။motivation မရှိတဲ့သူတရားဟာအယံကိုတည်တာပါတယ်။သူ့ရဲ့ဘဝကိုတက်မပါတဲ့ရွက်လေတဲ့စင်းလို့ရောက်ချင်ရရောက်မျောထားတတ်ပါတယ်။သူ့အတူအလုပ်ဆိုတာကလည်းဤတတူကလုံးနေချအရာတစ်ခုထပ်မပို့ပါဘူး။ထို့လောက်ကနေလည်းအများကြီးသူမျောလင်းလေးမရှိပါဘူး။သူ့မှာခိုင်ခိုင်မာမာရည်မှန်းချက်လည်းရှိမနေတတ်ပါဘူး။ရှိနေရင်တောင်အဲ့ဒီရည်မှန်းချက်အတွက်ဘာမှလုံးနေလေးမရှိပါဘူး။ motivation ရှိနေရော motivation ရှိတဲ့သူကလည်းအယံကိုတည်တာပါတယ်သူကသူ့ဘဝရဲ့အစိတ်ပိုင်းအားလုံးကိုမကျေနပ်ရင်တောင်တနည်းနည်းမှသူ့လိုချင်တာတွေရဖို့ရရမယ်ဆိုတဲ့ခိုင်မာတဲ့စိတ်ဓာတ်တွေရှိနေပါတယ်အဲ့ဒီအတွက်လည်းသူတစ်ခုခုကိုလုပ်နေလေးရှိပါတယ် motivation ရှိတဲ့သူကအမြဲတမ်းမတက်ကြွရင်တောင်အချိန်တော်တော်များများမှတက်ကြွနေလေးရှိပါတယ် motivation ကိုဘယ်လိုရအောင်လုပ်မလဲ motivation ရဖို့ဆိုတာနည်းလမ်းများစွာရှိပါတယ် motivation ရှိနေဖို့လည်းအမြဲကြိုးစားနေတင်ပါတယ်တစ်တငယ်ချင်းတွေထဲမှာအောင်မြင်တဲ့သူတွေတာမမဟုတ်ကဘာကျော်ပြီးအောင်မြင်တဲ့သူတွေကိုအားကြတာမျိုးရှိနေတင်ပါတယ်ဘသူ့ကိုမှအားမကြပဲတင်းသာအတော်ဆုံးလို့တွေးနေလို့တော့မရပါဘူးဒါကြောင့်လည်း role model ဆိုတဲ့စကားလုံးဖြစ်ပေါ်လာတာပါတင်းအားကြရတဲ့ဆံပြပုဂ္ဂိုလ်တရားရောက်ရှိတင်ပါတယ်ပြီးရင်းကဖြစ်ဖြစ်ပြီးပါကဖြစ်ဖြစ်ပေါ့နောက်တစ်ခုလုံးနိုင်တာကစာဖတ်ဖို့ပါပဲစိတ်ထဲကြတဲ့သူတွေကစာမဖတ်တာများပါတယ်စိတ်အားတကြွလာနိုင်တဲ့စာပေတွေအများကြီးရှိပါတယ်။စာအုပ်စာပေတွေကလူတွေရဲ့တွေးခေါ်ပုံကိုပြောင်းလဲပေးနိုင်ပါတယ်။တွေးခေါ်ပုံတွေကလူတွေရဲ့ဘဝကိုပြောင်းလဲစေနိုင်ပါတယ်။ဒါကြောင့်အနည်းချုပ်ရရင်စာအုပ်တွေကတင်းရဲ့ဘဝကိုပြောင်းလဲစေနိုင်ပါတယ်။ဒါကြောင့်စာအုပ်တွေကနေ motivation ကိုရှာပါ။ motivation နဲ့ရည်ချိုးခြင်းနေ့စဉ်လိုအပ်ပါတယ်။အာလူးရဲ့ကြက်ဥရဲ့ coffee ဈေးရဲ့တခါတော့ငါတာဖာနှစ်ယောက်ရှိတဲ့တနေ့မှာတော့သမီးဖြစ်သူကသူ့ဘဝဟာစိုးဝါးလာကြောင်းအခက်အခဲတစ်ခုပြည်တိုင်းနောက်တစ်ခုကအမဲရှိနေတဲ့ကြောင်းညင်းညူပါတယ်အမဲရန်ရုတ်ကန်နေရတာကိုလည်းစိတ်ကုံလာပြီးဖြစ်ကြောင်းပြောဆိုပါတယ်စပိုမှုအလုပ်ကိုလုပ်ကင်နေတဲ့အဖေဖြစ်သူကတနေ့တော့သူ့သမီးကိုမိဖို့ကြောင့်လည်းခေါ်ဆောင်သွားပါတယ်ထို့နောက်ရင်ွေးအိုးသုံးဦးကိုအပူချိန်မြင်းမြင်းနဲ့စတင်လိုက်ပါတယ်ရင်ွေးတွေစပြီးစူပွက်လာတာနဲ့တပြိုင်နက်ပထမအိုးရဲ့ကိုအာလူးထည့်လိုက်ပါတယ်ဒုတိယအိုးရဲကိုကြက်ဦးထည့်လိုက်ပါတယ်တတိယအိုးရဲကိုတော့ကော်ဖီဈေးတွေထည့်လိုက်ပါတယ်ထို့နောက်မှာတော့စကားတခုမှမပြောဘဲထိုင်ဆောင်နေပါတယ်တမီးဖြစ်သူကတော့ဖခင်ဖြစ်သူဘာလုံးနေမှန်းကိုနားမလည်နိုင်စွာနဲ့ပဲတီးခန်းဆောင်ကြည့်နေရပါတယ်မိနစ်20ခန့်အကြာမှာတော့ဖခင်ဖြစ်သူကမိဖို့ကိုပိတ်လိုက်ပါတယ်ထို့နောက်အလူးတွေကိုထုတ်ပြီးပကံလုံးတစ်လုံးနဲ့ထည့်ပါတယ်ကြက်ဦးကိုထုတ်ပြီးနောက်ထပ်ပကံလုံးတစ်ခုနဲ့ထည့်ပါတယ်ကော်ဖီကိုတော့ခွက်တစ်ခုနဲ့ထည့်ထားလိုက်ပါတယ်ထို့နောက်သူ့သမီးကိုသမီးဘာမြင်လဲလို့မေးပါတယ်။သမီးဖြစ်သူကလည်းအာလူးရဲ့၊ကြက်ဥရဲ့၊ကော်ဖီရဲ့လေးလို့ပြန်ဖြေပါတယ်။ဖခင်ဖြစ်သူကတိတိကျကျကြည့်ပါအောင်သမီးရဲ့အာလူးကိုထိကြည့်ပါအောင်လို့ပြောလိုက်ပါတယ်။
တမီးဖြစ်သူကလည်းအာလူးကိုချီချီပြင်းနောက်အာလူးကပြောအိနေတာကိုတတိထားမိလိုက်ပါတယ်ထို့နောက်ဖခင်ဖြစ်သူကကျအူးကိုယူပြီးခွဲကြည့်ခံလိုက်ပါတယ်ကျအူးကတော့အကျက်လွန်ပြီးအထဲမှာမာနေပါတယ်ထို့နောက်ကော်ဖီကိုတောင်းလောက်တောက်ပြီးမိခိုင်းလိုက်ပါတယ်ကော်ဖီရဲ့မူရဲ့နံကြောင့်တမီးဖြစ်သူပြုံးသွားပါတယ်ဒါပေမဲ့ဘာကိုဆိုလို့မဲသဘောမပေါက်သေးပါဘူးဒါကြောင့်အဖေဘာကိုဆိုလို့ချင်တာလဲယင်လို့မေ
ေဟာတူညီတဲ့အဘူချိန်ကိုကြုံတွေ့ခဲ့ရတာပါဒါပေမဲ့သူတို့ရဲ့တုံ့ပြန်ပုံတွေကတော့တစ်ခုနဲ့တစ်ခုမတူပါဘူးအာလူးကအစကတော့မာကျော်တဲ့တဏ္ဍာကိုဆောင်ပါတယ်ဒါပေမဲ့စူပွတ်နေတဲ့ရင်းနှွေးပူနဲ့တွေ့တဲ့အခါမှာတော့ပြုတ်ပြောင်းသွားပါတယ်ချက်ဦးကတော့ကွဲလွယ်တဲ့တဏ္ဍာကိုဆောင်ပါတယ်ဒါပေမဲ့စူပွတ်နေတဲ့ရင်းနှွေးပူနဲ့အကြကြီးတွေ့တဲ့အခါမှာတော့အထက်ကအကြီးပဲဟာမာကျော်လာပါတယ်ဒါပေမဲ့ကော်ဖီဈေးကတော့ထူကြပါတယ်။စူပွက်နေတဲ့ရင်းနှွေးပူနဲ့ထိပြီးတဲ့အခါမှာသူကရင်းနှွေးကိုအချားပုံမကောင်းမွန်တဲ့အရာတစ်ခုအဖြစ်ပြောင်းလဲလိုက်ပါတယ်။တမီးကရောဘေဟာနဲ့တူပါတယ်လဲ။ဘဝမှာအခက်အခဲတွေနဲ့တွေ့တဲ့အခါဘလို့တုံ့ပြန်လေးရှိပါတယ်လဲ။အာလူးလိုလား၊ချက်ဥလိုလား၊ကော်ဖီဈေးလိုလား။ကျွန်တော်တို့တွေအားလုံးဘဝမှာအခက်အခဲတွေကြုံတွေ့ရပါတယ်။ဘလို့တုံ့ပြန်လဲဆိုတာအပေါ်မူတည်ပြီးကျွန်တော်တို့အောင်မြင်မှုတွေကွာခြားသွားကြပါတယ်။တင်ပေါ်မှာလည်းအခက်အခဲတွေကြုံတိုင်းစိတ်အားမငယ်ပါနဲ့ကော်ဖီဈေးလေးလိုဖြစ်ပေါ်လာတဲ့အခက်အခဲတွေကိုကောင်းမွန်တဲ့အရာတစ်ခုအဖြစ်ပြောင်းလဲလိုက်ပါစဉ်းကျင်စရာတစ်ခုကိုထက်ကထက်ကမစဉ်းစားပါနဲ့တခါတော့ဟောပြောပွဲတစ်ခုမှာပညာရှိဟောပြောသူတစ်ယောက်ကအယံရေရတဲ့ဟာသားတစ်ခုကိုပြောလိုက်ပါတယ်လူတွေကလည်းဝလုံးကွဲရေကြပါတော့တယ်ငကြခင်မှာပဲတူညီတဲ့ထိုဟာသားကိုပဲနောက်တစ်ချိန်ပြောပြလိုက်ပါတယ်ဒီတစ်ချိန်မှာတော့လူနည်းနည်းပဲရေပါတော့တယ်အောင်လောင်းနေတော့နောက်တစ်ချိန်ထွာသားကိုပဲပြန်ပြောပါတယ်ဒီတစ်ချိန်မှာတော့ဘသူမှရေမဲ့သူမရှိတော့ပါဘူးထိုးချိန်ကျမှသူကပြုံးပြီးပြောပါတယ်ဟာသားတစ်ခုတည်းကိုထက်ခါထက်ခါခမည်းတော်မရေကြဘူးမဟုတ်လားအဲ့ဒါဆိုဘာလို့ခမည်းတော်အလုံးအကြောင်းအရာတစ်ခုတည်းကြောင့်မဲခဏခဏဝန်းနေနေကြတာလဲဘဝမှာဝန်းတာကြရာရှိမဲဝန်းနေကြရာရှိမဲဘာတွေပဲဖြစ်နေပါစေဘယ်အရာမှမတည်မြဲပါဘူးဟာသားတစ်ခုကိုထက်ခါထက်ခါမရေရသလိုစိတ်ညစ်စရာတစ်ခုကိုလည်းထက်ခါထက်ခါမတွေးပါနဲ့အခုပဲပြောပါပိုက်ဆံနေနေပဲရှိစဉ်ကထမင်းချင်းနဲ့ခောက်ဆွဲပြုတ်ကိုစားနိုင်တယ်ဈေးအတ္တဆုံးဘတ်စကာကိုစီးရထမင်းဆိုင်မှာစားရင်အတ္တနိုင်ဆုံးဈေးအတ္တဆုံးဆိုင်ကိုရှာတယ်ကိဖတ်ဖုံလေးပဲကင်ပြီးတလားမဘေးတစ်ခါလောက်ပဲထည့်တယ်ပိုက်ဆံနေနေလေးပူရှာလာနိုင်တော့ထမင်းချင်းကတိတ်ပြီးအဆင်မပြေတော့ဘူးပိုကောင်းတာလေးစားခြင်းနဲ့အမြဲတမ်းဘတ်စကားစီးပေမဲ့တခါတလေတက္ကစီလေးစီးဖြစ်လာတယ်။နည်းနည်းမြင်းနဲ့ဖုန်လေးစကင်လာပြီးအင်တာနက်ဖိုးလေးတွေပို့သုံးပြစ်လာတယ်။အဲ့ဒီထပ်ပို့ပြီးပိုက်ဆံရှာလာနိုင်တော့အဆိုင်မှာဈေးကြီးတာလေးတွေစားပြစ်လာတယ်။အမြဲလိုလိုတက္ကစီစီးဖြစ်လာတယ်။ဆမ်ဆောင်းကောက်ကင်ပြီးတလာအင်တာနက်ဖိုးလေးပို့ပြီးထောင်းလာတယ်။ဒီထက်ပိုက်ဆံပို့ရှာလာနိုင်ရင်ရောပြောချင်တာကလူတွေဟာဘယ်တော့မှအလိုလိုပါရပ်တန့်သွားမှာမဟုတ်ပါဘူး။အရင်တုန်းက21လမ်းမဒီဗီလေးကြီးတတ်ပေမဲ့ချမ်းသာလာရင်လက်မ60လောက်တည်ပြီပဲကြည့်တတ်ကြပါတော့တယ်။ဝင်းဝေးတွေတိုးလာတယ်လို့ထွက်ငွေတွေလည်းအမြဲတိုးလာပါရဲ့။ဒါကရက်တန်းလို့ရတဲ့အရာလားဆိုတော့တာမန်လူသားအလုံးရက်တန်းလို့မရတဲ့အရာပါ။လောဘနဲ့တမတ်မှုတွေနဲ့ပြီးဆောက်ထားတဲ့လူသားတွေဖြစ်တဲ့အတွက်ဒီခံစားချက်ကတော့အမြဲတမ်းရှိနေမှာပါ။ဒါကြောင့်ဘလောက်ချမ်းသာမှပျော်ရွှင်မယ်ဆိုတဲ့ရည်မှန်းချက်မျိုးမထားပါနဲ့။တင်းတင်းတထောင်ရမှစပြီးစိတ်ချမ်းသာအောင်နေမယ်လို့ဆုံးဖြတ်ထားလဲ။သိန်းတစ်ထောင်ရတဲ့အခါမှာသိန်းနှစ်ထောင်ရကျင်လာပါလိမ့်မယ်လူလောဘဟာဘယ်တော့မှရပ်တန့်သွားမှာမဟုတ်ပါဘူးဒါကြောင့်အချိန်တိုင်းမှာပျော်ရွှင်အောင်နေပါအောင်မြင်အောင်တော့ကြိုးစားပါဒါပေမဲ့တစ်ချိန်တည်းမှာပဲပျော်ရွှင်အောင်နေထိုင်မှာတင်းရဲ့ဖြစ်တည်မှုကိုဘယ်တော့မှအထင်မသေးပါနဲ့လက်လျှောက်နေတဲ့သူကစပိန်လေးတစ်စီးလောက်လိုချင်ပြီးစပိန်စီးနေတဲ့သူကဆိုင်ကယ်လေးတစ်စီးလောက်လိုချင်ပါတယ်ဆိုင်ကယ်စီးနေတဲ့သူကလည်းကားလေးတစ်စီးလောက်လိုချင်မြင်ပါတယ်ကားပိုင်တဲ့သူကလည်းသူ့ကားကမော်ရယ်အောက်လို့မော်ရယ်မြင့်တာလေးလိုချင်မြင်နေဒီလိုနဲ့ပဲလောဘတွေကတဏှာလင်းနေမှာပါကဘာမှအပြောဆုံးလူသားတွေကအကောင်းဆုံးနေပိုင်ဆိုင်ထားခြင်းမရှိပါဘူးပိုင်ဆိုင်တာတွေကိုပဲအကောင်းဆုံးဖြစ်အောင်လုပ်လို့ရှိပါတယ်ဘယ်တော့မှနောက်ပြန်မလဲပါနဲ့ကျွန်တော်ကလမ်းလျှောက်နေတဲ့သူတယောက်ပါဒါပေမဲ့ကျွန်တော်ဘယ်တော့မှနောက်ကြောင်ပြန်မလဲခဲ့ပါဘူးအေဘရာဟင်လင်ကွန်ဝေရှော့တော့မယ်လို့ဆုံးဖြတ်လိုက်တယ်တဘာဝပံဝေးချင်းထိန်းသိမ်းရေးသမားတွေမျက်လုံးပြူလောက်အောင်အသေးရွက်တွေဝယ်ထားလိုက်တယ်။မနှက်တိုင်ပြေဖို့ဖက်နှက်ကလေးတစ်စုံဝယ်လိုက်တယ်။မနှက်ထဖို့နိုင်ရီကိုအလန်းပေးလိုက်တယ်။ဒီလောက်ဆေးနဲ့ကြွတဲ့အချိန်မျိုးမရှိဘူးဘူး။ပထမတစ်ရက်စပြေးတယ်။နောက်ရက်သုံးရက်ဝိတ်ကတိတိတသာကြမလာဘူး။တလားရောက်လာတယ်။ဝိတ်ကလည်းကြမလာဘူး။ဆေးတက်တွေကြလာတယ်။
အိယာကတိတ်မထချင်တော့ဘူး။နောက်နေ့အိယာကနောက်ကျလာတယ်။နောက်တော့လုံးဝကိုလေ့ကျင့်ခန်းမလုပ်ဖြစ်တော့ဘူး။ဒါကအတိကောင်မလေးတယောက်ဖြစ်နေတဲ့ပုံစံ။အင်္ဂလိပ်လိုအရန်ပြောချင်တယ်။သူများတွေပိုင်းနိုင်စွာပြောနေတာကိုကြည့်ပြီးအရန်အားကြတယ်။သူတို့လိုတနည်းဖြစ်ကိုဖြစ်ရမယ်။စကြက်မဲ့တိုင်းဒီဗယ်ကိုတခြားဆွဲလိုက်တယ်။လမ်းဘေးကတွေ့တဲ့ English Word Sound ဝယ်လိုက်တယ်။ Dictionary စာအုပ်ပါဝယ်လိုက်တယ်။ပြီးတော့အသုံးဝင်မဲ့အသံဖိုင်တချို့ဖုန်းထဲမှာ download လုပ်ထားလိုက်တယ်။ပထမညအစာကို3နာရီ4နာရီလောက်လေ့လာလိုက်တယ်။အသံဖိုင်ကိုညအိတ်ခါနေနားထောင်လိုက်သေးတယ်။ဒီလိုနဲ့4-5ရက်ကြာလာတယ်။ English TV News တခုကိုမထင်မှတ်ပဲနားထောင်ခွင့်ရလိုက်တယ်။တလုံးမှနားမလဲ။နိုင်ငံခြားသားတယောက်နဲ့တွေ့တယ်။သူပြောတာတလုံးမှနားမလဲသေး။ဆေးရကြလာပြန်ပြီ။အရင်ကဆွဲထားတဲ့တိုင်းတီဘဲစာရွက်လေးကိုကင်ရင် COC ဆော့တာပဲကောင်းပါရဲ့။ပြမပြန်လေးလာတာပေါ့ဒီလိုနဲ့ညနေသွားတယ်ဒီနေ့တော့နားလိုက်ပါဦးမယ်နောက်နေ့ကျမှပြန်လေးလာတာပေါ့ဒီလိုနဲ့စိတ်အားရောသွားတယ်ဒုံရင်းကဒုံရင်းပါပဲဒါကမြင်နေကြလူငယ်အချို့ရဲ့ပုံစံအထက်ပါဥပမာနှစ်ခုလုံးမှာပြောချင်တာကအောင်မြင်ခြင်းနဲ့စိတ်ကအခက်အခဲတွေထက်တင်းငယ်နေတယ်ဒါကြောင့်အခက်အခဲတွေတွေ့တိုင်းနောက်ပြန်လှည့်ပြေးတယ်နမည်ကျော်လဝိသမားရိဆိုတာငငယ်လေးကလေးကသူ့ရဲ့ပုံရိပ်ကိုစင်ပေါ်မှာမြင်အောင်ခဲ့တာပါနမေကျော်ရေဟာငင်းငကလေးကမိမိရဲ့ပုံရိပ်ကိုစင်ပေါ်မှာညီအောင်ကြည့်ခဲ့တာပါလင်ကုန်းကငင်းငယ်လေးကလေးကတမရာဖြစ်ချင်တယ်လို့ပြောပူရင်သူ့လိုတစ်သားလုံးအင်္ဂလိပ်တဲ့ကလူငယ်တယောက်ဟာဒီလိုစကားမျိုးပြောတာဘာလို့လဲအယံကိုယုံကြည်ချက်ပြင်းထန်လို့ယုံကြည်ချက်ကအရာရာထက်ကြီးမားနေလို့ပါဘလို့အောင်မြင်တဲ့သူပဲဖြစ်ဖြစ်ရှုံးနိုင်နောက်ပြန်မလှည့်ခဲ့ကြပါအခုကစပြီးနောက်ပြန်မလှည့်နေနော်အပေါ်ကိုမောကြည့်လို့ညောင်းရင်အောက်ကိုငုံကြည့်ပါကားလလလေးတွေအိမ်ကောင်းကောင်းကြီးတွေဖုန်းကောင်းစားတွေကင်နေတဲ့သူတွေကိုကြည့်ပြီးအားကြကတိမ်ငယ်နေပါသလားအရင်စမကြပြီးလာပါတဲ့လူတယောက်မဖြစ်လို့အားငယ်နေပါသလားအိမ်မှာစကိုင်းနက်လေးတောင်မရှိလို့ဆိုပြီးစိတ်ညစ်နေပါသလားအဲ့ဒါဆိုရင်တော့တင်းအရန်ကိုမောကြည့်တာများနေပါပြီတင်းလာစားတသိန်းခွဲပဲရလို့တင်းစိတ်ညစ်နေတဲ့အချိန်မှာဒီညနေအစာစားဖို့မရှိလို့စိတ်ညစ်နေတဲ့သူတွေရှိတယ်တင် iPhone မကင်နိုင်လို့စိတ်ညစ်နေချိန်မှာ cloud phone လေးတစ်ခုတောင်မကင်နိုင်လို့အားငယ်နေတဲ့သူတွေရှိတယ်။တင်ဖနက်အသစ်မဝယ်နိုင်လို့စိတ်ညစ်နေချိန်မှာတင်ရှူဖနက်ကိုတစ်ခါတိုက်ပြီးမှထမင်းတစ်လုံးပဲစက်ထဲဝင်နေတဲ့သူတွေရှိတယ်။တင်မျက်လုံးမလာလို့မှန်နေကြတိုင်းစိတ်ညစ်နေတဲ့အချိန်မှာအဲ့ဒီမှန်ကိုတောင်မြင်ခွင့်မရှိတဲ့မျက်မမြင်တွေရှိတယ်။တင်လူရှိကိုခြေစုံလက်စုံအင်္ဂါစုံနဲ့တွားနေတဲ့အချိန်မှာလူရှိထွက်ရမှာတင်မလောက်ကြောက်တဲ့အားနေချက်နဲ့သူတွေရှိတယ်။တင်ဒီနေ့အသက်ရှင်နေသေးပေမဲ့စက္ကန့်တိုင်းမှာလူတချို့တည်ဆုံနေကြတယ်။တင်အများကြီးကံကောင်းပါတယ်။အထက်ကိုမောကြည့်ပြီးအရင်ဆိတ်ညစ်နေတဲ့အခါအောက်ကိုငုံကြည့်လိုက်ပါ။တနာစရာတွေ၊ကုညီစရာတွေအများကြီးတည်အောင်မှရှိနေပါသေးတယ်။အမြဲတမ်းငုံကြည့်ပြီးပြင်းရဖို့ပြောနေတာမဟုတ်ပါဘူး။လောဘတွေနဲ့ဖုံးလွှမ်းလာရင်ပျော်စရာတွေပျောက်ဆုံးသွားတယ်လို့ဥက္ကိုကိုပြန်သတိပေးတတ်အောင်ပါ။တင်ဟာတစ်ပင်တစ်ပင်မဟုတ်ပါဘူး။တင်ရောက်နေတဲ့နေရာကိုမကြိုက်ရင်လှုပ်ရှားလိုက်စမ်းပါတင်ဟာလှုပ်မရတဲ့တစ်ပင်တစ်ပင်မဟုတ်ပါဘူးတင့်ကိုတင်တစ်ပင်တစ်ပင်လို့တစ်ခါလောက်စိတ်ကိုယဉ်ကျေးပူပါသလားတနည်းအားထဲမှာပဲတသက်လုံးနေရပြီးဘလို့မှရွှေလို့မရတဲ့တစ်ပင်တစ်ပင်လို့လူတွေပြုသမျှကိုချိန်မိတ်ခံနေရတဲ့ဘဝကဘလောက်များဆိုးလိုက်ပါမလဲဒါပေမဲ့တင်ကံကောင်းပါရဲ့တင်ဟာတစ်ပင်တစ်ပင်မဟုတ်ပါဘူးငါဘဝကဆိုးလိုက်တာလို့ပြောပြီးတင်ပါများအားထုတ်နေပါသလဲဆိုလိုက်တဲ့ငါဘုရားဒီစကားကကြားနေစားစကားတခွန်ပါကျွန်တော်လည်းပြောခဲ့ဘူးတဲ့စကားတခွန်ဒါပေမဲ့မပြောတာနှင်းနဲ့ချီခဲ့ပြီးလူတွေကအဲ့ဒီစကားကိုသာပြောကြတာအဲ့ဒီစကားကလွတ်မြောက်အောင်ဘာများလုံးနေကြလဲဆိုတော့ပြင်းပြပြင်းစဲပဲတတတလို့နေမြဲနေစဲပဲကျွန်တော်လည်းအဲ့လိုဖြစ်ခဲ့ဘူးတဲ့သူတစ်ယောက်ပါဒါပေမဲ့ဘာလို့ဒီစကားကိုကျွန်တော်မပြောပြတော့တာလဲကျွန်တော်ရှက်လို့ပါဘာမှလည်းလုံးမနေပဲနဲ့ဆိုးလိုက်တဲ့ဘဝလိုထိုင်အောင်နေတာဟာတော်တော်ကိုအတိတ်ပဲမဲတဲ့အလုံးမှန်တည်လာရတယ်။အဲ့ဒီစကားတခွန်ပြောနေမယ့်အစကျွန်တော်အဖြစ်ပြက်တစ်ခုပြီးအောင်စပြီးဆောင်ရွက်ခဲ့တယ်။ကျွန်တော်သူများတွေထပ်ပို့စူးစမ်းခဲ့တယ်။တနေ့တနေ့အောင်မြင်ရမယ်လို့လည်းလုံးဝကိုယုံကြည်ခဲ့တယ်။ကျွန်တော်အင်္ဂလိပ်ဘာသာစကားကိုသင်ယူခဲ့တယ်။ကျွန်တော်လည်းခမားတို့လိုပဲငပိတန်နဲ့စားခဲ့တာပါ။ဒါပေမဲ့ကျွန်တော်လုံးဝဆွဲမလျှော့ခဲ့ဘူး။နေ့တိုင်းရေတစ်ခွက်တောက်တယ်လို့အင်္ဂလိပ်စာကိုနေ့တိုင်းလေ့လာခဲ့တယ်။အဲ့ဒီအင်္ဂလိပ်စာကြောင့်မဲ့ဘဝမှာအခွင့်အလမ်းများစွာရခဲ့တယ်။ဒီလိုနဲ့ကျွန်တော်ဘဝမှာလူချင်းနာတွေတဖြည်းဖြည်းပိုင်ဆိုင်လာတယ်။ကျွန်တော်ပိုက်ဆံအများကြီးမချမ်းသာဘူး။ဒါပေမဲ့ကျွန်တော်အောင်မြင်မှုကိုပိုက်ဆံနဲ့မတိုင်းတာဘူး။ကိုလုံးနေရတာကိုဘယ်လောက်ပြောလဲဆိုတာနဲ့ပဲတိုင်းတာတယ်။
ဒီတော့ကျွန်တော်အမြင်နေပြီလို့ယူဆတယ်အခုမှသဘောပေါက်လိုက်ရတာကကျွန်တော်ဘုရားမစိုးခဲ့ပါဘူးကျွန်တော်ဘာမှမလုပ်ခဲ့တာပါတင်လဲအဲ့ဒီလိုမျိုးပြောလို့ရှိသူဆိုရင်တော့အခုကစပြီးမပြောပါနဲ့တော့အဲ့ဒီလိုပြောမယ့်အစားတစ်ခုခုပြင်းပြအောင်ဆောင်ရွက်ပါတင်ရဲ့အိမ်မက်တွေကိုလူတွေကိုပြောပြမနေပါနဲ့သူတို့မြင်အောင်အကောင့်ထဲပေါ်ပြလိုက်ပါတင်ဘုရားကိုပြောင်းလဲဖို့တင်မှာအခွင့်အရေးလုပ်ပိုင်ခွင့်အပြည့်အဝရှိပါတယ်လူတော်တော်များများအနာဂတ်လာလာလေးပိုင်ဆိုင်ချင်ကြပါတယ်ဒါပေမဲ့လူတော်တော်များများအနာဂတ်ဆိုတာကိုပြစ်ဆုံးပန်နဲ့ဖန်တီးရမယ်ဆိုတာကိုမေ့နေကြပါတယ်အနာဂတ်ဆိုတာပြစ်ဆုံးပန်နဲ့ရေးရမယ်ပကြီကားတစ်ချက်ပါအခုလောလောဆယ်ဘာမှမလုပ်ဘဲအနာဂတ်လာလာလူချင်းတဲ့သူကဘာနဲ့တူတလဲဆိုတော့ဘာမှပကြီဆွဲမနေဘဲနဲ့မျက်လုံးထဲမှာပဲပုံပေါ်နေတဲ့သူနဲ့တူတယ်တူလာကကြူးကြူးစားစားနဲ့အယုံစုဆိုင်စွာဆုတ်တံကိုကင်ပြီးတော့ဆွဲမနေဘူးဒါပေမဲ့ခေါင်းထဲမှာတော့ပကြီကားလာလာလေးလိုချင်တယ်သူစိတ်ကူရင်နေရကလက်နူတဲ့နေ့အရင်နောက်ကျနေပြီသူ့ပကြီကားကလည်းဘာမှကိုမဆွဲရသေးတာကိုအလန့်တကြားတွေ့ရလိမ့်မယ်တကယ်အနာဂတ်လာပါခြင်းတဲ့သူကအချိန်တိုင်းမှာကြိုးစားတယ်အနာဂတ်ဆိုတာပစ္စုပန်နဲ့ဖွဲ့စည်းထားတဲ့အဆောက်အုံတစ်ခုမှန်သူသိတယ်ဒါကြောင့်သူပစ္စုပန်တိုင်းကိုလေးစားတယ်အယုံစုဆိုင်ကပစ္စုပန်တွေအကြီးပြောပြီးအတိတ်အဖြစ်ကူပြောင်းသွားချိန်မှာတင်အနာဂတ်ကိုရောက်နေပါလိမ့်မယ်။အတိတ်လာလာလေးတွေကိုပြန်လဲကြည့်နိုင်မှုပစ္စုပန်ကိုပုံဖော်ချင်ရအောင်။ကိုရောက်နေတဲ့နေရာကိုသဘောမကျတိုင်းအငငယ်စိမ့်နေညတိုင်းကိုဖြတ်တန်းစရာမလိုပါဘူး။ကိုလိုချင်တဲ့နေရာကိုရောက်အောင်သွားမယ်ဆိုတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်တွေနဲ့တင်ညတွေကိုဖြတ်တန်းပါ။ကြိုးစားမှုတွေနဲ့နေရက်တွေကိုကုံဆုံးပါ။တင်အိမ်မက်တွေနဲ့တေချာဖောက်နီးကပ်လာပါလိမ့်မယ်။အသေးကွဲသူများတို့ပေးစာအသေးကွဲတယ်ဆိုတဲ့အချိန်ကအသုံးချတတ်ရင်ဘဝမှာအောင်မြင်ဖို့အကောင်းဆုံးအချိန်ပါပဲအဲ့ဒီလိုအချိန်မျိုးကကိုမပိုင်ဆိုင်နိုင်တော့တဲ့သူတယောက်ကိုရင်ပတ်နဲ့အုံနောက်ထဲကထုံမရဖြစ်နေတဲ့အချိန်မှာအဲ့ဒီသူကိုရင်ပတ်နဲ့အုံနောက်ထဲကထုံနိုင်မှုဆိုတာကြီးမားတဲ့ခွန်အားနဲ့စွမ်းရည်ကိုအသုံးပြုရပါတယ်ဒီနေရာမှာလူနှမျိုးကွဲသွားပါတယ်တချို့ကအသေးကွဲလို့အရက်တောက်တယ်တက်တည်ဖို့ကြိုးစားတယ်ငွေရစီပွားသုံးဆွဲတယ်ကလေးကချေဖြစ်သွားတယ်ပြီးတော့သူ့ကြောင့်ငါဘဝပြက်တာဆိုပြီးသူများကိုဆွဆွဲသေးတယ်တကယ်တော့တင်ဘဝကိုတင်ကလွယ်ပြီးဘသူမှမပိုင်ပါဘူးသူပိုင်နေဆိုရင်တော့တင်ယူယူမိုက်မိုက်သွားပေးထားလို့ဖြစ်ပါလိမ့်မယ်ဒါပေမဲ့တင်တိထားဖို့ကအချိန်မရွေးပြန်ယူလို့ရတယ်တင်ဘဝကတင်အပိုင်မှာနောက်တစ်မျိုးကအသေးကွက်ရင်အလုပ်ပို့ချိုးစားတယ်သူ့ကိုကောင်းတဲ့ကထုတ်နိုင်ဖို့အစွမ်းကုန်ချိုးစားတယ်သူ့အကြောင်းတွေးရင်ကုန်သွားမယ့်စွမ်းအင်တွေကိုအကျိုးရှိတဲ့နေရာမှာအသုံးချပြတယ်အသေးကွဲရာကနေဖြစ်ပေါ်လာတဲ့ဆွမ်းအင်ကလူတယောက်ကိုအောင်မြင်အောင်ပြုလုပ်ပေးနိုင်ပါတယ်။လောင်စာထဲမှာအလွမ်းလောင်စာကနျူကလ িয়ার လောင်စာထက်ပြင်းတယ်။တင်းရင်ဘယ်နေရာမှာအသုံးချလဲဆိုတာပဲမူတည်ပါတယ်။ Motion IMD စိတ်ဓာတ်ပြန်တက်ဖို့ဒီ၅ချက်ကိုအမြဲလုပ်ပါ။စိတ်ဓာတ်ကျရင်ဘာမှကိုလုံးမရတော့ပါဘူး။စိတ်ဓာတ်ကျနေသမင်းတောင်မစားချင်ပါဘူး။ဘာအလုံးမှလည်းမေမေရရလှုပ်ချင်လေးမရှိပါဘူး။စိတ်ဓာတ်ကျတာနားလိုက်ရှိရင်ပိုဆိုးပါတယ်။အချင်းအများကြီးပုတ်တူသွားတတ်ပါတယ်။တင်းရဲ့စိတ်ဓာတ်ကိုတင်းရဲ့ကျန်းမာရေးဂရုစိုက်တယ်လို့ဂရုစိုက်ပါ။ဥပမာတင်းအစီများတဲ့အစားစာတွေမစားဘူးဆိုပါစို့။တင်းမစားတာတင်းမကြိုက်လို့ဟုတ်ချင်မှာဟုတ်မှာပါ။ကျန်းမာရေးမကောင်းမှဆိုလို့၊ကွာမှဆိုလို့မစားတာများပါတယ်။တင်းအကင်တွေကိုတက်နိုင်တဲ့လောက်ရှောင်နေဆိုပါစို့။ဒါလည်းတင်းမကြိုက်လို့မစားတာချက်မကျန်းမာမှဖြစ်မှာဆိုလို့မစားတာများပါတယ်။ဒီလိုပါပဲတင်းရဲ့စိတ်တဲ့ကျဲမာရေးကိုထိခိုက်စေတဲ့အရာများစွာတင်းပတ်ဝင်းစင်မှာရှိနေပါတယ်။တင်းစိတ်တဲ့ကြတိုင်းဘယ်အရာကတင်းကိုစိတ်တဲ့ကြစေတာလဲပြန်လည်လာစမ်းစစ်ပါ။ပြီးရင်အဲ့ဒီအရာကိုသိစိတ်ထဲကနေအမြင့်မကျန်းဆွဲနှုတ်နိုင်အောင်ကြိုးစားပါ။တင်းစိတ်ညစ်တာတင်းအမျိုးချောင်းလား၊တင်းရဲ့လောဘကိုင်ဘက်တွေချောင်းလား၊တိကျနေတဲ့ကောင်းလေးချောင်းလား၊တိကျနေတဲ့ကောင်းမလေးချောင်းလား။လုံးဝကိုစိတ်မညစ်ရဘူးလို့မဆိုလိုပါဘူး။စိတ်ညစ်တဲ့အချိန်အတိုင်းတာတစ်ခုအဖြစ်ပဲစိတ်ညစ်ပါ။ပြီးရင်ခေါင်းထဲကထုတ်ပြလိုက်ပါ။တင်းအမြဲတမ်းတတိယဖို့ကနံပါတ်1တင်းမနှက်ဖြန်အထိအသက်ရှင်ဖို့မသေးကြဘူး။ဒါကြောင့်ဒီနေ့ကလေးကပျော်ပျော်ရွှင်ရွှင်နေဖို့လိုပါတယ်။နံပါတ်2တင်းတယောက်ထဲကံမကောင်းတာမဟုတ်ပါဘူး။လောကကြီးမှာကံမကောင်းတဲ့သူပေါင်းများစွာရှိပါတယ်။သူတို့ကကောင်းတဲ့အရာတွေပဲတင်းမြင်အောင်ပြကြမှာပါ။ပြုံးနေတဲ့မျက်နှာမြင်တိုင်းပျော်နေကြတယ်မထင်ပါနဲ့။ဒါကြောင့်တင်းတယောက်ထဲမဟုတ်ဘူးဆိုတာတတိယပါ။နံပါတ်3တင်ကံကောင်းတယ်တင်အနည်းဆုံးစာဖတ်နိုင်တယ်တင်မျက်လုံးတွေကောင်းလို့ပေါ့မမြင်ရတဲ့လူတွေကိုကိုချင်းစာပါတင်ထင်ထင်ကြတဲ့သူတွေလောကကြီးမှာအများကြီးရှိနေတယ်ဆိုတာသတိရပါနံပါတ်၄အမြဲတမ်းအကောင်းဆုံးလုပ်ပါအဲ့ဒီအတွက်ဂုဏ်ယူပါအမြဲတမ်းလုပ်နိုင်တာကိုအကောင်းဆုံးလုပ်ပါ
ဖြစ်မလာတာအတွက်စိတ်မစင်ရပါနဲ့တင်အကောင်းဆုံးလုပ်ပြီးသွားပါပြီနံပါတ်5ကဲအခုပဲပြောလိုက်တော့နော်တင်းရဲ့တံပိုးကြီးမားတဲ့စိတ်ထဲကိုအဖို့မတန်နဲ့လူတွေအတွက်နေရာမပေးပါနဲ့တင်းရဲ့စိတ်ဟာတင်းရဲ့ခန္ဓာကိုယ်လိုပါပဲမကောင်းတဲ့အစားအသောက်တွေကျန်းမာရေးနဲ့မညီညွတ်တဲ့အစားအသောက်တွေကိုစားတော့ပြီးခန္ဓာကိုယ်ကိုဂရုမစိုက်ရင်တင့်ကျန်းမာရေးချွတ်ရွေးလာပါလိမ့်မယ်ဒီမကောင်းဖြစ်လာတဲ့အချိန်မှာစီးမတောက်ပဲပြင်းနေရင်ပိုဆိုးပါတယ်တစ်ခါတလေစီးတောက်ရင်ပျောက်နိုင်ပေမယ့်တစ်ခါတလေအနာခံပြီးစီးထိုးမှပျောက်တာတွေလည်းရှိပါတယ်ဒီလိုမကူတာချင်ရင်တော့ယောဂါကြီးမားလာနိုင်ပြီးအသက်ပါရင်းရနိုင်ပါတယ်ဒီလိုပါပဲစိတ်ဆိုတာဟာလေမကျန်းမာတဲ့အတွေ့တွေထဲပါများရင်စိတ်ကက်ကျန်းမာရင်ရွရင်းလာပါတယ်စောစောစီစီမကူတာရင်စိတ်ကြယောဂါတွေအထိဖြစ်လာနိုင်ပြီးတဘဝလုံးပြည့်စည်သွားတတ်ပါတယ်ဒါကြောင့်တင်းရဲ့စိတ်ကိုဂရုစိုက်ပါရဲတိုက်တစ်ခုကိုတိဆောက်ပြလိုက်ပါသူတို့အင့်ကိုပေါက်တဲ့ကြောက်ခဲတွေနဲ့ရဲတိုက်တစ်ခုကိုတိဆောက်ပြလိုက်ပါမဟာတမဂန္ဒီတင်ကိုမကောင်းပြောတဲ့သူတင်တက်ချွာနေတာကိုစိတ်နဲ့ကြသွားအောင်လှုပ်ရှင်သူတင်လုံးသမီးအရာရာမကောင်းလိုက်ပြောခြင်းသူတင်အောင်မြင်တာကိုမနာလိုသူအဆရှိသဖြင့်လူပေါင်းများစွာကိုတင်ပေါ်ရမှာမလဲမသွေးကြုံရမှာပါသူတို့ကိုဂရုစိုက်ပြီးအရာရာကိုလိုက်ခံစားနေရင်တော့တင်စိတ်ချင်းရဲ့ယုံကလွဲပြီးဘာမှဖြစ်လာမှာမဟုတ်ပါဘူးတင်စိတ်ချင်းရဲ့ရင်သူ့ရွယ်ချောင်းအောင်မြင်တာနဲ့အတူတူပါပဲဒါကြောင့်အဲ့ဒီလိုမျိုးလူတွေရဲ့စကားကိုဘယ်တော့မှနားမယောင်ပါနဲ့သူတို့တင့်ရပေါ်မလူတမာနဲ့တိုက်ခိုက်တာတွေကိုအဆိုးမမြင်မင်းသူတို့ကြောင့်တင်းတိုးတက်လာတာကိုအကောင်းမြင်ပါအတိုင်းခိုက်မရှိပဲအောင်မြင်တာကအရာတာလည်းမရှိပါဘူးခင်းဆော့ရင်တောင်ပိုက်ဆံတွေခိုးပြီးဆော့တဲ့ခင်းကအရာတာမရှိပါဘူးကိုပဲအလဲတိုင်းနိုင်နေပါလိမ့်မယ်အရာတာရှိတဲ့အောင်မြင်မှုဟာအခက်ခဲကြတဲ့ကရယူရတာပါတင့်ကိုပေါက်တဲ့ကြောက်ခဲတွေနဲ့ရေတိုက်တစ်ခုတိဆောက်ပြလိုက်ပါဆွန့်လွတ်ခြင်းနဲ့ခွန့်လွတ်ခြင်းကိုပိုင်ဆိုင်နိုင်အောင်ကြိုးစားပါတကယ်တော့မတိုးတက်တာမဆွန့်လွတ်ရဲသေးလို့ပါမဖြစ်နိုင်တဲ့မျောလင်းချက်လေးကိုကင်တွယ်ပြီးတချို့တွေကတည်တဲ့အထိဘဝကိုအဆုံးသတ်သွားတတ်ကြပါတယ်ဘယ်တော့မှကိုယ်စီပြန်မလာတော့မဲ့သူကိုမျောလင့်ရင်ရင်ဘတ်ထဲကအပြည့်အပိုင်းမဆွန့်လွတ်ရဲကြပါဘူးအကျိုးဆက်ကဘဝမှာဆုံးဖြတ်ချက်တွေမှားတတ်ကြပါတယ်ထူဆုံးဖြတ်ချက်အမားတွေကြောင့်မဲ့ဘဝကလည်းမတိုးတက်ပဲဖြစ်တတ်ပါတယ်ဆွလို့တအောင်ကြိုးစားပါကိုနဲ့မတက်ဆိုင်နိုင်တဲ့ပစ္စည်းတစ်ခုဒို့မဟုတ်လူတယောက်ရှိခဲ့ရင်အမှန်တရားကိုလက်ခံပါဘဝတွေကထုတ်ပြလိုက်ပါတင်းအမှန်တကယ်ငြိမ်းချမ်းခြင်းကိုရရှိပြီးတင်းဘဝလည်းပုံမိုးတိုးတက်လာပါလိမ့်မယ်ခွလို့တအောင်လေးကြိုးစားပါတင်းရဲ့စိတ်ကိုဒုက္ခပေးဆုံးအရာကအညူအတေးပါပဲတကယ်တော့နာကျင်နေဆိုတာအညူအတေးထားလို့ပါအညူအတေးတွေကလူကိုပူလောင်စေပါတယ်ခွလို့တအောင်ကြိုးစားပါအရန်လွယ်ကူတဲ့ကိစ္စမဟုတ်မှန်းတော့သိပါတယ်ဒါပေမဲ့လောကကြီးမှာအကောင်းဆုံးအရာတွေကအမြဲခက်ခဲတတ်ပါတယ်ဒီတော့ခွင့်လွှတ်ဖို့ကိုကြိုးစားပါတင်းစိတ်ဆင်ရဲဖို့အဲ့ဒီအရာကထိုက်တန်ရလာပြန်ရှင်းကြပါတင်းမခွင့်လွှတ်နိုင်ရင်တင်းတပုတ်အလုံးကိုအဲ့ဒီအညူအတေးတွေကချုံနှောင်ထားပါလိမ့်မယ်တင်းရဲ့ဆုံးဖြတ်ချက်တွေမှရွေးအောင်အဲ့ဒီအညူအတေးတွေကအမြဲနှောက်ယှက်နေပါလိမ့်မယ်တင်းဘဝတစ်ခုလုံးမတည်ပဲနဲ့ငရေရောက်နေသလိုပူလောင်နေပါလိမ့်မယ်တကယ်တော့အဲ့ဒီလိုမပူလောင်အောင်တင်းတားဆီးနိုင်ပါတယ်အဲ့ဒါကတော့ခွင့်လွှတ်ခြင်းပါပဲတခါတလေလူတယောက်ရဲ့စကားတခွန်းကြောင့်တင်းတနေကုန်စိတ်မကျေနပ်တာမျိုးဖြစ်ပေါ်လာအဓိကအကြောင်းရင်းကသူပြောလိုက်တဲ့စကားမဟုတ်ပါဘူးအဓိကကအဲ့ဒီစကားကိုထက်ကထက်ကတွေးပြီးဒေါသထွက်နေတဲ့တင်းရဲ့စိတ်ပါအခုအချိန်ကစပြီးခွင့်လွှတ်နိုင်အောင်ကြိုးစားပါတင်းအရင်ကထပ်ပို့ပြီးစိတ်ချမ်းသာလာပါလိမ့်မယ်မနှက်ပြန်တွေအတိတ်ပဲရှိပါစေခန္ဓာကိုယ်ပြင်ပမှာရတဲ့တရားချက်ရင်ဘတ်ကိုထိသွားတဲ့တရားတွေကပိုကုသရခတ်ပါတယ်။ဒါပေမဲ့ဘယ်တရားပဲဖြစ်ဖြစ်တည်တည်ချာချာဂရုစိုက်ရင်တော့အလင်းရင်မပြောက်ရင်တောင်အမယုတ်ကလေးကျန်ခဲ့လောက်တဲ့အထီတော့ကုသလို့ရပါတယ်။ဒါပေမဲ့အမြန်ဆုံးမကုသဘဲတနှုံနှုတ်ခံစားနေရင်တော့အချိန်ကြာလာတာနဲ့အမျှအယောအစားကြီးမတတ်ပါတယ်။တခါတလေတရားတစ်ခုကြောင့်လက်ဖြက်ရ၆ရောက်ဖြက်ရတာတွေရှိတတ်ပါတယ်။ဘာလို့လဲဆိုတော့ပိုအရေးကြီးတဲ့အသက်ကိုဦးစားပေးရလို့ပါ။ရှင်မထေကတရားပုတ်သွားရင်လက်တွေခြေထောက်တွေတော့မပေးဆက်ရပါဘူးအဲ့ဒီထက်တံမိုးကြီးမားတဲ့ဘဝတစ်ခုပေးဆက်လိုက်ရပါတယ်အပုတ်တော့မခံပါနဲ့နော်တင်းအသက်ကတင်းချစ်သူတယောက်ထဲအတွက်အရေးပါတာမဟုတ်ပါဘူးတင်းကိုချစ်တဲ့မိသားစုတင်းကိုခင်တွယ်တဲ့တငယ်ချင်းတင်းကိုချစ်တဲ့တင်းရဲ့ခွေးလေးတို့မဟုတ်တင်းတစ်ခုခုပြန်လုပ်ပေးတဲ့တင်းရဲ့နိုင်ငံအများကြီးရှိနေပါသေးတယ်နည်းနည်းတော့နာမယ်ဒါပေမဲ့ပြန်ကောင်းလာဖို့မရှိတာသေးကြရင်စောစောဖြတ်လိုက်ပါတင်းအသက်ရှင်မှုမနှက်ပြန်တွေပြန်လဲပြီးနှုတ်ထလာပါလိမ့်မယ်။တင်းရဲ့မနှက်ပြန်တွေပြန်လဲပြီးအသေးပဲရှိလာပါလိမ့်မယ်။မနှက်ပြန်တွေသူယူမသွားပါဘူး။
သူ့အတွက်မလိုအပ်တဲ့မနှက်ပြန်တွေတင်ယူမိုက်စွာလက်ဆောင်ထည့်ပေးလိုက်တာပါ။တင့်ကိုလိုအပ်တဲ့သူတွေအတွက်အဲ့ဒီမနှက်ပြန်တွေပြန်ယူပြီးရှင်းတန်းလိုက်ပါ။ဘဝကိုပျော်ရွှင်စွာဖြတ်တန်းလိုက်ပါ။တင်းရဲ့မနှက်ပြန်တွေကိုပြန်လည်ပြီးအသက်ပြန်သွင်းပါ။တင်းရဲ့မိသားစုတင်းရဲ့တငယ်ချင်းတင်းရဲ့နိုင်ငံတင်းရဲ့လူမျိုးစတာတွေအတွက်စူးစမ်းရင်အောင်မြင်အောင်ပြန်လည်ပြီးစူးစမ်းပါ။လောကကြီးမှာအသေးပဲရှိတဲ့လူတစ်ယောက်ဖြစ်ပါစေ။သူတို့ကိုကျေးဇူးတင်ပါဒါပေမဲ့သူတို့လိုမဖြစ်ပါစေနဲ့တင့်ကိုနိုင်ခဲ့တဲ့သူကိုကျေးဇူးတင်ပါသူ့ကြောင့်တင်အောင်မြင်တဲ့သူတယောက်ဖြစ်ချင်လာတာပါတင်လဲကြရင်နိုင်ကြတဲ့သူတွေကိုလက်တွဲခေါ်ပါတင့်ကိုကဲရိတ်ခဲ့တဲ့သူကိုကျေးဇူးတင်ပါသူ့ကြောင့်ကဲရိတ်ခံရရင်ဘယ်လိုခံစားရလဲဆိုတာတင်သိခဲ့တာပါတင်လဲကြရင်ဘသူ့ကိုမှပြန်မကဲရက်ပါနဲ့တင့်ကိုအရင်နှီးဆုံးတငယ်ချင်းအဖြစ်ပေါင်းပြီးလိန်သွားခဲ့တဲ့သူကိုကျေးဇူးတင်ပါသူကဘဝရဲ့အရေးကြီးဆုံးသင်ခန်းစာကိုတင်ပေးခဲ့တာပါသူကြောင့်တင်လူတယောက်ကိုမျက်လုံးမယုံကြည်တတ်မှမဟုတ်တော့ပါဘူးဒါပေမဲ့တင်ကိုယုံကြည်တဲ့သူကိုဘယ်တော့မှမလိမ္မာနဲ့အဲ့ဒီခန်းစာချက်ဘလောက်ဆိုရဲဆိုတာတင်သိပြီးတာပါတင်အကူအညီတောင်းခဲ့တိုင်းလက်မကြည့်ခဲ့တဲ့သူတွေကိုကျေးဇူးတင်ပါသူတို့ကြောင့်တင်ကိုတင်အားကိုးတတ်လာတာပါတင်လည်းကြရင်သူများအခက်ခဲကိုကူညီပါတင်ကိုခေါင်းပုံဖြတ်ခဲ့တဲ့ခေါင်းဆောင်တွေကိုကျေးဇူးတင်ပါကောင်းမှုဖြစ်တဲ့သူတို့ကကောင်းဆောင်တယောက်လက်အောက်မှာလှုပ်ရတဲ့အောက်လက်ငယ်သားတယောက်ရဲ့ခံစားမှုမျိုးကိုတင်နဲ့မိတ်ဆက်ပေးခဲ့လို့ပါ။တင်ကောင်းဆောင်ဖြစ်တဲ့နေ့တင်လက်အောက်ငယ်သားတွေဘယ်တော့မှအဲ့ဒီလိုမခံစားရပါစေနဲ့။တင်အလုပ်ကိုသူများထက်အဆပေါင်းများစွာစူးစမ်းခဲ့ပေမဲ့လာစာနေနေကတိုးမပြေးခဲ့တဲ့အလုပ်ရှင်ကိုကျေးဇူးတင်ပါ။တင်စူးစမ်းခဲ့လို့တင်မှာအရေးချင်းတွေရှိနေရင်တင်အတွက်အလုပ်မရှာတော့ပါဘူး။အခွင့်အရေးပေါင်းများစွာကတင်ရှိလက်ဒဂံမှာရောက်နေပါပြီ။တင့်တယ်မိုးကိုအတင်းအမှတ်ပြုတဲ့နေရာကိုပြောင်းလဲပါတင်းအလုံးရှင်ဖြစ်တဲ့နေ့တင်းရဲ့လက်အောက်မှာလုံနေတဲ့ဝန်ထမ်းတွေကိုတံမိုးထားပါတင်းကိုပြစ်ခွာသွားသူကိုကျေးဇူးတင်ပါတင်းကိုတံမိုးမထားသူတယောက်ကိုစောစောစီစီတိလိုက်ရတာပါနောက်ကျမှသိရင်အရာရာနောက်ကျနေပါလိမ့်မယ်သူ့ကြောင့်တင်းနဲ့ထိုက်တန်တဲ့သူကိုတွေးဖို့လမ်းပွင့်သွားတာပါတင်းကိုတံမိုးထားတဲ့လူတယောက်တွေးတဲ့နေ့ကျရင်တင်းကိုသူ့လှုပ်ခဲ့တဲ့အမားမျိုးထပ်မလှုပ်ပါနဲ့အထက်မှာပေါ်ပြခဲ့တဲ့လူမျိုးတွေကိုဘယ်တော့မှမမုန်းပါနဲ့သူတို့ကတင်းမုံရလောက်အောင်မထိုက်တန်တဲ့သူတွေပါတင်းရဲ့စိတ်တွေကနှင်းတစည်းစာနေရလောက်တောင်မထိုက်တန်တဲ့သူတွေပါသူတို့ကြောင့်တင်းရဲ့ယူသားမှုအကျင့်စာရိတ်တွေဘယ်တော့မှပြတ်မသွားပါစေနဲ့သူတို့တင်းကိုပြုတ်မှုခဲ့တဲ့အတိုင်းတင်းလည်းပြုတ်မှုမယ်ဆိုရင်တင်းလည်းသူတို့လိုယွန်စရာလူမျိုးဖြစ်လာပါလိမ့်မယ်သူတို့တင်းကိုပြောင်းလဲနေတာကိုဘယ်တော့မှလက်မခံပါနဲ့သူတို့ကြောင့်တင်းကျိုးသားတာဘယ်တော့မှရက်မသွားစေနဲ့တင်းရဲ့ဖြူနေတဲ့စိတ်ထားကိုသူတို့ကြောင့်အစွန်းမခံနဲ့ဘယ်တော့မှလည်းကလက်စားချေဖို့မကြိုးစားပါနဲ့မျက်လုံးတစ်လုံးအကျွတ်မျက်လုံးတစ်လုံးဆိုတဲ့အယူအဆကကဘာကြီးကိုအမောင်ကျစေလိမ့်မယ်မဟာတမဂန္ဒီဒီစကား၆ခုကိုတင့်ကိုတင်းဘယ်တော့မှမပြောမိစေနဲ့နံပါတ်၁ငါ့ကိုငါအရန်မုန်းတာပဲဘလို့ချင်းနေမျိုးပဲဖြစ်ဖြစ်တင့်ကိုတင်းမုန်းတဲ့စကားကိုမပြောတင်ပါဘူးအမုန်းဆိုတာအတတ်နိုင်ဆုံးရှောင်ရှားတဲ့စကားလုံးဖြစ်ပါတယ်။တင်းမပြောင်းလဲနိုင်တဲ့အရာတစ်ခုအတွက်တင့်ကိုတင်မုန်းနေခြင်းကမဖြစ်သင့်ပါဘူး။တင်းရဲ့ဖြစ်တည်ခြင်းအတွက်ဘယ်တော့မှမရှက်ကြောက်သင့်ပါဘူး။ဥပမာအနေနဲ့ American Idol ဆိုတဲ့ပြိုင်ပွဲကိုပြောပြပါမယ်။အဲ့ဒီပြိုင်ပွဲမှာဆိုရင် American မှာရှိတဲ့အဆိုဝါသနာပါသူအားလုံးဝင်ပြိုင်နိုင်ပြီးဆူရဖို့ခက်ခက်ခဲခဲစူးစမ်းရတဲ့ပြိုင်ပွဲမျိုးဖြစ်ပါတယ်။အဲ့ဒီလိုပြန်ပွဲတွေမှာတခါတလေတွေ့ရတာကတော့လက်မပါတဲ့သူခြေထောက်မတန်တဲ့သူစသဖြင့်အဆုံပါပဲသူတို့တွေကသူတို့မပြောင်းလဲနိုင်တဲ့အရာတွေအတွက်စိတ်မစင်ရဲပဲနဲ့ဘဝကိုရဲရဲရင်ရင်ရင်ဆိုင်နေကြတာပါနောက်ဥပမာကတော့ဆယ်တန်းမှာတင်ခဲ့ဘူးတဲ့ Helen Keller ပါပဲမျက်လုံးလည်းမမြင်ရနားလည်းမကြားရပဲနဲ့ဘဝကိုရဲရဲရင်ရင်ရင်ဆိုင်ခဲ့တဲ့သူမကိုတင့်ကိုတင်မုန်းတယ်လို့ပြောတိုင်းအားနာပါအခုချိန်ကစပြီးတင့်ကိုတင်မမုန်းနဲ့တော့နော်ဘာလို့လဲဆိုတော့အဲ့ဒါအရင်အနေနဲ့ရှိလို့ပါတင်းရဲ့စိတ်ကိုအောက်ဆုံးထိဆွဲချတာတင်းကိုယ်တိုင်မဖြစ်ပါစေနဲ့နံပါတ်1ငါအဲ့ဒီလောက်မတော်ပါဘူးတကယ်လို့တင်းကိုယ်တင်မတော်ဘူးထင်ရင်တော့တင်းဘာလို့အဲ့လိုခံစားနေရလဲဆိုတာပြန်သုံးသပ်ဖို့လိုပါပြီတငယ်ချင်းတွေမိဘတွေကပြောလို့လားပဝင်းချင်းကပြောလို့လားအဲ့ဒါဆိုရင်တော့အချိန်မီပါသေးတယ်သူတို့ပြောတာတွေယုံဖို့မလိုပါဘူးတင်းလှုပ်ဖို့လိုတာကသူတို့မှာကြောင့်တည်တည်ပြဖို့ပါတင့်ကိုစိတ်အားတက်စေမဲ့သူတွေနဲ့အချိန်ပိုပြုံးပါတင့်ကိုစိတ်ရကြစေသူတွေနဲ့အတက်နိုင်ဆုံးရှောင်ရှားပါတင့်ကိုတင်မတော်ဘူးလို့ဘယ်တော့မှမတွေးပါနဲ့လောကကြီးမှာတင့်လိုလူမျိုးနောက်တစ်ယောက်မရှိပါဘူးနံပါတ်3လောကကြီးမှာငါအထူးကျန်ဆုံးပါပဲ
ဘသူကားမှတင့်ကိုဂယူးမဆိုင်ဘူးလို့ထင်နေတာလား။တကယ်တော့တင့်ကိုဂယူးဆိုင်တဲ့သူတွေလောကကြီးမှာအများကြီးရှိပါတယ်။တင့်ရဲ့မိသားစုတင့်ရဲ့တငယ်ချင်းစသဖြင့်တင့်ကိုဂယူးဆိုင်သူတွေရှိပါတယ်။အကယ်လို့ကံမကောင်းစွာနဲ့တင်သူတို့ကိုမပိုင်ဆိုင်ဘူးဆိုရင်လည်းတင်အထီးမကျန်နေပါဘူး။တင်လုပ်လို့ရတာတွေရှိပါတယ်။တင်တငယ်ချင်းအစ်တွေရှာဖွေနိုင်ပါတယ်။လူတွေကိုကျင်နာနိုင်ပါတယ်။ကျင်နာတတ်တဲ့သူတယောက်ဟာဘယ်တော့မှအထီးမကျန်ပါဘူး။အငယ်တဲ့စိတ်တွေဝင်ဖို့ကအချိန်မရှိနိုင်လောက်အောင်ကိုတင်ကျင်နာလို့ရပါတယ်။တငယ်ချင်းအစ်တွေရှာဖို့စိတ်ဝင်စားရင်တော့မိဘမဲ့ကလေးချောင်းတွင်မြင့်မမြင့်ချောင်းတွင်တက်ကြီးပဲကိုစောင့်ရှောက်ရေးကြရတယ်လူမှုကေဇယ်ရေးအဖွဲ့တွေမှာစေတနာဝန်ထမ်းလုပ်လို့ရပါတယ်။တင့်ကိုအတင်းဘေးထုတ်ထားရင်တော့တင်ပေတော့မှလူတွေနဲ့လိုက်လျောညီထွေဖြစ်လာမှာမဟုတ်ပါဘူး။နံပါတ်၄ငါနဲ့တန်တာပဲရတာပါလေ။တစုံတရာဆိုးဆိုးပြားပြားကြုံနိုင်ဒါငါနဲ့တန်တာပဲဖြစ်မှာပါလို့ပြောလို့ရှိပါသလား။အဲ့ဒါကအရင်မှပါတယ်။ဆိုးဆိုးဝါးဝါးကြုံနိုင်တင့်ကိုအတင်းအပြစ်တွေမို့မလို့ပါဘူး။အချို့သောပြဿနာတွေကိုတင်တားဆီးလို့မရပါဘူး။ဒါကြောင့်တင်အကောင်းဆုံးကြိုးစားနေတဲ့၍တင့်ကိုတင်အပြစ်မတင်သင့်ပါဘူး။နံပါတ်၅ငါလုံနိုင်မှာမဟုတ်ပါဘူး။ဒီအချင်းအမြင်ကလည်းလူတော်တော်များများကိုဒုက္ခပေးပါရဲ့။လူအများစုကသူတို့ရဲ့ဆွမ်းဆောင်ရည်တွေကိုအဲ့ဒီစကားကြောင့်မင်းအကောင်အထည်မဖော်နိုင်ကြတာပါ။ဒီတော့တင့်မှာရည်မှန်းချက်ရှိရင်ဘယ်တော့မှအဲ့ဒီလိုမတွေးပါနဲ့။ရည်မှန်းချက်အောင်မြင်သည်မအောင်မြင်သည်ထက်တင့်ရည်မှန်းချက်ပေါ်တင်ယုံကြည်ဖို့လိုပါရဲ့။တင်လုံနိုင်နေဆိုတာကိုစိတ်ထဲအမြဲဆွဲထားပါကြက်ရှုံမကိုမကြောက်ပါနဲ့တော်မတ်အယ်ဒီဆင်တောင်းအချိန်ပေါင်းများစွာစူးစမ်းပြီးမှအောင်မြင်ခဲ့တာပါတင်လုံနိုင်နေလုံဖို့ပဲလိုတာပါနံပါတ်6လောကကြီးမှာငါအငြင်းဆုံးလူသားဖြစ်မှာပါတင်အမားလုပ်ပြီးတဲ့အချိန်တိုင်းတင်ကိုတင်အပြစ်တင်မနေတင်ပါဘူးတင်ဘာပဲမားကင်မားကဲတင်တိထားရမှာကအဲ့ဒါကအတိတ်ပါပြန်ပြင်လို့မရတော့ပါဘူးဒါကြောင့်တင့်ကိုတင်အပြစ်တင်နေလို့လည်းဘာမှမထူပါဘူးဒါပေမဲ့အဲ့ဒီအမားကနေတင်ငန်းစာယူပါလူတိုင်းလူတိုင်းမှားတတ်ပါတယ်ဒါပေမဲ့မှားတိုင်းညံ့တာတော့မဟုတ်ပါဘူးအမားကင်းတဲ့လူရယ်လို့လောကကြီးမှာမရှိပါဘူးဒါကြောင့်တင်မညံ့ပါဘူးအထက်ပါစကား၆ခုကလူတွေအမှုမဲ့အမှတ်မဲ့သူတို့ကိုသူတို့ပြောလို့ရှိကြပါတယ်တင်ရောအဲ့ဒီလူတွေထဲမှာပါပါသလားအဲ့ဒီလူတွေချင်းကကျမကြီးနဲ့မညီညွတ်တဲ့အစားအစာတွေစားနေတယ်လို့ပါပဲတင်ရဲ့စိတ်တဲ့ကျမကြီးကိုစိုးဝါးစွာထိခိုက်စေနိုင်ပါတယ်။ဒါကြောင့်ဒီလိုအတွေးတွေတင့်ကောင်းတဲ့ဝင်လာတိုင်းရှင်းထုတ်ပြဖို့မမေ့ပါနဲ့။စင်းကြီးစရာတော်တော်များများကသူများတွေကပေးတတ်တာမဟုတ်ပါဘူး။ကို့ဘာသာပြန်ပေးကြတာပါ။အခုကစပြီးအဲ့ဒီစကား၆ခုကိုတင့်ကိုတင်ဘယ်တော့မှမပြောမိပါစေနဲ့။အကောင်းမြင်တောင်းလေးချင်မှာတချို့ကမေးတယ်အနိုင်ကျခံရတာကိုလည်းအကောင်းမြင်ရမှာလားတဲ့။တကယ်တော့သူတို့ကအကောင်းမြင်ခြင်းနဲ့နှုံအခြင်းကိုမကွဲတာပါ။အကောင်းမြင်နေဆိုတာကိုယ့်ကိုအနိုင်ကျင့်နေတဲ့သူကိုခေါင်းငုတ်ခံခြင်းကိုဆိုလိုတာမဟုတ်ပါဘူးအကောင်းမြင်နေဆိုတာကမပြောင်းလဲနိုင်တဲ့အရာတွေကိုစိတ်ဆင်ရဲနေမဲ့အစားမိမိစိတ်ဆန္ဒနိုင်မဲ့ဘက်ကိုပပနနပြောင်းလဲတာပါဥပမာတစ်ခုပြောရရင်တင်းစင်းရမဲ့ဘတ်ကားမတိုင်မရောက်ခင်အနည်းနာမှာမိပိုင်မိနေတယ်ဆိုပါစို့တင်းတွေးလို့ရတာနှစ်ခုရှိပါတယ်တစ်ခုကဒေါသထွက်ပြီးမိပိုင်ကိုဆဲနေမယ်နောက်တစ်ခုကဒါဟာကျမကြီးအတွက်လမ်းလျှောက်ဖို့အခွင့်အရေးကောင်းမယ်ဆိုပြီးဆင်လျှောက်လို့ရတယ်။တိကျတာကတော့တင်းမိပွားကြီးကိုဆင်အောင်လုပ်လို့မရပါဘူး။အချိန်တန်မှသာသူ့ဘာသာဆင်သွားမှာပါ။ဒီတော့တင်းစိတ်ဆင်ရဲအောင်မိပွားကြီးကိုထိုင်ဆဲနေလို့ရတယ်။အကောင်းမြင်ပြီးကျမကြီးအတွက်လမ်းဆင်လျှောက်လို့ရတယ်။အကောင်းမြင်တဲ့ချင်း positive thinking ဆိုတာတကယ်တော့နားထောင်လို့ကောင်းတဲ့စကားစုတစ်ခုပဲမဟုတ်ပါဘူး။အကောင်းမြင်တဲ့ချင်းကတင်းဘဝကိုအများကြီးပြောင်းလဲစေနိုင်ပါတယ်။တင့်ကိုပျော်ရွှင်စေပြီးဘဝကိုနေရက်ထိုင်တဲ့သူတယောက်ဖြစ်အောင်ပြောင်းလဲနိုင်ခြင်းရှိပါတယ်။ဘဝဆိုတာခက်ခဲကြမ်းတမ်းတာမို့အမြဲတမ်းအကောင်းမြင်မှုဆိုတာတော့မဖြစ်နိုင်ဘူးလို့သင်ထင်ကောင်းထင်ပါလိမ့်မယ်။ဒါပေမဲ့တတ်နိုင်သလောက်တော့ကြိုးစားလို့ရပါတယ်။အကောင်းမြင်ခြင်းကသင်ဘဝရဲ့ခက်ခဲကြမ်းတမ်းမှုတွေကိုအများကြီးအထောက်အကူပြုနိုင်ပါတယ်။အောက်မှာတော့အကောင်းမြင်ခြင်းကြောင့်ရရှိနိုင်မယ့်အကျိုးကျေးဇူးတွေကိုဖော်ပြပေးလိုက်ပါတယ်။နံပါတ်၁အကောင်းမြင်ခြင်းကစိတ်ပီစီမှုတွေကိုရောကြစေတယ်။ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာစိတ်ပီစီမှုတွေမရှိဘဲနေဖို့ဆိုတာမဖြစ်နိုင်ပါဘူး။ဒါပေမဲ့အကောင်းမြင်ခြင်းကစိတ်ပီစီမှုတွေကိုကောင်းကောင်းရှင်းချပေးနိုင်ပါတယ်။အကောင်းမြင်တဲ့ကိစ္စတော်တော်များများကအောင်အောင်မြင်မြင်ပြီးဆုံးတာကိုသင်တွေးရပါလိမ့်မယ်။သင်စိတ်ပီစီမှုတွေများလာတဲ့အခါသင်ကိုယ်သင်အကောင်းမြင်ဖို့တတိပေးပါ။အကောင်းမြင်ခြင်းအပြင်ခဏတာသင်ရဲ့စိတ်ပီစီမှုကလွတ်မြောက်ပြီးပြဿနာကိုမှန်မှန်ကန်ကန်ဖြေရှင်းနိုင်ပါလိမ့်မယ်။အကျိုးဆက်အားဖြင့်တင်းရဲ့ဆေးပီစီမှုတွေပါရောကြသွားနိုင်ပါတယ်။နံပါတ်1တင်းရဲ့တွေးဖြီအားကိုရောကြစေတယ်။
တင်မာတွေ့ဖြစ်အားရအရန်တက်နေပြီးတင်ကလည်းအကောင်းမြင်တဲ့သူတရားမဟုတ်ရင်တော့တင့်အနေနဲ့အကောင်းမြင်တတ်အောင်ကြိုးစားတင်ပါတယ်အဆိုးမြင်တတ်တဲ့သူတွေကအကောင်းမြင်တဲ့သူတွေထက်တွေ့ဖြစ်အားပိုမြင့်လေးရှိပါတယ်အဆိုးမြင်သူများမှာစိတ်ဖြစ်စည်းမှုများဆွေးရင်ကြောက်ကြောက်မှုများပိုရှိနေခြင်းကြောင့်တွေ့ဖြစ်အားပိုမြင့်ရခြင်းဖြစ်ပါတယ်နံပါတ်3အကောင်းမြင်သူတွေကစိတ်မရေးပိုကောင်းလေးရှိတယ်အကောင်းမြင်တဲ့သူတွေကတကယ်တော့သူတို့ကိုသူတို့လည်းပုံမကြီးစားလေးရှိပါတယ်။သူတို့ရဲ့ကျမကြီးကိုလည်းကယူစားလေးရှိပါတယ်။ကျမကြီးကောင်းတဲ့အတွက်အစိပ်ပြေးခြင်းမှုတွေလောကရန်တရားတွေကိုတိုက်ခိုက်ရမှာလေ။သူများတွေထပ်ပို့ပြီးတော့ခံနိုင်ရည်ရှိတဲ့ကြတာကိုတွေ့ရပါတယ်။နံပါတ်၄အကောင်းမြင်တဲ့ချင်းရှိခြင်းကအရေးတင်စီပါတယ်။သူတည်တနာတွေအရာအကောင်းမြင်သူတွေဟာအစွန်းမြင်သူတွေထက်ပို့ပြီးမြှုပ်ပြကြပါတယ်။ကျမကြီးရှူထောင်အရာလဲအကောင်းမြင်ခြင်းကလူပြည့်ခြင်းကိုအထောက်အကူပြုပါတယ်။မြမစကပုံမှာလည်းရှိပါတယ်။စိပြိုတော့ကိုနူးတဲ့။ဒါကြောင့်မို့အကောင်းမြင်မှာတင်အရွယ်တင်ပြီးနှုတ်ပြိုမှာလက်ခတ်မလဲပါပဲ။နံပါတ်5တင်းရဲ့နှလုံးသားနဲ့အုံနောက်ကျမကြီးဒေါထောင်မြင်နေမယ်။အကောင်းမြင်ခြင်းရဲ့အကောင်းဆုံးဆွမ်းအားကတော့စိတ်ချမ်းသာခြင်းပါပဲ။သူတည်တနာတွေအရာလဲအကောင်းမြင်တဲ့သူတွေမှာနှလုံးရောဂါဖြစ်တာနည်းလေးရှိပါတယ်။ဒါကြောင့်မို့အခုချိန်ကစပြီးအကောင်းမြင်ဖို့ကြိုးစားကြည့်တော့နော်။တကယ်လက်တွေ့ချင်းတုံးရင်အကောင်းမြင်ခြင်းဟာဘဝအတွက်တကယ်အကျိုးပြုကြောင်းသိရှိရပါလိမ့်မယ်။အကယ်၍တင်ဟာအကောင်းမမြင်တတ်သေးရင်အခုကစပြီးလေ့ကျင့်တော့နော်။ရည်မှန်းချက်ပြောင်းနေသူများအတွက်မြမပြည်ကလူငယ်တွေကိုမင်းရဲ့ဘဝရည်မှန်းချက်ကဘာလဲလို့မေးလိုက်ရင်တော်တော်များများကစိတ်ထဲမှာရေရရမသိပါဘူး။တင်ရောအဲ့ဒီလိုပဲလား။အဲ့ဒီလိုပဲဆိုရင်တော့စိတ်အားမငယ်ပါနဲ့။ကျွန်တော်ကိုယ်တိုင်လည်းဆယ်တန်းအောင်တဲ့အထိရည်မှန်းချက်မရှိခဲ့ပါဘူး။ကျွန်တော်ဆယ်တန်းတက်နေတော့ကကျွန်တော်ရည်မှန်းချက်ပါလဲလို့မေးရင်ဖြေရအခက်ဆုံးပါပဲ။ဘာလို့လဲဆိုတော့ကျွန်တော်ဘာဖြစ်ချင်မှန်းကျွန်တော်မသိခဲ့တာပါ။ဒါပေမဲ့ဆယ်တန်းကိုအောင်ကိုအောင်ရမယ်ဆိုတဲ့ယုံကြည်ချက်ကတော့ခိုင်ခိုင်မာမာရှိနေခဲ့ပါတယ်။ကျွန်တော်တို့နိုင်ငံမှာကကိုယ်စိတ်ဝင်စားတဲ့အရာဝါသနာပါတဲ့အရာကိုငင်းငင်းကလေးကမိဘရဲ့ချက်တဲတဲ့အခြေအနေကြောင့်တို့မဟုတ်ပဝင်းကျင်ရဲ့မင်းအောင်မြင်မှာမဟုတ်ပါဘူးဖြစ်မှာမဟုတ်ပါဘူးဆိုတဲ့ဇာတ်တွေကြောင့်အစိုးရရဲ့ပညာရေးအပေါ်မှာထောက်ပံ့ခဲ့မှုတွေကြောင့်အကုန်လုံးရေဆုံးမျောခဲ့ရပါတယ်။ကိုယ်ရည်မှန်းချက်တွေကိုအကောင်အထည်ပေါ်ဖို့အားပေးမဲ့သူ၊ထောက်ပံ့မဲ့သူတွေရှာပါခဲ့ပါတယ်။ရှင်ရဲတဲ့မိသားစုကကလေးကဆယ်တန်းမှာဘာသာဆုံးဂုဏ်သူထွက်လဲသူတက္ကသိုလ်ကိုဆက်ပြီးမတတ်နိုင်မှန်းသိနေတော့ဆာမကြိုးစားချင်တော့ပါဘူး။ဒီလိုနဲ့ပဲလူငယ်အချို့ရဲ့ရည်မှန်းချက်ဆိုတာကလည်းရေဆုံးမျောခဲ့ပါတယ်။ဒါပေမဲ့လည်းလူငယ်တိုင်းတော့မဟုတ်ပါဘူး။အဲ့ဒီလိုရှင်းရှင်းရဲရဲနဲ့အောင်မြင်လာတဲ့သူတွေလည်းရှိပါတယ်။သူများနိုင်ငံကလူငယ်တွေကိုမေးရင်တော့ငယ်ငယ်ကလေးကရည်မှန်းချက်ရှိကြတာများပါတယ်။သူတို့ကသူတို့မျက်စိရှိမှနဲ့သူတို့အားကြရတဲ့နိုင်ငံခေါင်းဆောင်တွေ၊သိပ္ပံပညာရှင်တွေ၊အနုပညာရှင်တွေအများကြီးရှိတဲ့အပြင်ငယ်ငယ်ကလေးကကိုယ်ဝါသနာပါတာကိုလုပ်ဖို့မိဘတွေကလည်းအများအပြားအားပေးကြတယ်။ဒီလိုပြောလို့ကျွန်တော်ကမြမပြည်ကမိဘတွေကိုအပြစ်တင်တာမဟုတ်ပါဘူး။သူတို့လည်းအခြေအနေအရရကြောင်သူတို့ဘာသာရည်တည်နိုင်အောင်မနေစူးစမ်းပြီးတာသမီကိုကျွေးမွေးဆောင်လျှောက်ခဲ့ရတာပါဒီလိုအခြေအနေတွေရှိခဲ့တဲ့မြမပြည်ကကလေးတွေမှာရည်မှန်းချက်မင်မင်ရရမရှိတာတိတ်ဆန်းလာတာတော့မဟုတ်ပါဘူးဒါပေမဲ့တိုင်းပြည်အခြေအနေမိဘအခြေအနေတွေကိုစင်ကြေပေးပြီးဘာမှမလုပ်ရင်တော့လူပိုလူပြင်းဖြစ်လာပါလိမ့်မယ်လူလင်ကျန်းစားနီလန်းရတဲ့ဒီမင်းချက်မင်မင်ရရမရှိသေးတဲ့သူတွေအတွက်ကျွန်တော်ကြည့်တုံခဲ့တဲ့နီလန်းလေးလက်ဆောင်ပေးချင်ပါတယ်။ဒီမင်းချက်ဆိုတာအကျဉ်းအပြင်းနှစ်မျိုးရှိပါတယ်။ရေရှည်ရီမင်းချက်နဲ့ရေတူရီမင်းချက်ပါ။ရေရှည်ရီမင်းချက်ကတော့ဆရာဝန်ဖြစ်ချင်တာ၊အင်ဂျင်နီယာဖြစ်ချင်တာမျိုးပါ။ရေတူရီမင်းချက်ကတော့အခုလက်တော်လောပြင်မှတ်ထားတဲ့ပန်းနိုင်ပေါ့။ဒီတော့ရေရှည်ရီမင်းချက်မရှိလဲစိတ်မပူပါနဲ့။နိုင်ငံရဲ့အနေအထားပတ်ဝန်းကျင်အနေအထားတွေကြောင့်ဖြစ်နေရတာပါ။ပြုပြင်လို့မရတဲ့အရာတွေအတွက်အစိတ်ညစ်မနေပါနဲ့တော့။ပြပြင်လို့ရတဲ့အရာတွေကိုအယုံဆိုင်ပြီးအောင်မြင်အောင်လုပ်ကြရအောင်။အဲ့ဒီရေရှည်ရီမှန်းချက်ကြီးတင့်မှာအခုမရှိလဲတင်အောင်မြင်နိုင်ပါတယ်။ချက်ရှုံတဲ့သူတွေကအဖြစ်အပျက်တွေဖြစ်ထွန်းလာတာကိုစောင့်မျှော်ကြတယ်။အောင်မြင်တဲ့သူတွေကအဖြစ်အပျက်တွေဖြစ်ထွန်းအောင်လှုံ့ဆော်ကြတယ်။ Anonymous ရေတူရီမှန်းချက်ပဲထားပါ။ဥပမာကျွန်တော်ရဲ့ရီမှန်းချက်ကဘာလဲလို့တင်ကျွန်တော်ကိုအခုမေးရင်ကျွန်တော်ရီမှန်းချက်ကအခုရေးနေတဲ့ဒီစာလေးကိုအကောင်းဆုံးအောင်အောင်မြင်မြင်ပြီးဆုံးအောင်ရေးဖို့ပါပဲ။ဘာလို့ပဲလို့လို့ရီမှန်းချက်ထားပါ။ဥပမာတင်ဒီစာကိုဖတ်နေတယ်ဆိုပါစို့။ဒီစာကိုအယုံဆွေးဆိုင်စွာနဲ့ဖတ်မယ်လို့ရီမှန်းချက်ထားလိုက်ပါ။ရေတူရီမှန်းချက်ဆိုတာပြီးဆုံးပိုင်းတိုင်းကအရာရာကိုအကောင်းဆုံးလုပ်ဖြစ်အောင်လုပ်ဖို့ပါ။တင်ရဲ့ရေရှည်ရီမှန်းချက်ကိုအခုမသိသေးလဲလုံးဝစိတ်မပူပါနဲ့ဘာလို့လဲဆိုတော့
tin a ya ya dai ngo a kaung song lue lou lue de a twa taphie phie ne tin ba lou lou aung myan la ba lai me ai di a kha cha yin tin ye she yi man jak ka le taphie phie yau long paw la ba lai me tin ku ba lou ni le a kaung song lou lai ba english sa tin nan tet ni da la ai di tin nan pi yin tin english sa jwe chin ya me so pi sa chu sa lai ba ro မနက်ဖြန်အင်တာဗျူးဖြေဖို့ရှိလားမနက်ဖြန်တင်ထိုးအင်တာဗျူးကိုအောင်ကိုအောင်ရမယ်ဆိုပြီးရေမှတ်ချက်ထားလိုက်အခုစာတပုတ်ကျက်နေလားတင်ထိုးစာတပုတ်ကိုရကိုရရမယ်လို့ရေမှတ်ချက်ထားလိုက်ပါပြီးရင်အောင်မြင်ကြိုးစားပါရေမှတ်ချက်လေးတွေအောင်မြင်လာတိုင်းတင်ကိုတင်ချီကျူးဖို့မမေ့နဲ့တင်ကတော်လို့ဒါအရေးချင်းရှိလို့ဒါအဲ့ဒီလိုရေမှတ်ချက်လေးတွေကိုအောင်မြင်အောင်လုပ်နိုင်တာပါအောင်မြင်လာတာလေးတွေများလာရင်တင်ကိုတင်ယုံကြည်မှုကမထင်မှတ်ထားလောက်အောင်ကိုမြင့်တက်လာပါလိမ့်မယ်တင်ဘာလို့လို့အောင်မြင်လာလိမ့်မယ်လို့ယုံကြည်လာလိမ့်မယ်ရေတူရီမန်းချက်လေးတွေနဲ့ရေရှည်ရီမန်းချက်တခုတိဆောက်ကြပါစို့တင်ရဲ့လက်မမြောက်တဲ့၍တင်မရှုံးသေးပါဘူးဘလို့အသက်ရွယ်ပဲတင်ဖြစ်နေပါစေတင်အိမ်မက်တွေကိုဘယ်တော့မှမဆွန့်လွတ်ပါနဲ့အခုချိန်ကစပြီးလုံနေသမျှအရာတွေကိုအကောင်းဆုံးလုပ်ပါဆေးရက်ကြံ့ကန်စီရန်အဖို့တန်နီလန်လေးမျိုးဒီနီလန်လေးခုကိုတော့ကျွန်တော် website တခုမှာရှာဖွေတွေ့ရှိခဲ့တာပါဂျီနီလန်တွေကိုဘသူတွေသုံးလဲဆိုတာတင်သိရင်အောက်အော်သွားပါလိမ့်မယ်။ဂျီနီလန်တွေကိုအသုံးပြုသူတွေကတော့ Navy Seals နဲ့ Olympic ကစားသမားတွေပါ။ဂျီနီယာမှာ Olympic ကစားသမားတွေကိုတော့စာဖတ်သူကောင်းကောင်းသိနိုင်ပေမဲ့ Navy Seals ဆိုတာကိုတော့မသိသေးသူတွေအတွက်ရှင်းပြခြင်းပါတယ်။ Navy Seals ဆိုတာ American နိုင်ငံမှာအကောင်းဆုံးအကြံ့ခိုင်ဆုံးစစ်သားတွေပါ။ Osama Bin Laden ကိုနှိမ်နင်းခဲ့တာ Navy Seals အဖွဲ့ပါ။ကပတိန်ဖီလစ်ဆိုတဲ့တကယ်ဖြစ်ရမှန်ကိုပြင်ရိုက်ထားတဲ့အဖြစ်အပျက်မှာလည်း Navy Seals အဖွဲ့သားတွေပဲတွားရောက်ကယ်ဆယ်ခဲ့တာပါ။ဒါဟာဥပမာနှစ်ခုလောက်ပဲဖြစ်ပြီးအခြားထူးထူးချွန်ချွန်ပြပြမောင်းမောင်းဆောင်ရွက်ခဲ့တာတွေအများကြီးပါပဲ။ Navy Seals အဖွဲ့တွေကိုဝင်ကွင်းရဖို့ဆိုတာတော်ရုံတန်ရုံဆေးတဲ့ကြံ့ခိုင်မှုမျိုးနဲ့မရပါဘူး။တော်တော်များများ Navy Seals စစ်သားတယောက်ဖြစ်ခြင်းပေမဲ့လေ့ကျင့်ရင်းမှာတင်လက်ပြန်ခဲ့ရတဲ့သူတွေရှိပါတယ်။အမေရိကန်နိုင်ငံအတွက်အတော်ဆုံးစစ်သားတွေကိုမွေးထုတ်ပေးနေတဲ့နေရာလေးဖြစ်ပါတယ်။သူတို့ရဲ့လေ့ကျင့်ရေးအစီအစဉ်တွေဟာတာမန်စစ်သားတွေနဲ့မတူပါဘူး။ပုံမှန်ပြင်းထန်ပါတယ်။ဒီလိုမျိုးကြံ့ကြံ့ခိုင်တဲ့စစ်သားတွေကိုခဏကိုပဲတန်မာအောင်လေ့ကျင့်ပေးခဲ့တာမဟုတ်ပါဘူး။စစ်တပ်ပိုင်းဆိုင်ရာမြန်မာစီရင်နီလန်များစွာနဲ့တင်ကြားလေ့ကျင့်ပေးခဲ့တာပါ။ဒီလိုပါပဲအပြိုင်ဆိုင်များတဲ့အိုလံပစ်ကစားပွဲကြီးအတွက်လေ့ကျင့်နေရတဲ့ကစားသမားတွေမှလည်းစစ်တပ်ကြံ့ခိုင်မှုလိုပါတယ်။အခုဖော်ပြပေးမယ့်နီလန်လေးမျိုးက Navy Seals မှာရော Olympic ကစားသမားတွေကိုလေ့ကျင့်ပေးရမှာရောအသုံးပြုတဲ့နီလန်တွေဖြစ်ပါတယ်။ Navy Seals တွေကရန်သူတွေနဲ့ရင်ဆိုင်တွေ့ရမှာအသက်အန္တရာယ်နဲ့ရင်ဆိုင်ရမှာစစ်တပ်ပိုင်းဆိုင်ရာတည်ငြိမ်ဖို့ဒီနီလန်တွေကိုအသုံးပြုပြီး Olympic ကစားသမားတွေကပြိုင်ပန်းနဲ့ရှင်ပြိုင်ရမှာတကမ္ဘာလုံးကစောင့်ကြည့်နေချိန်မှာစစ်တပ်တည်ငြိမ်ဖို့ဒီနီလန်တွေကိုအသုံးပြုပါတယ်။ဒီနီလန်တွေဟာကျွန်တော်တို့ရဲ့နေကျင်ဘဝမှာလည်းအသုံးဝင်တဲ့အရာတွေပါပဲ။ဒါကြောင့်အောက်မှာသူတို့သုံးတဲ့နီလန်လေးမျိုးကိုဖော်ပြပေးလိုက်ပါရစေ။နံပါတ်၁အကောင်းပကတွေ့ပြီးတင့်ကိုတင်ပြောပါ။တင့်ရဲ့အုံနောက်ကအချိန်တိုင်းမှာအလုံးလုံးနေပါရစေ။အုံနောက်ထဲမှာတမိနစ်အတွင်းတင့်ကိုတင်စလုံးရီပေါင်း300ကနေ1000ကျားပြောနေတယ်လို့သိပ္ပံပညာကဆိုပါရစေ။အိုလံပစ်ကစားသမားတွေရော Navy Seals အဖွဲ့သားတွေရောအကောင်းမြင်တဲ့အတွေ့အကြုံတွေကအကျိုးရှိကြောင်းကိုသဘောတူပါရစေ။ပြန်ဝင်မစခင်မှာကျွန်တော်စိတ်တွေကိုတတောင့်တတာဖြစ်အောင်အနာပေးထားပါရယ်ပြီးတော့ကျွန်တော်ကိုကျွန်တော်စကားတွေပြန်ပြောပါရယ်ပြောတဲ့စကားတွေကအကောင်းပကကြီးပါအဲ့ဒီလိုပြောရင်းနဲ့ကျွန်တော်ဘာမှအမားရွယ်လုံးမိမှာမဟုတ်ဘူးလို့ခံစားမိလာပါရယ်ကျွန်တော်လုံနိုင်တယ်လို့လည်းယုံကြည်လာပါတယ်လို့ Olympic ကစားသမားတယောက်ကပြန်လည်ပြပြခဲ့ပါရယ် Sears အဖွဲ့သားတွေကလည်းဒီနီလန်းကိုပဲအသုံးပြုပါရယ်ဒါပေမဲ့သူတို့အသုံးပြုတဲ့ပုံကပိုကြောက်ဖို့ကောင်းပါရယ်ဘလောက်များကြောက်စရာကောင်းလဲဆိုတာပြောပြပါမယ်။အရင်ဆုံးတင်းနှန်းသားကိုရေငုပ်ဝတ်စုံဝတ်ပေးလိုက်ပါရယ်။နောက်မှအသက်ရှူဖို့အောက်ဆီဂျင်ဘူးပါပါရယ်။ပြီးတော့ဆောင်းငုပ်ရပါရယ်။နောက်မှတင်းနှန်းနီးပြကလည်းအထူးထူလိုက်ပြီးငုပ်ပါရယ်။အောက်ကိုရောက်သွားတဲ့အချိန်မှာတော့တင်းနှန်းနီးပြကတင်းနှန်းသားရဲ့ပါးစပ်မှာတတ်ထားတဲ့အသက်ရှူကရိယာကောင်းကိုဖြုတ်လိုက်ပါရယ်။အဲ့ဒီအသက်ရှူကရိယာကောင်းကိုနောက်ဖက်ကဘူးမှာပြန်ပြီးချပါရယ်။အဲ့ဒါကိုတင်းနှန်းသားကပြန်ဖြည့်ပြီးနှာခေါင်းမှာပြန်တက်ရမှာပါ။ဝဲရလို့တင်ချင်ပါသလားတင်ရေအောက်ကိုငုတ်ဖူပါသလားရေထဲမှာလူတွေဟာကြောက်စိတ်ပုံပြီးရှိလေးရှိတယ်ဆိုတာရောတင်သိပါသလားတင်သိတယ်ဆိုရင်ဒီအခြေအနေဟာဘလောက်များကြောက်ဖို့ကောင်းလိုက်မလဲတင်ကိုချင်းစာမိမှာပါဒီလိုအခြေအနေမျိုးမှာတင်အောင်တော့ကငါတရားတော့မယ်ငါတရားတော့မယ်ဆိုပြီးအကြင်ကြင်အော်နေပါပြီ
ဒါပေမဲ့တင်းနန်းသားတယောက်အနေနဲ့အဲ့ဒီလိုတွေးနေုံနဲ့မပြီးပါဘူးလေ့ကျင့်ထားတဲ့အကြိုင်ခြိထားတဲ့ကရိယာကိုဖြုတ်ပြီးနှာခေါင်းမှာပြန်လဲတက်ရမှာပါဒါမှအသက်ပြန်ရှူနိုင်မှာဖြစ်ပါတယ်ဒီလိုပြန်ဖြုတ်ဖို့ဆိုတာလှုပ်ရှားနေတဲ့စိတ်နဲ့ဘလို့မှမဖြစ်နိုင်ပါဘူးလူတယောက်ဟာတည်ခြင်းတရားနဲ့ကြုံတွေ့လာတဲ့အခါမှာအမြဲစိတ်လှုပ်ရှားလေးရှိပါတယ်ဒါပေမဲ့စစ်သားတယောက်အတွက်ဒီလိုစိတ်လှုပ်ရှားနေလို့မရပါဘူးစိတ်ငြိမ်ငြိမ်ထားပြီးခြိထားတာကိုဖြုတ်ရပါမယ်ဒါပေမဲ့နီးပြားကတက်ပြီးတဲ့အခါမှာလည်းပြန်ပြီးဖြုတ်ပါရယ်မိနစ်20လောက်အထိဖြုတ်ပါရယ်အဲ့ဒီမိနစ်20ကိုကြော်ဖြတ်နိုင်မှဒီလေ့ကျင့်ခန်းကိုအောင်မြင်တာပါတကယ်လို့ပထမတစ်ခါမှမဖြုတ်နိုင်ဘူးဆိုရင်အခွင့်အရေးလေ့ကျင့်အထိပေးပါရယ်ဘာလို့လဲဆိုတော့လူ9ယောက်မှာတစ်ယောက်လောက်ပဲပထမဆုံးအချိန်မှာပြန်ဖြေနိုင်လို့ပါ Sears အဖွဲ့သားတွေဟာအသက်ရှူလို့မရရင်တောင်ကြောက်လို့မရပါဘူးဒီလိုအခြေအနေမျိုးကိုရုံထွက်နိုင်မှုသူတို့ကိုသူတို့ပိုဆက်တဲ့စကားတွေပြောရပါတယ်။ဒါမှသူတို့ဒီအခြေအနေကိုဖျက်ချနိုင်မှာဖြစ်ပါတယ်။တင်ရောဒီနီလန်းကိုဘယ်လိုအသုံးပြုနိုင်မလဲ။အလုံးမှာလူရှိသူရှိမှာ presentation တစ်ခုလုပ်ရဖို့ရှိပါသလား။ကြောက်နေပါသလား။တင့်ကိုတင်အကောင်းမြင်မှာတင်ရလုံနိုင်ချောင်းတင့်ကိုတင်အားပေးပါ။ positive ဖြစ်တဲ့စကားတွေကိုပဲတင့်ကိုတင်ပြောပါ။အဆုံးမြင်တဲ့သူနဲ့အကောင်းမြင်တဲ့သူတွေ့ပုံဘယ်လိုကွာလဲဆိုတာအောက်မှာဖော်ပြထားပါတယ်။အစွမ်းမြင်သူတွေတွေ့တဲ့အတွေ့အုံမျိုးကကြီးဆိုးရတဲ့အဖြစ်အပျက်တွေဟာအချင်းအကြကြီးဖြစ်လိမ့်မယ်ဘယ်တော့မှငါဖြေရှင်းနိုင်မှာမဟုတ်ဘူးခခွေဆိုးရတဲ့အဖြစ်အပျက်တွေဟာအချင်းမရွေးဖြစ်နိုင်နဲ့ငါဘသူ့ကိုမှယုံလို့မဖြစ်ဘူးကငယ်ငါဒီအရာမှမတော်ပါဘူးလေအကောင်းမြင်သူတွေတွေ့လို့ရှိတဲ့အတွေ့အုံမျိုးကကြီးဆိုးရတဲ့အဖြစ်အပျက်တွေဟာယာယီပါပဲတခါတလေဆိုးရတာတွေဖြစ်တတ်ပေမဲ့ဒါဟာအမြဲတမ်းမဟုတ်ပါဘူးခါကွေဆိုးရွားတဲ့အဖြစ်ပြက်တွေဟာတခါတလေပဲဖြစ်တတ်တာပါမကြမီပျောက်သွားလိမ့်မယ်ကငယ်ငါဒီအရာကိုလုံနိုင်ပါတယ်ဒီနေ့မလုံနိုင်တာကံမကောင်းတဲ့နေ့မို့လို့ဖြစ်ပါလိမ့်မယ်နောက်တစ်ချိန်ငါလုံနိုင်ရမယ်တင့်ကိုတင်စကားတွေပြန်ပြောတဲ့အခါဒုတိယအမျိုးအစားဖြစ်တဲ့အကောင်းမြင်သူဖြစ်ပါစေတင်အရင်ငါချက်ပို့ပြီးအောင်မြင်လာလိမ့်မယ်နံပါတ်1ပန်းနိုင်များသတ်မှတ်ပါဒီစကားကတော့တင်ကြောက်ဖို့နေကြဖြစ်မှာပါဒါပေမဲ့တင်တကယ်ရောလိုင်းတာပြည့်ရဲ့လားတင်အခုဘာတွေပြင်းမြအောင်လုပ်ဖို့လိုလဲပြန်ပြီးစဉ်းစားပါ။အိုလံပစ်ကစားသမားတွေကိုလေ့လာရမှာတော့သူတို့ကနေတိုင်းပြင်းမြောက်ရမယ့်ပန်းတိုင်းတွေရှိနေပါတယ်။သူတို့ကနေ့စဉ်နေတိုင်းပန်းတိုင်းအတူလေးတွေအမြဲချမှတ်ထားပြီးအဲ့ဒါတွေကိုပြင်းမြောက်အောင်ဆောင်ရွက်လေးရှိပါတယ်။အဲ့ဒီပန်းတိုင်းရည်မှန်းချက်အသေးစားလေးတွေပေါ်မှာလည်းအပြေအဝါအာရုံစူးစိုက်လေးရှိပါတယ်။အလားတူပါပဲ Sears အဖွဲ့သားတွေဟာလည်းဒီလိုပန်းတိုင်းအသေးစားလေးတွေချမှတ်ပြီးလေ့ကျင့်လေးရှိပါတယ်။တခါတလေရီမန်းချက်ပန်းနိုင်ကတီတီလေးပါသူတို့ခန္ဓာကိုယ်တွေကကြက်သားတွေကအနားယူခြင်းပေမဲ့အဲ့ဒီပန်းနိုင်တီတီလေးကသူတို့ကိုဆက်လက်ပြီးကြိုးစားနေစေပါတယ် Sears တပ်ဖွဲ့အတွက်ရွေးချယ်ခံထားရတဲ့သူတွေဟာဒီလိုပန်းနိုင်လေးတွေချမှတ်တော့ဖို့လေ့ကျင့်ထားရပါတယ်ဥပမာမနှက်မိုးလင်းကနေနေလေစာစားခြင်းအထိလုံရမယ့်အရာတွေကိုအကောင်းဆုံးလုပ်မယ်လို့စိတ်ထဲမှာသတ်မှတ်ထားတာမျိုးပါနေလဇာကတဆင့်ညဇာအထီကိုနောက်ထပ်ပန်းနိုင်အတူတစ်ခုထပ်ပြီးသတ်မှတ်ထားပါဗျ။အဲ့ဒီပန်းနိုင်အသေးလေးတွေအောင်မြင်သွားရင်ရောဘာဆက်လုပ်မလဲ။ Sears တပ်သားတွေကနောက်ထပ်ပန်းနိုင်တစ်ခုအမြဲသတ်မှတ်ပါဗျ။ပန်းနိုင်တွေအမြဲတမ်းအဆက်မပြတ်သတ်မှတ်ထားပါဗျ။အာယုံဆူဆိုင်မှုကဒီလိုလေ့ကျင့်မှုကြောင့်တိုးတက်လာပါဗျ။ဒီအချက်ကိုကျွန်တော်တို့လက်တွေ့ပေါ်မှာဘလို့အသုံးချမလဲ။ဥပမာအနေနဲ့ကျွန်တော်ဒီစာအုပ်ကိုရေးနေတဲ့အချိန်မှာအခြားအလုပ်တွေအများကြီးများနေခဲ့ပါဗျ။ဒါပေမဲ့ဒီနေ့ကိုတမျက်နှာရေးမယ်ဆိုတော့ပန်းနိုင်အသေးလေးချခဲ့ပါတယ်။အဲ့ဒီပန်းနိုင်အသေးစားလေးကိုပဲအောင်မြင်အောင်ကြိုးစားပါတယ်။နောက်တစ်ခုကစာရင်းနေရင်နဲ့အခြားစီအယုံရောက်သွားတတ်တာကိုကာကွယ်ဖို့အတွက်ကျွန်တော်စာတစ်ပိုက်ပြီးမှအခြားတစ်ခုကိုထပ်လုပ်မယ်လို့ပန်းနိုင်တေးတေးလေးချမှတ်ထားပါတယ်။အကျိုးကျေးဇူးကတော့အခုကျွန်တော်စာအုပ်ကိုသင်ဖတ်နေရပြီမဟုတ်လား။နောက်တစ်ခုကကျွန်တော်စိတ်ဓာတ်တွေအရင်ကထက်ပိုပြီးတန်မာလာပါတယ်။ကျွန်တော်မှာပန်းနိုင်လေးတွေအများကြီးရှိနေတဲ့အတွက်စင်းကြီးစီအရီမစင်စားမိတော့ပါပဲတင်ရောဘာလုပ်နေလဲစားအုပ်ဖက်နေတာလားဖက်နေရင်အချားရာရီခေါင်းထဲဝင်လာလားဒါဆိုရင်ပန်းနိုင်တီတီလေးစပြီးချပါစားသမျက်နာကိုပြီးအောင်အာယုံဆူဆိုင်ပြီးဖတ်မယ်လို့ဆုံးဖြတ်ချက်ချလိုက်ပါစားတအုပ်လုံးကိုမဆူလိုပါဘူးသမျက်နာလေးပါပဲအဲ့ဒီပန်းနိုင်လေးကိုအောင်မြင်တော့မှနောက်ချက်ပန်းနိုင်တစ်ခုချမှာပါတင်အင်္ဂလိပ်စာလေးလာနေလားမတူတတ်ဘူးလို့ခံစားနေရလားဒီနည်းကိုလက်တွေ့အသုံးချကြည့်ပါဥပမာတညကိုစကားလုံးတင်၅လုံးချက်ပြီးနောက်နေ့အင်္ဂလိပ်လိုပြောပြခဲ့ရင်၃လုံးလောက်စကားပြောရင်သုံးမယ်လို့ရည်မှန်းချက်ထားပါနောက်နေ့မှာအဲ့ဒီရည်မှန်းချက်တီတီလေးကိုအောင်မြင်အောင်ကြိုးစားပါ
ရီမန်းချက်လေးကတီးလို့အချိန်မသေးပါနဲ့ရောမမြို့ကြီးကိုတနေ့တည်းဆောက်ခဲ့တာမဟုတ်ပါဘူးမိုင်းထောင်ချီတဲ့ခရီးကိုလည်းခြေတလန်းနဲ့ပဲဆားရပါတယ်ဒီတော့နေ့တိုင်းအချိန်တိုင်းမှာရီမန်းချက်ပန်းတိုင်းအသေးလေးပဲချမှတ်ထားပါတင်းရဲ့စိတ်ဓာတ်လည်းအရင်ထက်ပိုတန်မာလာပြီးတင်းလိုချင်တာတွေလည်းဘဝမှာဖြစ်မြောက်လာပါလိမ့်မယ်အခုနီလန်းနှမျိုးပြပြပြီးသွားပြီးအကောင်းလည်းမြင်တတ်ပြီးရီမန်းချက်ပန်းတိုင်းတွေလည်းချမှတ်တတ်ပြီးဒါပေမဲ့မျောလင့်မထားတဲ့ပြဿနာတွေရှိလာရင်ရောဘယ်လိုဖြေရှင်းရမလဲဒီအတွက်နီလန်းသုံးကိုဆက်ဖက်ကြည့်ပါနံပါတ်3မြင်အောင်ကြည့်ပါမျက်လုံးကိုမိတ်လိုက်ပါပြီးရင်တင်သွားခြင်းနဲ့လမ်းကြောင်းကိုစိတ်ကူးထဲမှာစတင်ပြီးလျှောက်ပါအခက်ခဲတွေအားလုံးကိုမြင်အောင်ကြည့်ပါယူချောင်ချောင်နိုင်တယ်လို့တင်ထင်ပါသလားဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့အတော်ဆုံးသောသူတွေဟာဒီလိုအမြဲလေးချင်းလေးရှိပါတယ်အိုလံပစ်ကစားသမားတွေကတော့ဒီအလေးချင်းကိုအထူးပြုပြီးလေ့ကျင့်ရပါတယ်လူပေါင်းများစွာကြည့်ခံနေရတဲ့ခံစားမှုကိုမြင်အောင်ကြည့်ရပါတယ်သူတို့ကိုယ်သူတို့ပြိုင်ပွဲမှာအောင်မြင်နေတဲ့ပုံစံကိုလည်းစိတ်ကူးရင်မြင်အောင်ကြည့်ရပါတယ်ဒီလိုပါပဲ CS တွေဟာလည်းအလားတူလေ့ကျင့်ရပါတယ်သူတို့ရန်သူကိုချိန်မုံပြီးသွားတဲ့စိတ်ခံစားမှုမျိုးကိုစိတ်ကူးရင်ကြည့်ရပါတယ်။အဲ့ဒီလိုစိတ်လှုပ်ရှားမှုမျိုးကိုကြိုတင်ပြီးထိ ंछ ုံနိုင်အောင်လေ့ကျင့်ယူထားရပါတယ်။အောင်မြင်မှုရဲ့ခံစားချက်ကိုစိတ်ကူးရင်ကြည့်ခြင်းကရှေ့ဆက်ဖို့အင်အားတွေအများကြီးရစေပါတယ်။ကိုကုတ်ကိုတောင်းစင်ပေါ်မှာမမြင်ရောင်နိုင်ရင်တကယ်လက်တွေ့ဘဝမှာလည်းအောင်မြင်ဖို့မလွယ်ပါဘူး။တင်ရောဒီနည်းလမ်းကိုဘယ်လိုအသုံးချမလဲ။မနက်ဖြန်ရုံးမှာ presentation တစ်ခုလုပ်ရဖို့ရှိပါသလား။သူမဟုတ်တင်းနှမ်းမှာရှေ့ထွက်ပြီးစကားထွက်ပြောရဖို့ရှိပါသလားအဲ့ဒီအရာကိုစိတ်ကူထဲမှာအရင်မြင်အောင်ကြည့်ပါဒါပေမဲ့ပြည့်စုံဖို့ကိုတော့စိတ်ထဲအရင်မရောက်ပါနဲ့အရင်ဆုံးကတင်းစိတ်ထဲမှာဒီအရာကိုလုံနိုင်ရမယ်ဆိုတာကိုတွေးပါအခြားသူတွေတင်းကိုမေးနိုင်မဲ့မေးခွန်းတွေကိုပြင်ဆင်ပါတင်းသာထိုင်ပြီးနားထောင်နေရသူဆိုရင်တင်းဘာတွေမေးမလဲထူအတွက်ပြင်ဆင်ပါဒါပေမဲ့မဖြေနိုင်ရောဆိုတဲ့အတွေးကိုဘယ်တော့မှမတွေးပါနဲ့အစိုးမြင့်စိတ်တွေဘယ်တော့မှဝင်မလာပါစေနဲ့ပြီးရင်တင်း presentation ကြီးပြီးသွားလို့အောက်ကလူတွေတင်းကိုလက်ခုပ်ကြည့်ပြီးအားပေးနေတဲ့ပုံကိုမြင်အောင်ပါယူကြောင်ကြောင်နိုင်တယ်လို့တင်းထင်ကောင်းထင်နိုင်ပေမဲ့ဒါဟာတကယ်အသုံးဝင်တဲ့နည်းလမ်းမှာကျွန်တော်ဘုရားမှာအင်္ဂလိပ်စာသင်တန်းတက်တုံးက presentation တော်တော်များများလုပ်ခဲ့ရပါတယ်လောက်တိုင်းလည်းအမြဲအောင်မြင်ခဲ့ပါတယ်ဒီနည်းလမ်းရဲ့အကျိုးကျေးဇူးဖြစ်ပါတယ်ကျွန်တော်စိတ်ထဲမှာကျွန်တော်ကိုကျွန်တော်ပြင်မြင်တဲ့ပုံရိပ်ဟာအမြဲပဲကောင်းမွန်ခဲ့ပါတယ်။ဒီအချက်ဟာအမြဲပဲကူညီခဲ့ပါတယ်။ဒါဟာအမေရိကန်အထူးရဲတပ်ဖွဲ့တွေအန်ဒီယားရှိတဲ့စစ်စင်ရေးတွေလောက်ခါနေတိုင်းအသုံးပြုတဲ့နည်းလမ်းလေးဖြစ်ပါတယ်။သူတို့ဟာတမနတ်လုံးတကယ်စစ်စင်ရေးမှာဖြစ်လာနိုင်မဲ့အန်ဒီယားတွေကိုတွက်ချက်ရပါတယ်။အဆိုးဆုံးဖြစ်နိုင်မဲ့အခြေအနေအထိတွက်ချက်ပါတယ်။အဲ့ဒီအတွက်ကြိုတင်ပြီးပြင်ဆင်လေ့ကျင့်ပါတယ်။ဖြစ်လာနိုင်တဲ့ဆိုးဝါးတဲ့အရာတွေကိုထည့်သွက်ထားပါတယ်။ဥပမာဟယ်လီကော်ပတာပြတ်ကျခဲ့ရင်ငါတို့ဒါတွေလုပ်မယ်။ငါတို့လေဒီနဲ့ခုံစင်းမဲ့အချိန်မှာနေရာမပြီးရောက်သွားရင်ဒါတွေလုပ်မယ်။ငါတို့ကိုရန်သူကအသာကြီးရသွားရင်ငါတို့ဒါတွေလုပ်မယ်။စသဖြင့်အသေးစိတ်ပြင်ဆင်ရပါတယ်။တင်လဲဒီလိုပဲအရာရာကိုပြင်ဆင်ထားတတ်ဖို့လိုပါတယ်။ဒါမှအလန့်တကြားမမျှော်လင့်ထားတာတွေဖြစ်မလာမှာပါ။ဘာပဲဖြစ်လာဖြစ်လာတင်ဟာကြိုတင်မြင်အောင်ပြီးသားဖြစ်တဲ့အတွက်အတန်အတင်းတော့ပြင်ဆင်ထားပြီးဖြစ်မှာပါအကောင်းလဲမြင်တတ်ပြီးရီမန်းချက်တွေလည်းခြားတတ်ပြီးမြင်လဲမြင်အောင်တတ်ပြီးဒါပေမဲ့ဒါဟာအတိုင်းအတာတစ်ခုလောက်ပဲလုံလောက်ပါသေးတယ်အားလုံးမြင်အောင်ထားပြီးမဲ့တကယ်တမ်းမှာချွေးပြန်တတ်တာမျိုးလည်းရှိသေးတာပဲမဟုတ်လားငငယ်တော့ငါအိမ်မှာစာချက်တဲ့အခါအလို့ရနေပြီးဆောင်းမွေးပွဲရောက်လို့ခြားရတော့မှမိတာမျိုးကြုံမှုပါသလားတို့မဟုတ်ပါဇက်ကရွတ်တုံကတော့အစင်ချောပြီးချပြီးလဲရေရောစလုံးပေါင်းတွေကမတိပေးထားတဲ့အချိန်နဲ့မလောက်စတာတွေဖြစ်တတ်ပါတယ်ဒီလိုအခြေအနေကိုရောဘယ်လိုကြောဖြတ်မလဲနီလန်းလေးကတင့်ကိုကူညီပါလိမ့်မယ်နံပါတ်၄ simulation ကိုအသုံးချပါ simulation ဆိုတာကိုအရင်ဆုံးရှင်းပြပါမယ် simulation ဆိုတာတကယ်လက်တွေ့အတိုင်းအနည်းဆက်ဆုံးလေ့ကျင့်တာကိုပြောတာပါဥပမာပြောရရင်ကျွန်တော်တင်းမောသားမဖြစ်ခင်ကပင်လယ်ထဲမှာတက်ကင်ရင်ဘယ်လိုကင်ရမယ်ဆိုတဲ့သင်တန်းတစ်ခုတက်ရပါတယ်။အဲ့ဒီသင်တန်းမှာစက်ပစ္စည်းတစ်ခုရှိပါတယ်။အဲ့ဒီပစ္စည်းကပင်လယ်ထဲမှာတကယ့်သင်္ဘောတစ်စီးကိုမောင်းရတယ်လို့ခန့်စားရပါတယ်။အရှိမစကရင်အကြီးကြီးနဲ့အခြားသင်္ဘောတွေကိုလည်းပြထားပါတယ်။ကိုမောင်းတာမမှန်ရင်သူများသင်္ဘောကိုဝင်တိုင်းမိပြီးစက်ပစ္စည်းကလည်းတုံခါသွားပါတယ်။ဒါကို simulation လို့ခေါ်ပါတယ်။လက်တွေ့ကြုံရမယ့်အရာနဲ့အနည်းဆက်ဆုံးလေ့ကျင့်ခြင်းမှာငယ်ငယ်ကဆောင်းမွေးပွဲဖြေကနေမှအစမ်းဆောင်မွေးပွဲဆိုတာမျိုးကြုံဘူးမယ်ထင်ပါတယ်။
တကယ်ဆာမွေးပွဲရဲ့ကြာချိန်အတိုင်းစီကံအတိုင်းဖြည့်ဆို့ရတာပါဒါကိုလည်း simulation လို့ခေါ်ပါတယ်အိုလံပစ်ကစားသမားတွေဟာလည်းဒီလိုပဲလေ့ကျင့်ရပါတယ်တကယ်ပြိုင်ပွဲကစီကံတွေအတိုင်းလေ့ကျင့်ရပါတယ်တခါတလေပြိုင်ပွဲမှာဝစ်ဆင်မဲ့အဝတ်အစားအတိုင်းဝစ်ဆင်ရပါတယ်ပြီးရင်တကယ်ပြိုင်ပွဲအစ်စ်လို့စိတ်ထဲမှာတွင်းယူရပါတယ်ဒီလိုရှင်ပြိုင်ခြင်းကြောင့်တကယ်ပြိုင်ပွဲရောက်ရင်အရင်ကြီးစိတ်လှုပ်ရှားတော့မှာမဟုတ်ပါဘူးစီးရစ်တပ်ဖွဲ့ဝင်တွေကလည်းအလားတူပဲလေ့ကျင့်ရပါတယ်။အော့စမာပင်လာဒင်စစ်စင်ရေးမှာလည်းသူတို့ဟာဒီနီလန်အတိုင်းကြိုတင်ပြီးလေ့ကျင့်ခဲ့ပါတယ်။သူတို့ရဲ့လေ့ကျင့်ရေးခွင့်မှာအော့စမာပင်လာဒင်ရဲ့အင်အားတိုင်းအဆောက်အဦစောက်ပြီးလေ့ကျင့်ပါတယ်။သူတို့ဟာဒီစစ်စင်ရေးကိုမလုပ်ခင်မှာတကယ်ဖြစ်လာမယ့်အရာတွေအလုံးကိုတွက်ဆပြီးလေ့ကျင့်ခဲ့ပါတယ်။၃ပတ်ကြာအောင်လေ့ကျင့်ခဲ့ပါတယ်။တကယ်စစ်စင်ရေးအတိုင်းလည်းအချိန်ပေါင်းများစွာလေ့ကျင့်ခဲ့ပြီးအချိန်တိုင်းမှာလည်းမတူညီတဲ့အခြေအနေအခက်အခဲတွေကိုထည့်သွင်းထားပါတယ်ကျွန်တော်တို့စစ်တပ်ထဲမှာဆိုးရိုးတစ်ခုရှိပါတယ်တကယ်စစ်ပွဲဝင်နေတဲ့အတိုင်းလေ့ကျင့်မှာဆိုတဲ့အခါပါဘယ်တော့မှပေါ့ပေါ့တန်တန်ထားလို့မရပါဘူးငါတို့တကယ်ဖြစ်တော့မှဒါကိုလုံးကြတာပေါ့လို့စင်ကျင်ပေးလို့မရပါဘူးချက်ချင်းကိုအောင်မြောင်လုပ်ရပါတယ်ရင်လောက်တင်မှဒူးလောက်ကြမယ်ဆိုတဲ့အခါအတိုင်းမှာတကယ်ကိုပြင်းပြင်းထန်ထန်တိုက်ပွဲအတိုင်းလေ့ကျင့်ထားမှတော်ရကြတာပါလေ့ကျင့်ရေးခွင့်မှာကအန္တရာယ်မရှိသေးဘူးလေလေ့ကျင့်ရေးခွင့်မှာအပြည့်အပြင်လေ့ကျင့်တာမှတကယ်အကျောက်တရားနဲ့နှစ်ပူးတွေ့သူတွေတွေ့တဲ့အခါမှာဖြေရှင်းနိုင်တာပါလို့အမေရိကန်အထူးတပ်ဖွဲ့ဝင်ဗိုလ်ချုပ်ကြီးကပြောခဲ့ပါတယ်တင်ရောဂျီနီလန်ကိုဘယ်လိုအသုံးချမလဲဥပမာတင်ကလူတွေအများကြီးရှေ့မှာစကားပြောရမှာကြောက်တယ်ဆိုပါစို့ဒီပြဿနာကိုတင်တကယ်တမ်းအလုပ်ထဲမှာကြုံတွေ့လာတဲ့အခါဘယ်လိုဖြေရှင်းမလဲ Quiet the power of introverts in a world that can start talking ဆိုရဲစာအုပ်ကိုရေးခဲ့ပြီးအများရှိမှာစကားပြောတာအရန်ကောင်းတဲ့စာရေးဆရာမဆူဇန်ကိန်းဟာတစ်ချိန်ကလူရှိထွက်ရမှာကိုအရန်ကိုကြောက်ရွံ့ခဲ့တဲ့သူတစ်ယောက်ပါသူမဒီအခက်ခဲကိုဘလို့များကြော်ဖြတ်ခဲ့ပါသလဲသူမဟာ simulation နီလန်ကိုအသုံးပြုခဲ့တာပါပထမဦးဆုံးသူမနဲ့အရင်ညီဆုံးမိသားစုဝင်တွေရှိမှာစတင်လေ့ကျင့်ခဲ့ပါတယ်ကျွန်မလူတွေရှိမှာထွက်ပြီးစကားပြောရအောင်တော်တော်လေးကိုကြိုးစားခဲ့ရပါတယ်စားလေ့ကျင့်ခဲ့တာကတော့မိသားစုတွေတငယ်ချင်းအရင်ခောက်ခောက်တွေရှိမှာပါကျမအမားလို့လည်းဘာမှမဖြစ်တဲ့နေရာမျိုးမှာပေါ့တဖြည်းဖြည်းနဲ့လူတွေရဲ့အကြည့်တန်ကိုခံနိုင်လာပါတယ်အရင်တုန်းကအဲ့ဒီလိုအကြည့်ခံရရင်ဒူးတုံနေတတ်ပါတယ်ဒီလိုလေ့ကျင့်ခြင်းကြောင့်အကြောက်တရားတွေတဖြည်းဖြည်းလွင့်စင်လာပြီးလူတွေရဲ့မျက်လုံးနဲ့ကျင်းသားရလာပါတယ်လို့ရှူဇန်ကဆိုခဲ့ပါတယ်တင်လဲဒီနီလန်းကိုလေ့ကျင့်ကြည့်တင်ပါတယ်မိမိအမားလို့လေဘာမှမဖြစ်တဲ့နေရာမှာစတင်လေ့ကျင့်ပါတဖြည်းဖြည်းနဲ့အဆင့်တို့ပါတင်းရဲ့ယုံကြည်မှုတွေတိုးတက်လာပြီးအကြောက်တရားတွေလည်းညော့နေလာပါလိမ့်မယ်တကယ်အခြေအနေနဲ့တွေ့ကြုံတဲ့အခါမှာလည်းအရာရာကိုရင်ဆိုင်နိုင်လာပါလိမ့်မယ်ဒီနီလန်းတွေအားလုံးဟာအိုလံပစ်ကစားသမားတွေနဲ့ Sears အဖွဲ့သားတွေအတွက်ပဲအကျိုးဝင်တာမဟုတ်ပါဘူးကျွန်တော်တို့ရဲ့နေရှင်ဘဝမှာလက်တွေ့အသုံးချနိုင်တဲ့နီလန်းတွေကြီးပါပဲအချင်းဆုံးစိတ်ထဲကြံ့ခိုင်စေတဲ့နီလန်းလေးမျိုးကတော့နံပါတ်1အကောင်းဘက်ကတွေ့ပြီးတိကိုတင်ပြောပါနံပါတ်2ပန်းနိုင်များတတ်မှတ်ပါနံပါတ်3ညီအောင်ကြည့်ပါနံပါတ်4 simulation ကိုအသုံးချပါဒီနည်းလမ်းတွေကိုအသုံးချဖို့ပလာတောက်မှုမလိုပါဘူးချမ်းသာဖို့လည်းမလိုပါဘူးအားလုံးဟာကြိုတင်ပြင်ဆင်မှုလေ့ကျင့်ခြင်းပြင်းပြထန်ထန်စူးစမ်းခြင်းတွေကြီးပါပဲကျွန်တော်တို့ရှိမှရှိနေတဲ့အခက်အခဲတွေကကျွန်တော်တို့စိတ်ဓာတ်ရဲ့တမာမှုနဲ့နှိုင်းယှဉ်လာရင်အသေးအဖွဲလေးတွေကြီးပါပဲတင်ရစိတ်တဲ့တမဘူးဆိုတာလေ့ကျင့်ယူမှရတာပါအလေးအချင်းကနေအလေးအထားဖြစ်လာတာပါအရင်ကစိတ်တဲ့ပြောင်းညံ့သူတရားဖြစ်ခဲ့ရင်တောင်းဒီစာအုပ်လေးကိုဖတ်ပြရင်တော့တင်စိတ်တဲ့ပြောင်းညံ့တဲ့သူအဖြစ်ဆက်တည်ရှိနေမှာမဟုတ်တော့ဘူးလို့ကျွန်တော်အကျွေးမဲ့ယုံကြည်ပါတယ်အခုအချိန်ကစပြီးစတင်လေ့ကျင့်ကြိုးစားဖို့တိုက်တွန်းစီခြင်းပါတယ်ရှင်ဘတ်နဲ့အုံနောက်ကိုချိန်ညိပါနှလုံးသားရဲ့ခံစားမှုမပါပဲအုံနောက်ကိုပဲအားကိုးတဲ့သူတွေဟာရက်ဆက်တတ်ကြပါတယ်သူတို့အကျိုးကလွယ်လို့ဘယ်အရာကိုမှမထောက်ထားတတ်ကြပါဘူး။ဘယ်အရာတွေတွေငါအတွက်ဘာကြံမလဲဆိုတာပဲအရင်တွေးတတ်ကြပါတယ်။သူတို့ကိုထိခိုက်မဲ့အရာဆိုဘယ်အရာကိုမှလုံးဝမရှိပါဘူး။ပဝင်းကျင်မှာလည်းလူလေကြီးတွေအဖြစ်လူတွေရဲ့အမြင်ကပ်ခြင်းကိုခံရလေးရှိပါတယ်။အချစ်ရည်မှာလည်းအမြဲတမ်းကိုယ့်ဘက်ကအဆောက်တွေးတတ်ပါတယ်။နှလုံးသားရဲ့ခံစားမှုကိုပဲဦးစားပေးပြီးအုံနာမတုံးတဲ့သူတွေကြတော့အခြားသူတွေရဲ့အနိုင်ကျင့်ခြင်းလင်လေခြင်းကိုခံရတတ်ပါတယ်။သူတို့ကအယုံလွယ်တတ်တယ်၊ကျင်နာတတ်တယ်၊အာနာတတ်တယ်။ဒီအချက်တွေကြောင့်သူတို့အမြဲတမ်းအလိန်ခံရလေးရှိပါတယ်။ဒီတော့နှလုံးသားနဲ့အုံနောက်ကိုအမြဲတမ်းချိန်ညှိပေးပါ။အမြဲတမ်းလဲစီးပွားရေးမဆန်ပါနဲ့။အမြဲတမ်းလဲခံစားချက်ကိုဦးစားမပေးပါနဲ့။ဒ
တင်းတော်ရဲ့ balance တစ်ခုကိုထိန်းသိမ်းထားပါတစ်ခါတလေအုံနောက်ကိုအနိုင်ပေးပြီးတစ်ခါတလေနှလုံးသားကိုအနိုင်ပေးပါလူဆိုတာအမားလောက်တက်ပါတယ်ဒါပေမဲ့အမားမှာပြင်လို့ရတဲ့အမားနဲ့ပြင်လို့မရတဲ့အမားဆိုပြီးနှစ်မျိုးရှိပါတယ်တတလုံးနောင်တရနေပြီးဘယ်တော့မှပြန်လဲပြုပြင်ခွင့်မရတဲ့အမားမျိုးကိုတော့ဘယ်တော့မှမမမိပါစေနဲ့ခဲရံနောက်မှာခဲပြတ်တက်ပြီးထားပြီးမဲ့အဲ့ဒီခဲပြတ်ကဘောပင်မင်းကိုတော့မဖြတ်နိုင်ပါဘူးမရမကဖြတ်ရင်စာရွက်အစုတ်ပြတ်တက်သွားပြီးမြင်မကောင်းကြည့်မကောင်းဖြစ်တတ်ပါတယ်ဒါကြောင့်ကြီးမားတဲ့ဆုံးဖြတ်ချက်တွေချကနေတိုင်းတရားစဉ်းစားပါအလောမကြီးပါနဲ့တွေးပုံနေတော့မှမဆုံးဖြတ်ပါနဲ့ချက်ချင်းကြီးရင်ဘတ်ကိုအနိုင်မပေးလိုက်ပါနဲ့ဒီလိုပြောလို့အုံနောက်ကိုအနိုင်ပေးခိုင်းနေတာလည်းမဟုတ်ပါဘူးအချိန်တစ်ခုယူဖို့ပြောတာပါတေချာပြန်စဉ်းစားပြီးမှဆုံးဖြတ်ပါရင်ပန်းနဲ့အုံနောက်ကိုချိန်ကြီးတက်ကြပါစေချမ်းသာခြင်းအစီအမံတခါတော့ကအရန်ချမ်းသာတဲ့မိသားစုကပောက်ဖွာလာတဲ့ကောင်းလေးတယောက်ကိုသူ့ရဲ့အဖေကအစင်းရင်သားတွေရဲ့ဘဝကိုပြချင်တဲ့ရည်ရွယ်ချက်နဲ့တားလေးကိုမြို့စုံဘက်ကလဲခွင်းနေစီခေါ်သွားပါတယ်ဒီလိုနဲ့သူတို့တားဖလဲသမားမိသားစုတစ်ခုရဲ့အိမ်ကိုရောက်သွားကြပါတယ်အဲ့ဒီမှာရက်အနေငယ်နေခဲ့ကြပါတယ်ရက်အနေငယ်နေပြီးအိမ်ကိုအပြန်မှာဖခင်ဖြစ်သူကတားကိုဒီခီးစဉ်ကိုကြားရလာလို့မေးပါတယ်တားဖြစ်သူကအယံကိုတန်ဖိုးရှိတဲ့ခရီးပါလို့ပြန်ဖြေပါတယ်ဖခင်ဖြစ်သူကတားအခုတော့ဆင်းရဲတဲ့သူတွေဘလို့နေလဲဆိုတာသိသွားပြီမဟုတ်လားလို့တားဖြစ်သူကိုမေးပါတယ်ကောင်လေးကလည်းဟုတ်ကဲ့သိပါပြီလို့ပြန်ဖြေပါတယ်အဲ့ဒီအချိန်မှာအဖေဖြစ်သူကတားဖြစ်သူကိုဘာတွေတိခဲ့ရလဲဆိုတာအခြေချဲ့ပြောခိုင်းပါတယ်ကောင်လေးပြင်ဖြေတာကတော့တားတို့မှာခွေးတကောင်ပဲပိုင်ပေမဲ့သူတို့မှာခွေးတွေအများကြီးရှိတယ်။တားတို့ပန်းချံထဲမှာရေကန်လေးတစ်ခုရှိတယ်။သူတို့မှာတော့အရင်ကျဲတဲ့မြစ်ကြီးတစ်ခုရှိတယ်။တားတို့မှာဈေးကြီးတဲ့မီးအိမ်တွေရှိတယ်။သူတို့မှာတော့ညာဘက်အရင်လာတဲ့ကျဲလေးတွေပိုင်တယ်။တားတို့ခြံကသူတို့လေခွင်းကြီးလောက်မကျဲဘူး။တားတို့ကအစားအသောက်တွေဝယ်စားတယ်။သူတို့ကတော့စားစရာတွေစိုက်ပျိုးကြတယ်။သားတို့ကခြံစည်းရိုးအကြီးကြီးနဲ့အိမ်ကိုကာယံထားတဲ့အချိန်မှာသူတို့ကတော့ကာယံဖို့မလိုဘူးသူတို့ရဲ့အိမ်နီးနားချင်းတွေကဆောင်းလျှောက်ပေးကြတယ်ကျေးဇူးပါအဖေသားတို့ဆင်းရဲတာကိုဒါအသိပါပြီတဲ့အဖေဖြစ်သူကကြောင်သွားပါတယ်ပြောစရာစကားလည်းမရှိခဲ့ပါဘူးဒီပုံမြင်လေးကဆင်းရဲတာကချမ်းသာတာထက်ပိုကောင်းတယ်လို့ပြောချင်တာမဟုတ်ပါဘူးတကယ်တော့လောကကြီးမှာပိုက်ဆံချမ်းသာရတာနဲ့စိတ်မချမ်းသာရတဲ့သူတွေအများကြီးပါပဲကျွန်တော်ဘဝမှာတကယ်ကိုလက်တွေ့ကြုံခဲ့ပူပါတယ်။အရန်ချမ်းသာတဲ့မိသားစုနောက်ခုတုံးကူလောက်ကျွန်တော်နဲ့ခင်မင်ပူပါတယ်။သူတို့မိသားစုတွေကြားမှာလဲစိတ်ဆင်းရဲမှုအဆင်မပြေမှုတွေကိုစီနေပါ။ပိုက်ဆံရှိတဲ့သူတွေဟာပိုက်ဆံမရှိတဲ့သူတွေထက်လောဘနေမယ်လို့သင်ထင်ရင်တော့တတက်ဆင်အောင်မားပါတယ်။လောကကြီးမှာအဆုံးသတ်လို့မရကြုံကလောဘပါပဲ။သိန်းတစ်ထောင်ရှိတဲ့သူကသိန်းနှစ်ထောင်ရှိချင်ပါတယ်။သိန်းနှစ်ထောင်ရတဲ့နေကြရင်ရောရက်မယ်လို့သင်ထင်လို့လား။မရက်ပါဘူး။ဒီလိုနဲ့ပဲဘဝရဲ့ပြောင်းရွှင်ခြင်းအစီအမံကိုမေ့လျော့နေတတ်ကြပါတယ်။တကယ်တော့ချမ်းသာခြင်းအစီအမံဟာစိတ်ချမ်းသာခြင်းမှာပိုက်ဆံတွေအများကြီးပိုင်ပြီးစိတ်မချမ်းသာရင်တကယ်ချမ်းသာခြင်းအစီအမံမဟုတ်ပါဘူး။အချစ်တွေ၊မိတ်ဆွေတွေ၊လွတ်လပ်မှုတွေကပို့ပြီးအဖို့တန်ပါတယ်။တင့်ကိုမစူးစမ်းဖို့ပြောနေတာမဟုတ်ပါဘူး။စူးစမ်းပါ။ဒါပေမဲ့ပိုက်ဆံနဲ့တင်းရဲ့အောင်မြင်မှုကိုမတိုင်းတာပါနဲ့။အောင်မြင်အောင်လဲစူးစမ်းပါ။လွတ်လပ်စွာနေထိုင်ပါအချိန်တိုင်းလဲပျော်ရွှင်အောင်ကြိုးစားပါပတ်ဝန်းကျင်ကအရာတွေကိုလည်းအကောင်းမြင်တအောင်ကြိုးစားပါအမြဲတမ်းလောဘတွေနဲ့မလောင်ကျွမ်းနေပါစေနဲ့တင်အရင်ကထပ်ပို့ပြီးပျော်ရွှင်လာတာကိုတွေ့ရပါလိမ့်မယ်အစိတ်အာဟာရကိုစားဖတ်ခြင်းဖြင့်ဖြည့်ဆွတ်ပါအာဟာရချို့တဲ့သူတွေဟာယောဂဗေယပုံများပါတယ်အစားအသောက်မမှန်စားတော့လေကျန်းမာရေးနဲ့မညီညွတ်တဲ့အစားအစာတွေကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတကိုလည်းမရှာဖွေဒီလိုလူတွေဟာကျန်းမာရေးကောင်းလေမရှိပါဘူးသူတို့ဟာငွေဆိုတဲ့အရာနောက်ကိုကောက်ကောက်ပါအောင်လိုက်ကြတယ်။ကျမကြီးကိုပစ်ထားတယ်။တစ်ချိန်ပိုက်ဆံတွေရှိလာရင်ဘာဖြစ်ဖြစ်ကုလို့ရတယ်ဆိုတဲ့ပုံစံမျိုးနဲ့ပါ။တချို့ကကြတော့လေကျမကြီးကိုခရူးမဆိုင်တာအပြင်းထူလို့ပါ။အောင်မြောင်စူးစမ်းနေလို့မဟုတ်ပါဘူး။တချို့ကကြတော့လေစာမဖတ်ဘဟုတုတမရှိလို့ကျမကြီးကိုခရူးဆိုင်ရကောင်းမှန်းမသိပါဘူး။ဒါဟာခန္ဓာကိုယ်ရဲ့ကျမကြီးအကြောင်းပါ။ထိရှားမြင်သာတဲ့ခန္ဓာကိုယ်ကိုတောင်းခရူးမဆိုင်ကြရင်တင်းရဲ့နူးညံ့ပြီးထိရှားလွယ်တဲ့စိတ်ကိုရောအာဟာရတွေဖြည့်ဆွတ်ပေးမိပါသလားတငယ်ချင်းတွေထဲမှာစာဖတ်တဲ့သူတွေတော်တော်နည်းပါတယ်ဒါပေမဲ့စာဖတ်ခြင်းကဘလောက်ကောင်းနေဆိုတာကိုတော့သူတို့အတွင်တွင်ပြောပါဟဲ့တခါတလေစာအုပ်တွေတောင်းတပတ်တခါသူတို့ကဝယ်ပါသေးတယ်ဒါပေမဲ့ဖတ်ဖြစ်လားဆိုတော့မဖတ်ဖြစ်ပါဘူးအကြောင်းပြတဲ့အရာတွေကလည်းအများကြီးကိုရှိနေပါတယ်
မအားလို့မျက်လုံးညောင်းလို့စာဖွဲ့ခွင့်ရတယ်ကိုမရှိပါဘူးစသဖြင့်အကြောင်းပြချက်အမျိုးမျိုးပေးတတ်ကြပါတယ်လူတွေဟာအရင်ဆုံးကစာဖတ်လေးရှိပေမဲ့အခုဘာလို့များမဖတ်ဖြစ်တော့တာပါလဲကျွန်တော်လေ့လာမိသလောက်တော့ဒီခေတ်ကြီးထဲမှာအခြားဖြွေဖြွေရေးတွေပေါ်များလာတာပါအင်တာနက် TV ရုပ်ရှင်စတဲ့အရာတွေဟာအလွယ်တကူကိုရရှိနေပါတယ်။စာဖတ်ရမှာကိုအချိန်ကုန်တယ်လို့ယူဆလာကြပါတယ်။ဒါကြောင့်လည်းစာအုပ်တော့ကိုကိုင်ဖတ်ဖို့အချိန်မပေးတော့ပါဘူး။ e-book တွေလည်းအပြိုင်ဆိုင် share ကြ၊ download လုပ်ကြနဲ့တကယ်တကယ်တမ်းတော့ပေးစာအုပ်မှပြီးအောင်မဖတ်ကြပါဘူး။တင်ဟာအချက်မှဖော်ပြခဲ့တဲ့ပုံစံအတိုင်းဖြစ်နေတယ်ပဲဆိုပါစို့။တင်ဒီအခြေအနေကနေရုံထွက်လို့ရပါတယ်။ဒီစာအုပ်ရဲ့ဒီစာမျက်နှာအထိရောက်အောင်တင်ဖတ်လာခဲ့ပြီပဲ။ဒီစာအုပ်ပြည်ရင်နောက်ထပ်အခြားစာအုပ်တွေလည်းဖတ်ဖို့မပြင်းပါနဲ့တော့စာအုပ်တအုပ်ကလူတယောက်ရဲ့ဘဝကိုပြောင်းလဲနိုင်လောက်အောင်အစွမ်းထပ်ပါရဲ့ဒီတော့စာဖတ်ပြအောင်ဘယ်လိုလုပ်မလဲအလေးအချင်းကနေအလေးအထားဖြစ်လာတာပါကျွန်တော်ကိုယ်တိုင်လည်းနေ့တိုင်းဖုံးသုံးပါတယ်ငငယ်တုန်းကစာရန်ဖတ်ခဲ့ပြီးမှအခုနောက်ပိုင်းနှစ်တွေမှာစာအုပ်တအုပ်ပြည်အောင်ဖတ်တာမျိုးရှားလာပါတယ်စာအုပ်တွေကိုင်းမှဖတ်ဖြစ်တော့လို့ e-book လေးတွေတော့ဖတ်ဖြစ်မှာပဲဆိုပြီးတက်ဘလက်လေးတစ်ခုဝယ်ခဲ့ပါတယ်ဒါပေမဲ့တုံရင်တုံရင်ပါပဲကျွန်တော်အကျင့်ကိုကျွန်တော်ပြင်ရတော့မယ်ဆိုတာကိုသဘောပေါက်ခဲ့ပါတယ်ကျွန်တော်အရင်ဆုံးမိုဘိုင်းဖုန်းနဲ့တက်နိုင်တဲ့မြောက်ဝေးအောင်နေတာကစပါတယ်နောက်တော့မနက်စာစားချိန်နေ့လယ်စာစားချိန်စတာတွေမှာဂျာနယ်ကားစာပြီးပြန်ဖတ်ပါတယ်နောက်တော့ဘက်စကာပေါ်မှာထိုင်ကုန်ရတဲ့အချိန်တွေမှာတက်ဘလက်နဲ့ဖတ်ပါတယ်တဖြည်းဖြည်းစာပေနဲ့ပြန်လည်အသားကျလာပါတယ်လွန်ခဲ့တဲ့3နှစ်လောက်ကစာဖတ်အားကိုတော့မမိသေးပါဘူးတင်လဲစာမဖတ်ဖြစ်တော့ဘူးလို့တင့်ကိုတင်တတိထားမိရင်အမြန်ပြုတ်ပြင်ပါစာဖတ်နေအသွေးတွေကဘဝကိုပြောင်းလဲစေနိုင်နေဆိုရင်စာဖတ်ခြင်းကအသွေးတွေကိုပြောင်းလဲစေနိုင်ပါတယ်ဒီတော့ဘဝပြောင်းလဲဖို့ဆိုတာဖတ်တဲ့စာအပေါ်မူတည်နေပြီပေါ့တချို့သူတွေကစာဖတ်နေကိုမသိပါဘူးစာတကယ်ဖတ်တတ်တယ်ပဲထင်နေကြပါတယ်စာအုပ်တွေများစွာဖတ်ပေမဲ့လည်းဘဝကဒီအတိုင်းကဒီအတိုင်းပါပဲတကယ်တော့စာဆိုတာဖတ်တတ်မှဘဝအတွက်အကျိုးရှိတာပါကျွန်တော်ရိုးရာလေးကပြုလုပ်တဲ့ပွဲလေးတစ်ခုသွားရင်ねပြည်မြမာဂျာနယ်ကအယ်ဒီတာချုပ်ပြောပြတဲ့စာဖတ်နည်းလေးအကြောင်းကိုတီးခဲ့ရပါတယ်စာဖတ်တော့မယ်ဆိုရင်အာတူအေတူဆိုတဲ့စီမင်းလေးနဲ့ဖတ်တင်ပါတယ်ပထမအားက read ရိုးရိုးတာမန်စာတစ်ခုခုကိုဖတ်တာပါဒီအဆင့်မှာဘာမှမပါသေးပါဘူးဖတ်နေတဲ့စာရဲ့ခေါ်ဆောင်ရာကိုအပူအပင်မရှိလိုက်မျောပြီးဖတ်ရုံပါပဲဒုတိယအားက rethink ပြန်လည်စဉ်းစားပါတချို့ကစာတာဖတ်တာဖတ်ပြီးသွားရင်မေးပြလိုက်ကြပါတယ်တချို့ကြတော့လည်းဖတ်ပြီးတာနဲ့တန်းရုံလိုက်ပါတယ်ပြန်လည်စဉ်းစားလို့မရှိပါဘူးတချို့ကလည်းစာကဘာကိုဆိုလိုတယ်ဆိုတာမသိပဲစပြီးဝေဖန်တော့တာပါပဲဒီတော့ဖတ်ပြီးသားစာတိုင်းကိုအခုချိန်ကစပြီးပြန်စဉ်းစားဖို့မမေ့နဲ့နော်ကျွန်တော်ရဲ့ဒီစာအုပ်လေးအပါအဝင်ပေါ့ပထမ A က analyze ဝေဖန်ခွဲခြားစဉ်းစားပါဖတ်ပြီးသားစာရိကယုတ်တိရောရှိရလားစာရေးသူကရောဘယ်သူလဲဘယ်နေရာကကိုးကားထားတာလဲယုံကြည်ရပါမလားဘလို့အကျိုးကျေးဇူးတွေရလိုက်လဲအဲ့ဒီစာတွေကဘယ်အချက်ကိုမှတ်ထားဖို့လိုသလဲစသဖြင့်အသေးစိတ်ခွဲခြားလေ့လာတင်ပါတယ်ဖတ်သမျှစာတိုင်းမျက်လုံးမိတ်မယုံတင်ပါဘူးဒုတိယ A က apply မှာဒီအဆင့်ကတော့အရေးအကြီးဆုံးပါဖတ်ပြီးသမျှစာတွေကိုလက်တွေ့ဘဝမှာတကယ်အသုံးမချရင်အကျိုးမရှိပါဘူးဥပမာမိတ်တပ်လာကြီးကဖတ်တယ်ဆိုပါစို့ကျွန်တော်အသည့်အကျွမ်းတွေထဲမှာအပြောအဆိုဘူးပေါ့ပြောတတ်သူတယောက်ရှိပါတယ်ကျွန်တော်ကတော့စေတနာနဲ့မိတ်တပ်လာကြီးကဖတ်ဘူးလားလို့မဖတ်ရသေးရင်ငားမယ်လို့ပြောတော့သူကအဲ့ဒီစာအုပ်ဖတ်ဘူးလားကြပါပြီတဲ့ကျွန်တော်ပုံပြအောက်အော်သွားပါတယ်လူမှုဆက်ဆံရေးမှာကောင်းမွန်ဖို့အကောင်းဆုံးတွေကစာအုပ်တအုပ်ကိုသူဖတ်ပူပါလျက်သူပြောလိုက်တဲ့စကားသူလုပ်လိုက်တဲ့အပြုအမူတွေဟာသူများတွေအတွက်အနာအရှက်အမြဲဖြစ်နေတာကိုပိုအံ့ဩသွားတာပါဘာကြောင့်ဒီလိုဖြစ်တာပါလဲအဖြေကရှင်းပါတယ်စာအုပ်တအုပ်ကိုအပေါ်ယန္တာဖတ်ကြည့်ပြီး apply မလုပ်တာသိတာပါတယ်ဒီတော့စာအုပ်ဝယ်လိုက်ရတဲ့ပိုက်ဆံရေးစာအုပ်ဖတ်လိုက်ရတဲ့အချိန်ဆုံးရှုံးသွားတာပဲရှိပါတယ်ဘာအကျိုးကျေးဇူးမှလည်းမရလိုက်ပါဘူးဒါကြောင့်ဘေးစာအုပ်ပဲဖတ်လက်တွေ့ဘဝမှာအသုံးချဖို့မမေ့ပါနဲ့ဒီစာအုပ်ထဲမှာလည်းတင်းအတွက်အသုံးဝင်တဲ့အချက်တွေပါခဲ့ရင်လက်တွေ့မှာပြန်လည်အသုံးချပါစာဖတ်ခြင်းရဲ့အကျိုးကျေးဇူးများနံပါတ်1အုံနောက်ကျမရေးကောင်းမွန်ခြင်းလိလာမှုတွေအရစာဖတ်တဲ့သူတွေဟာအသက်ကြီးလာတဲ့အခါမှာမျက်ဉာဏ်ဆုံးရှုံးမှုယောဂတွေခံစားရတာနည်းပါတယ်အုံနောက်ဆိုတာမသေးပဲထားရင်တုံးသွားတတ်ပါတယ်စာဖတ်ခြင်းကအုံနောက်ကိုအမြဲသေးပေးနေတယ်လို့ပါပဲ
Naban ne, sepi zimu yoneje. Alom ma, sepi zimu miara bepipi. Mitazure ma, sepi zimu miara bepipi. Sapa lo, nimio dare chemaro, alongo, milio dare bare. Ja jao, sapa chiale, sepi zimu go, shocha nine, nilanda kubabe. Nabato, bahututa yajin. Ti patamia aya alongo, dia ona gade se bare. To bahututa miaswaha, dia nisa bawama, a young wo, a dome mare. Sapachinga, dingo, bumu injada do the out, pilaje bare. Logger and the yago, bumu in sala nao, sapachinga, guni be bare. Dima, bahudu dare, miaswashi nere a drug, getanari go pishiama, a yin ter, bumu simbilama, a de chababe. Never lay, manyando da lamo. Sapate a kama, which to the old pao no, any which to dega zakang is a yago, maya bare. Tama da, sapalu a simbi mape bare. Together, Sapa Chenga, Matimadane, Tien, Manyan Swayigo, Dota Ang, Lobby Nebare. Nabanga, Sinjin Chichenyan, Dota Lajin. Sao Sabi Mian Sapate Adur, Dazondaku Sinzabi Suyin, Sama Pate Dune, Guachabare. Bobi Ro, Dota Gule, Techo Nanjan Shibare. Sinza Chichenyan Mumale, Dumyatago, Buddha Bare. Nabachao, Ayun Susai Mu, Dota Lajin. Sao to oku pate a car, to sao oku, ayon susai mu abi wa saya bare. Sapata mialare a car, ayon susai mu abai male, boom mo, gamo larago, tu ya bale me. Tia lejubawa male, a ya ya, bo ayon sela nainago, tu ya bale me. Nabakune, a timijemo. Sao tu ha, a gansong, a pomuni babe. Duro ga, dingo, a timijan ang, guni be bale me. တကယ်စာအုပ်ချုပ်ထဲစီမြောက်သွားရင်ထိုင်ရာကကိုမထကျင်တော့ပါဘူးနံပါတ်၈အတွေ့အကြုံများကိုရယူနိုင်ခြင်းအချို့စာအုပ်တွေကအချိန်တွေတွေးတွေချွေးတွေရင်းနှီးပြီးမှရထားတာပါတင်းကထို့အတွေ့အကြုံတွေကိုပိုက်ဆံအနေငယ်နဲ့ဝယ်ယူဖတ်ရှုရတာပါဘလောက်များတင်းအတွက်အကျိုးရှိလိုက်တယ်လဲပြန်တွေးကြည့်ပါပန်းနိုင်တစ်ခုကိုသွားခြင်းရင်အဲ့ဒီပန်းနိုင်ကိုအရင်ဆုံးရှောက်ဖူးတဲ့သူတွေစီကအတွေ့အကြုံတွေကို
sao ông ấy bố cố mình làm nhiều bạn nhé. Bà lô sao ông ấy phát tiền lên. Chà gà, mấy tên này mấy con đặc khu bà. Tù rô gà, yê ngà, sao phá yà là, và tà nà tây mà bà bình mẹ, ở khu phát triển lô, à gô đà chì mì rà bà. Ấy dông biểu trình nà gà, ở xe trong mà phía đê xà bì xô, ở con lô phá lô yà bà rè. Ở xe trong xà bì xô ra, xà phá đủ gô, cao dù mà phía xế bè, xô dù bè phía xế rè xà bì mưu bà. Xà phá trả mẹ là yên, tà bố bảo là bà lì mẹ. Ở chá xào dùy gà rô, ở con phá lô yà bà rè. Lù ràng, phát tí nè xào ở mưu ở xà gà rô, nà mê chó rì yê, ở thâu bà đi rì bà. Obama, Lincoln, Einstein, Mahatma Gandhi, xà rè, nà mê chó mẹ ở trong yê thà rè xào dùy phá bà. Thì lô xào dùy gà, ở phù mà phía nài nè bà hù tù tà rì gô bê bà rè. Tù rô dùy, bà lù mưu, ao mì ăn lô khai tà lè. Tù mà hò, bà lù mưu, bà wà gô phía tàng gà lè xù rà gô lè, quà quà quên quên mì nài tà lù. Tình cù ràng lè, bà wà mà, ao mì chì nè tù tè yào, phía chì nà bà lè mè. Thì lô xào mưu rì gà, tà kè gào nè xào dì rì xù yên, xì rò nè nè chì gà bà rè. Obama zì gà, ngà ràng chào tàng lò tù xì rà bà rè. Tà gà lè, tình phong bì phì rà lò bè xì bà rè. Xào ở tì lì rì gô, mà xù lù bà bù. Bà xà mà tà nài lù, xào ở tì lì rì phà yên lè, phà nài mà rè. Chà bì mè, tà kè gào nà gà, bì xù yì thà rè xào dì rì bà. Nà tà mưu gà, xì rè tà chua zì rè xào mưu rì bà. Chà bì mè, ế đì lù xào mưu rì, ảm nhà dì rò mà phà xì chà mà bù. Tà chù gà, ảm nhà dì đà phà đà, tà khù mà lè mà lai nà bù. Thì đó, cô chai xong xa ưu trí rè nè, ế đi xa ưu gô bè, khăn nà khăn nà bè phà bà. Ế đi thè gà, ạ chà rùi gô xa yên thọc bà, dì yên tà chà xin xì chú zà bà. Nà tà mưu gà, ạ tà mưu vàng chào nè bà tà đè xa ưu mưu bà. Tì ngà, đà xa nà phì chì yên, đà xa nè bà tà đè xa ưu mưu bà. Tì ngà tà mưu vàng chào nè bà tà đè xa ưu mưu rì phà bà. Nà tà mưu gà, bà tà xa nè bà tà đè xa ưu mưu bà. Càng nô yà yà, tà ngè chín rì, lè nhò nà rì bè phà bà. Mà quên là yên xa chí đáy mà ở tên huyền thả bà. Chân nó, yên lấy xa lý là rô ngà rô sao trì trở đồ mẹ mẹ phá kẹp bà rè. Chà bì mẹ ạ khu mẹ yên nó, chân nó sao nè mẹ rì mẹ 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 bà bù. Xa chí đáy mà trì đồ mẹ ạ gồng phá bà rè. Lên bì mà gàng nô yà yà ạ gồng huy phá bà rè. Chì đó, ạ đi ạ chà rô lè mẹ nhu tà đào bà bù. Cô bà ta xa bùi bì phá bù tay tuyên chè mà rè. Ả thấp bà sao ạ mưu ạ xa rì ạ bì ạ chà xe huyền xa rè sao ạ mưu rì lè phá lù yà bà rè. Ở thấp ở sau tùy gà rộ, lưu rai nè tì đồ rè sau mưu rì phía bà rè.
အားလုံးမဲ့အခုချိန်ကစပြီးစိတ်အားရကိုစာဖတ်ခြင်းဖြင့်ဖြည့်ဆွတ်ဖို့တိုက်တွန်းလိုက်ပါရစေ။ဆရာရေးသူအကြောင်းကျွန်တော်ရဲ့ကလာနာမည်ကတော့အားလုံးတည်တဲ့အတိုင်းမိုးရှင်IMG ပါ။အသက်က20လေးနှစ်ပါ။ကျွန်တော်ကဘွဲ့ရထားတဲ့သူတယောက်တော့မဟုတ်ပါဘူး။ကျွန်တော်ရေချောင်းသိပ်ပံကဒီပလိုမာအိမ်မက်ထရီကစ္စတဒီဆိုတဲ့ဒီပလိုမာပဲရထားပါရစေ။တင်မတာအဖြစ်နဲ့တနည်းခွဲလိုက်ခဲ့ပြ
ကျောင်းသိပ်ပြောင်းမှာထားရင်နဲ့အိမ်ကတော်တော်လေးကိုကုန်ခဲ့ပါတယ်။ကျောင်းစီရဲ့ကျောင်းရိုင်းနေနေတဲ့ဘာသာရေးကိုတင်မတနည်းခွဲလိုက်ပြီးပြန်လဲထောက်ပံ့ပေးခဲ့ပါတယ်။ငင်းငယ်ကလေးကအင်္ဂလိပ်စာကိုဝါသနာပါအောင်အဖေကတင်ပေးခဲ့ပါတယ်။ဆယ်ရက်မှာရေဒီယိုလေးတစ်လုံးလက်ဆောင်ရခဲ့တဲ့အချိန်ကစပြီးတစ်လုံးမှနားမလည်တဲ့ ဘလုံးဝဲဒီမှာနောက်ခံပြောတဲ့အင်္ဂလိပ်ပရင်စင်တာတွေရဲ့အတန်ကိုအကျူခိုပြီးတစ်လုံးမှလည်းနားမလဲတစ်လုံးမှလည်းမသိပဲလေးယူလေးသိန်းတူအောင်ရှောက်ပြောပြီးယူတုခဲ့ပါတယ်။အင်းနေရောင်ရင်အင်္ဂလိပ်လိုရေရောင်လို့အမေနဲ့အဖေကမနက်တိုင်းပြောပြောပြီးရေတတ်ပါတယ်။ရေချောင်းသိပ်ပြောင်းမှာတော့ကလည်းသူများတွေအင်္ဂလိပ်လိုပြောတဲ့စကားဝိုင်းတွေမှာဗဇက်အဟောင်းနာနဲ့တစ်လုံးမှနားမလဲပဲရှောက်ပ
တင်မစားတဲ့တော့အသက်19နှစ်ပါ laptop မရှိဖုန်းမရှိတာကြောင့်အိမ်မှာမုံမိုးစုပြီးဝယ်ထားတဲ့ခေါင်းအောင်လောက်ရှိတဲ့ Oxford Advent Learners Dictionary ကြီးကိုလိုက်ခဲ့တဲ့တည်သွားခဲ့လို့ဂျပန်လီစိတ်မှာဂျပန်မလီကတအံ့တော်နဲ့မေးပါတယ်ဒီလို ID ခစ်ကြီးထဲမှာဒါကြီးဘာလို့တည်လာတာလဲတဲ့သူမေးတဲ့မေးခွန်းကိုတော့နားလည်ခဲ့ပါတယ်ကျွန်တော်ပြုံးမဲပြုံးပြလိုက်ပါတယ်မသိရင်ငါကစာအုပ်တွေပဲပို့ကြတယ်ဆိုတဲ့အထာမျိုးနဲ့ပါတကယ်ကဟန်ဆက်ဝယ်ဖို့ပိုက်ဆံလည်းမရှိလို့ပါတနစ်ခွဲအပြီးပြန်အလာမှာတင်မောသားအလုပ်ကိုဝါသနာမပါမှန်းသိခဲ့ပါတယ်။ဒါပေမဲ့တင်မောမတက်တော့ဘူးလို့တော့မဆုံးဖြတ်ရသေးပါဘူး။အဲ့ဒီအချိန်မှာအင်္ဂလိပ်စာသင်တန်းလည်းတက်ဖြစ်ပါတယ်။ TKT လို့ခေါ်တဲ့အင်္ဂလိပ်စာဆရာလုပ်ရှင်တဲ့သူတွေတက်ရတဲ့ Dictionary တက်ရှူတဲ့သင်တန်းကို British Council မှာတက်ခဲ့ပြီးအင်္ဂလိပ်စာသင်လို့ရတဲ့ Certificate ရခဲ့ပါတယ်။တင်မောပေါ်မှာလည်းကျွန်တော်အခန်းကအင်္ဂလိပ်စာလုံးနေနဲ့ပြည့်နှက်နေလေးရှိပါတယ်။သင်တန်းချက်အပြီးမှာRocket Internet လို့ခေါ်တဲ့ online စီးပွားရေးလုပ်ငန်းတွေလုပ်နေတဲ့ company မှာတငယ်ချင်းအောင်ခန်းကလမ်းညွှန်ခဲ့လို့ interview ဖြေခဲ့ပြီးအလုပ်ရခဲ့ပါတယ်။ Content Writer ဆိုတဲ့ရာထူးနဲ့ပါ။အဲ့ဒီအချိန်တွေကကျွန်တော်စာရေးရတာဝါသနာပါမှန်းသိခဲ့တာပါ။အဲ့ဒီအချိန်မှာတင်မောတာမလုပ်တော့ဘူးလို့ဆုံးဖြတ်ပြီးဒီလောကထဲကိုဝင်ခဲ့တာပါ။ Digital Marketing ဘက်နဲ့စာရေးသားချင်းဘက်ကိုအာရုံစိုက်ခဲ့ပြီး Rocket Internet မှာ Social Media Specialist and Content WriterGraduate Nawar မှာ Digital Marketing Specialist အဖြစ်တနှစ်ခွဲလောက်ဝင်ပြီးလုပ်ခဲ့ပါတယ်။နောက်ပိုင်းမှာတော့ company လေးခုအတွက်အိမ်ကနေ Freelance Digital Marketing ကိုဆူလန်အဖြစ်လုပ်ကင်ခဲ့ပါတယ်။ကိုပိုင်လုပ်ခဲ့တာတွေကတော့အစုံပါပဲ။အရင်တုန်းက Freelance Translator, Freelance Interview Trainer, Freelance Private English Teacher စတာတွေလုပ်ပြီးအခုချိန်မှာတော့ကိုပိုင်လုပ်ငန်းအဖြစ်ရွှေမားဆိုတဲ့ Online Media လုပ်ငန်းရဲ့ Core Founder အဖြစ်လုပ်ကင်နေပါတယ်။ရွှေမားလို့မပြောခင်ကမြန်မာအွန်လိုင်းမီဒီယာဆိုတဲ့နာမည်နဲ့စတင်ခဲ့တာပါအခုအချိန်မှာတော့တလားကိုလူတက်တန်းလောက်ပုံမှန်ဝင်ကြည့်တဲ့ website တခုဖြစ်နေပါပြီကျွန်တော်ရည်မှန်းချက်ကတော့မြန်မာနိုင်ငံကလူငယ်တွေကိုတိုးတက်အောင်တစ်ဖက်တစ်လမ်းကကူညီပေးရင်ကျွန်တော်ကိုယ်တိုင်လည်းအောင်မြင်တဲ့သူတစ်ယောက်ဖြစ်ချင်ပါတယ်ဘဝမှာအရေးကြီးဆုံးဖြစ်တဲ့ရိုးသားခြင်းကြိုးစားခြင်းဆိုတဲ့အမွေကိုလက်ဆောင်ပေးခဲ့တဲ့အဖေနဲ့အမေကိုလည်းဒီနေရာကနေရှိခိုးအခြားလဲရပါကားတွေတိုက်တွေပိုက်ဆံတွေအမွေပေးတာထက်ကိုကြီးမြတ်ပါတယ်ဒီစာအုပ်ကလေးကနေပြီးတော့တင်းရဲ့ကြာနေတဲ့စိတ်ဓာတ်တွေပြန်လည်နှိုးချတကြွလာပြီးဘဝမှာအမြင်တဲ့သူတွေဖြစ်လာကြပါစေအားလုံးပဲဒီစာအုပ်လေးဖတ်လိုက်တဲ့အချိန်တိုင်းမှာစိတ်ချမ်းသာမှုတွေရရှိနိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်